ိသတ်များလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel တင်ဆက်မှုကိုနားဆင်ဖို့အချိန်ကြပါပြီ Sorry ဒီမှာပြိသတ်များလုံးအတွက်ထပ်မံပြီးတော့ရွေးချယ်လာတဲ့ဇလန်းရဲ့နာမည်ကတော့နမိတ်စာဖန်ဆရာခန်းနဲ့ပင့်ကူပြူမိတ်စာဒီနေ့ဇလန်းလေးကိုမနားဆင်ခင်မှာကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပြီးသွားကြပါအောင်လို့တောင်းဆိုပါရစေခင်ဗျာအချိန်အားဖြင့်ဂုံမောင်ခင်နှောင်းပိုင်းမြေမားလာတဲ့ရှမ်းရိုးမှတောင်တန်းကြီးများကတစ်တောတိပင်များထူထပ်စွာပေါက်ရောက်နေပြီးစိတ်ညုပ်နေလေတဲ့ထိုမြေမားလာသည့်တောင်တန်းကြီးနှစ်ခု၏အလယ်မြေနှင့်ဂျိုင်ဝမ်ကလေးတွင်တော့မောင်မယ်နယ်လေးတည်ရှိတယ်ထိုနယ်ကလေးမှာအေးချမ်းလာပြီးတာတာယာရှိသည့်နယ်လေးဖြစ်လေတယ်ထိုနယ်ကိုစော်ပွားငယ်ခွန်မုံကအုပ်ချုပ်နေလေတဲ့အေးချမ်းလာသည့်မြို့ကလေးရှိမြို့သူမြို့သားများအားလုံးရုံးစုဖြစ်နေကြလေမောင်မယ်မျိုးအလေလမ်းမကြီးတိုင်းစစ်တီရဲမများချမ်းရံလျက်လူတအုပ်ကိုဖမ်းခေါ်လာကြ၏ထိုလူကဗလာကောင်းကောင်းနှင့်ဖြစ်ပြီးသပင်ရှိကြီးတွေကစုပ်ဖွားဖွားကြီးကြနေကသူ့မျက်နှာကိုဖုံးအုပ်ထားတယ်ထိုလူကအပေါ်ပိုင်းအင်းကြီးကျွန်းနှင့်ဖြစ်ပြီးတော့အောက်ပိုင်းတွင်တော့ဒူးလောက်သာရှိမိရှမ်းပေါင်းမီစုပ်ထဲကိုဝစ်ဆင်ထားတယ်သူတကိုယ်လုံးတွင်အလွန်ကြစ်လက်တံမာလှသည့်ကြွက်သားများကိုတွေ့ရတယ်မျိုးသူမျိုးသားများမှာထိုလူကအလွန်ကြောက်ရွံ့စွာနှင့်ကြည်နေကြသလိုအချင်းချင်းလဲတယောက်တစ်မျိုးဝေဖန်ပြောဆိုနေကြလိမ့်သို့တော်ထိုလူကတော့လမ်းမေးတွင်ကြည်နေသည့်လူအုပ်ကြီးပေါ်အာယုံမဆိုင်ပဲခေါင်းငုံပြီးလမ်းလျှောက်နေတယ်ထိုလူ၏လက်ပင်နှင့်လက်နှစ်ဖက်ကိုတက်သားထိတ်တုံးကြီးတစ်ခုနှင့်ခတ်ထားပြီးသူခြေထောက်များတွင်လဲတန်ချေချင်းများကိုခတ်ထားသဖြင့်လမ်းလျှောက်လိုက်တိုင်းတချွင်ချွင်နဲ့အတံမြင်နေလေတယ်အဲ့ဒါဘို့ကိုမေကိုပြန်တတ်တဲ့သူလေအဲအိုးပါရဲ့ကိုမေကိုပြန်တတ်ပြီးတော့မြေမမြူဘူးလားဟုတ်ပါဒီလိုလူလောကကြီးမှာရှိသေးလားဒို့အချိန်တွင်လူအုပ်ကြားထဲမှာအသက်ခတ်ကြီးကြီးဖိုးကြီးတယောက်ကဒီကောင်လေးကိုငါသိပါတယ်သူကရင်ကလူကောင်းလေးပါဒို့ကဘေးမှလူများကအဖိုးကိုထူးဆန်းစွာဖြင့်ဝိုင်းကြည့်လိုက်ပြီးအာဖိုးနဲ့အရင်ကလူကောင်းဆိုမယ်အခုကမွေးထုတ်ထားတဲ့မျိုးပြန်တတ်တဲ့လူပြထို့သောဝိုင်းပြောတော့မှအဖိုးကနှုတ်ဆက်သွားတယ်အာအဲ့လူအရှင်မထားသေးဘူးမှန်းလောက်သားလောက်အပြစ်ပေးသင့်တယ်စိတ်ချပါကို့လူရသူအခုစော်ဝါမင်းကတေးတံပေးမလို့တယ်လေအခုလဲရုံတော်ကနေပြီးတော့မျိုးပြင်ကလူသက်ကုန်းကြက်ပြင်ကိုခေါ်သွားနေတာမဟုတ်လားတေးကြတာကတော့ဒီငမိုက်သားကမနှက်ပြနေထွက်တာကိုမြင်ရတော့မယ်မထင်ဘူးလူများကတယောက်တစ်ပေါက်ပြောဆိုနေကြသလိုရဲမတ်များကလည်းထိုလူကခေါ်သွားကြလိမ့်တယ်နောက်ဆုံးမျိုးနောက်တကားမှထွက်ခဲ့ပြီးတောင်ကုန်းကမူလေးတစ်ခုဤသို့ရောက်လာကြတယ်ထိုနေရာတွင်မြေကြီးကအနှံ့အောင်ဖြစ်နေပြီးတန်တခုကိုမြေကွက်လိုက်လဲတွင်စိုက်ထူထားလေထိုတိုင်ကြီးတွင်လူစမိန်များကတဖွားဖွားကြနေလျက်လေတိုက်တိုင်းလွင့်နေလေထိုများမကသည်ထိုကြက်ပြင်ဘေးနားတွင်ကားစဉ်တင်ထားသည့်လူသေးရုံလောင်းများမှလည်းခြောက်တွေ့လျက်ရှိနေကြလေရဲမတ်များကထိုလူကိုကြက်ပြင်လဲသို့ခေါ်ဆောင်လာကြပြီးတန်ရှိတွင်ဒူးထောက်ခိုင်းလိုက်သည်ထိုနောက်ရဲမတ်တို့ကထိုလူစမိန်များကိုဆွဲလိုက်ကထိုတိုင်တွင်ခြိနှောင်လိုက်သည်စပင်ဆွဲပြီးချီနှောင်လိုက်သည့်အတွက်ထိုလူမှလဲဆင်းလိုက်တဲ့ကဲ့သို့ခတ်ကုန်းကုန်းဖြစ်သွားလေလေရဲမတ်ခေါင်းဆောင်ကမိုးဘော်ကိုတစ်ချက်မောကြည့်လိုက်ပြီးစောတော့စောသေးတယ်ကွာအိုးခေါင်းဆောင်လည်းဒီလူကောင်စောစောရှင်းတော့လေဘာဖြစ်တယ်လဲစောတာနောက်ကြတာကြောက်မဟုတ်ဘူးဘယ်မလဲပါကွာသားရဲမတ်များကဘေးပင်ညာသို့လှည့်ကြည့်လိုက်ကြတယ်ထိုနောက်ခေါင်းကုတ်လိုက်သည်ငါတို့စောပြီမယ်ဘကွာသားကတော့ထုံးစံတိုင်းညနေနေနေနဲ့ဆောက်မှလာမယ်မဟုတ်လားရဲမတ်တို့ကကားစဉ်မော်တွေတေဆုံးပြီးပုတ်ခေါင်လေးသည်လူသေးများကိုတချက်ကြည့်လိုက်တယ်။ထိုနီးကားစဉ်တစ်ခုတွင်လွန်ခဲ့သည့်တပတ်ခန့်ကတပြားမှုဖြင့်ဖမ်းဆီးကကားစဉ်တင်တပ်ဖြတ်ခဲ့သည့်ဓမြတယောက်၏အလောင်းကောင်ကြီးမှပုတ်ပွားနေပြီးရေမဲကြီးများကအုံနေလေတယ်။ဒီတော့ဘယ်လိုလုပ်မလဲကောင်းဆောင်သူ့ဒီမှာထားခဲ့မလား။ရဲမတ်ကောင်းဆောင်ကကောင်းခါလိုက်တယ်။ဟာမဖြစ်ဘူးလေမတော်လို့တယောက်ကကဲသွားရင်ဘယ်လိုလုပ်မလဲ။ထိုစဉ်သူတို့နီးတို့မြင်းတစ်စီးဖြင့်လူတယောက်ရောက်လာတယ်ထိုလူမှလည်းရဲမဝစ်ဆောင်ကိုဝစ်ဆင်ထားပြီးဝစ်စားထားသည့်ဝစ်စားကိုကြည့်လိုက်သည့်ခါတွင်သူတို့ထက်အဆင့်လွန်မြင့်သည့်မင်းမူရန်တူဖြစ်နေကြောင်းတွေ့လိုက်ရသည်ရဲမများကိုတွေ့သည့်ခါတွင်ဟေးမင်းတို့ဘာလုပ်နေကြလဲဟုတ်ကဲ့ဒီလူအသေးတံပေးမလို့လုံနေရပါဟိုဒါမဲ့ဘကွက်သားကမလာသေးဘူးဖြစ်နေတယ်ဟာမင်းတို့ဘကွက်သားကမူပြီးများအိတ်နေသလားကွာနေတော်ဆောင်းတော်မယ်ကွာဟုတ်ပါရဲ့ဟိုဒါနဲ့အသင်ကဘယ်သူများပါလဲရဲမခေါင်းဆောင်ကမေးလိုက်တော့မြေမော်မှာလူကတစ်ချက်ပြုံးလိုက်ပြီးသူ့ခါတွင်ချိတ်ဆွဲထားသည့်ကြေးဖြင့်ပြုတ်လောက်ထားသောဒစိပြားကလေးကိုပြလိုက်သည်ဒစိပြားကိုမြင်သည့်အခါရဲမတ်များအားလုံးအ
အဲဩသွားကြတယ်ဟုတ်ကဲ့ပါတမှုကျွန်တော်မျိုးတို့မသိလို့မေးမိတာကိုစိတ်ထဲမှာထားပါနဲ့နော်အေးပါကွာဒါနဲ့ तू ကဘာပြစ်ကျူးလွန်လို့လဲကွာရဲမများကတိုင်တွင်ခြိထားစီထိုးသူအားတစ်ချက်လှမ်းကြည့်လိုက်ပြီဟို तू ကသူ့မေကို तू ပြန်တတ်ခဲ့တာတမှုရဲ့တမှုကမျက်မှောင်ကျုပ်လိုက်ပြီထိုးသူအားတစ်ချက်ကြည့်လိုက်တယ်ဟင်ဟုတ်ပါမလားကွာသူ့မိတွေတွေဘာတွေမဟုတ်ဘူးလားအာဘယ်ရလာဟောမှာလဲတမှုရဲ့သူ့ကိုမွေးထုတ်ထားတဲ့အမေချင်းကိုတတ်ပြစ်လိုက်တာပါဆိုတမှုကစုပ်တက်လိုက်တယ်ဟိုဒါနဲ့အချိန်လဲလိုသေးတယ်မဟုတ်လားဟိုနာအစ်ပင်အောင်ကိုအဲ့လူကိုခေါ်ခဲ့ကြကွာငါသူ့ကြောင့်စိတ်ဝင်စားတယ်ရဲမများကတယောက်ကိုတယောက်လှဲကြည့်လိုက်တယ်ဩငါကတမှုပါကွာငါပြောတဲ့အတိုင်းသာလုပ်ဟုတ်ပြီလားတုံးနဲ့ထိုးလူကိုတိုင်မဖြုတ်ပြီးခေါ်လာခဲ့ကြတယ်လူသက်ကုန်းနဲ့ခလန်းလန်းတွင်အလွန်ကြီးမားသည့်တစ်ပင်ကြီးတစ်ပင်ရှိပြီးအရေးလဲကောင်းလာတယ်တမှုကမြင်းကိုတင်းမြေတစ်ခုတွင်ခြိလိုက်ပြီးတော့ရင်ကုန်ဤတွင်ချိတ်ထားသည့်ပလိုင်းလေးတစ်ခုကိုဖြုတ်လိုက်တယ်။ဒီတိုင်းနားထောင်ရင်ပြင်းစရာကြီးကွာ။လာကြ ਈ ။တံမှုကသင်းမေးတစ်ခုပေါ်တွင်ထိုင်လိုက်ပြီးပလိုင်းကိုဖွင့်လိုက်ကာခေါင်ရည်အိုးကိုထုတ်လိုက်တယ်။ထို့နောက်ရဲမှန်များထံသို့ပစ်ပေးလိုက်တယ်။ရဲမှန်များလည်းပျော်ရွှင်သွားကြလေတော့တယ်။ထို့တော့မှတံမှုကတေရန်ကြအပြစ်သားကိုနားသို့ခေါ်ပြီးမျက်နှာကိုတေချာကြည့်လိုက်တယ်။မင်းမျက်နှာကရိုးသားသားရုပ်ပါပဲ။ကပြောစမ်းပါမေးမေးကိုမင်းကဘာဖြစ်လို့တတ်ပြစ်လိုက်တာလဲထိုလူကခေါင်းငိုက်ဆိုင်ကြသွားတယ်နောက်တော့မှပြန်မော့လာရင်ကျုံမေကလူမဟုတ်ဘူးမိစ္ဆာမာကြီးတကောင်ဖြစ်နေလို့ပဲဗျတံမှုရောရဲမှန်များပါအံ့ဩသွားကြတော့နေတံမှုကသူလာသည့်ပလိုင်းထဲမှခေါင်ရိုးတိုးကိုထုတ်ပေးလိုက်သည့်အခါရဲမှန်များကခေါင်ရိုးကိုတယောက်တစ်ကြိုက်စီတောင်းနေကြလေတယ်ရှမ်းဆန်သည့်ဖြစ်ကစောဖောက်ထားသည့်ခေါင်ရိုးမှာကျိုးကျုံမွေးမွေးလေးဖြစ်နေသလိုအလွန်ပြင်းထန်လာသည်ဖြစ်ရာရဲမှန်များတယောက်တငုံတောက်ပြီးအနေငယ်ထွေးလာခဲ့တယ်။ကဲပြောပါဦးမင်းကဘာလို့ကိုမေကိုပြန်တက်ခဲ့တာလဲ။လူငယ်ကခေါင်းမောလိုက်ပြီးတံမှုမျက်နှာကိုသေးသေးချာချာကြည့်လိုက်တယ်။တံမှုမှာရှမ်းစကားပြောနေတော့လဲစကားသံတိတ်မပီပီ။ဝိပုံစားပုံနဲ့နေပုံထိုင်ပုံတို့ကိုကဲခတ်ကြည့်တော့ခါရှမ်းတယောက်မဟုတ်ပဲမြေပြတ်အညာသားတူဖြစ်နေပုံကြတယ်။ကျုံမေကလူမဟုတ်ဘူးဗျမိစ္ဆာမကြီးဖြစ်နေလို့ပဲမောင်မေနေကလေးသည်အလွန်အေးချမ်းသာသည့်နေမျိုးကလေးတစ်မျိုးဖြစ်တယ်မျိုးကလေးကိုစော်ပွားငယ်ခုံမုံကအုပ်ချုပ်လျက်ရှိတယ်အချိန်ကာလအားဖြင့်လဲအောက်မြန်မာနိုင်ငံနှင့်ရခိုင်ဒေသကိုကိုလိုနီအင်္ဂလိပ်များကသိမ်းပိုက်ပြီးဖြစ်သည့်ကုန်းမောင်ခေတ်နောက်ပိုင်းအချိန်ဖြစ်ပါလိမ့်မြန်မာပြည်များဘုံတကူအာနာယောဘာလာတကဲ့သို့မြန်မာပြည်လက်အောက်ခံရှမ်းနယ်များသို့လဲဩဇာအာဏာတက်ရောက်မှုအားနည်းနေသည့်အချိန်ဖြစ်ပါလေ။မောင်မေမျိုးကလေးကခတ်သေးသေးမျှတာဖြစ်ပါလေ။မျိုးရဲ့ရှေ့ဘက်မှာလွိုင်မုံတောင်တန်းကြီးကမြေမားစွာတည်ရှိပြီးအမြင့်အေးချမ်းလျက်ရှိတယ်။မျိုးနေသူအများစုမှလည်းဇိုက်ပျိုးရင်းနဲ့ကုံတွယ်ကြီးလုပ်ငန်းများကိုလုပ်ကင်ကြပါလေ။သို့သောမောင်မေနေဤထူးခြားထင်ရှားသည့်ထွက်ကုန်မှာတော့တန်နေပစ္စည်းများပင်ဖြစ်ပါလေ။မောင်မေနေတွင်တဘာဝတန်အများထွက်ရှိပြီးအရိတံများမှာလေတခြားနေမှာထွက်သည့်တံများထက်ပုံမူရည်သွေးကောင်းသဖြင့်မောင်မယ်နယ်ထွက်ဓာလန်လက်နက်များမှာလွန်စွာနိုင်မည်ကြီးလာပါလိမ့်ရှမ်းစော်ပွားများကြားတွင်မောင်မယ်နယ်မှာထွက်သည့်တံဖြင့်သွန်းလုံထားသည့်ဓာမှာနိုင်မည်ကြီးရေပန်းစားသည့်ဓာတလက်ဖြစ်ပါလိမ့်ထို့များသာမကသည်လေယာသုံးကရိယာပစ္စည်းများနှင့်အိမ်သုံးတံထည့်ပစ္စည်းများမှာလေအရည်သွေးကောင်းမွန်လာသဖြင့်ရှမ်းပြည်တခွင်သာမကမြေပြန့်တွေမှာနိုင်မည်ရသည့်ကုန်ပစ္စည်းဖြစ်ပါလိမ့်သောနောင်မောင်မေနဲ့တဝိုက်တွင်တန်ချက်ဖူကြီးများဗပဲလုပ်ငန်းများကိုတွင်ကျဲစွာလုပ်ကင်ကြပါလိထွက်သည့်တန်내ပစ္စည်းများကိုကုန်တယ်များကဝယ်ယူကြပြီးရှမ်းပြည်တခွင်လှည့်လည်ကရောင်းချကြပါလိမောင်မေထွက်တန်တယ်ဟုပြောလိုက်လျင်ကြုံညာစရာမလိုပဲရောင်းကောင်းသဖြင့်ဈေးကွက်တွင်ကျဲနေသလိုတန်내ပြုလုပ်ရင်အတန်မွေးသည့်ရွာများမှလည်းအမြောင်များရှိကြပါလိမိုက်လိုရွာကလေးကမောင်မေနယ်တွင်တည်ရှိပါလိထိုရွာကလေးတွင်လည်းတန်တဲ့ပစ္စည်းများပြုလုပ်သည့်ဗပဲဘုံများအများပြားရှိပါလေ။အဲ့ဒီဗပဲဘုံများထဲမှဆိုင်းစိခန်းဤဗပဲဘုံမှာလူသိများလာပါလေ။မနက်နေအောင်ကြီးမပွင့်သေးသည့်အချိန်တွင်ဆိုင်းစိခန်းဗပဲဘုံတွင်တူထူရိုက်တံများနှင့်စုညံလျက်ရှိပါလေ။ဗပဲဘုံတွင်ဖိုကြီးနှင့်ဖိုလေးဟူ၍နှမျိုးရှိပြီးဖိုကြီးဆိုသည်မှာလေယာသုံးကရိယာများဖြစ်ကြသည့်ပေါက်တူးပေါက်ပြားပေါက်ချွန်းထွန်ကျစ်
စသည့်ပစ္စည်းများကိုပြုလုပ်သည့်တပဲဘုံဖြစ်ပြီးဖိုလေးဆိုသည်မှာအနုစိတ်ပြီးတော့လက်ဝင်သည့်ဓာများဓာမြောင်များပြုလုပ်သည့်ဖိုများကိုခေါ်ဆိုပါလေ။ဆိုင်းစေခန်းပပဲဘုံကြီးမှာမနက်မိုးမလင်းငယ်ကလေးကမီးအောင်တလက်လက်ဖြင့်လုပ်ငန်းစတင်နေပြီဖြစ်ပါလေ။ထိုဖိုကြီးကိုအလွန်ခွန်အားပလာတောင်းတင်းလာသည့်ဆိုင်းကွန်ခန်းဆိုသည့်လူငယ်တအူးကဦးစီးလုပ်ကင်ပါလေ။ဆိုင်းကွန်ခန်းကဖိုထဲမှတန်တုံးတစ်ခုကိုညှက်နေဆွဲယူလိုက်ပြီးသည့်နောက်ပေပေါ်ကိုတင်လိုက်ပါလေလက်တစ်ဖက်တွင်15ဘိတ်သာတူကြီးကိုကင်ထားပြီးထိုးတန်းလုံးအားပြကတ်သွားအောင်ထူးချနေပါလေနေရဲအောင်မိဖုတ်ထားသည့်တန်းလုံးနှင့်တူကြီးထိတွေ့သည့်ချိန်တွင်အလွန်ကြယ်လောင်သည့်အတန်ကြီးထွက်လာသလိုမိဘွားများကလည်းဖွာကနေဖွာကနေထွက်ကဝင်းလက်၍နေလေတယ်ဆိုင်းကွန်ခန်းမှာကိုလုံးကိုပေါက်တောင်းတင်းပြီးတော့တံမာကြစ်လက်သောကြွက်သားများကသူ့တကိုယ်လုံးတွင်နေရာယူထားပါလေတူကြီးကိုလွှဲ၍ထုလိုက်တိုင်းသူ၏လက်မောင်းမှကြွက်သားအဖုထည့်ကြီးများကနှိမ့်လိုက်မြင့်လိုက်ကိုယ်ကြီးစန့်ကြီးဖြစ်နေပါလေတသလုံးမီးနားတွင်နေထိုင်လောက်ကင်လာသူမို့သူသားကြီးကကြေးနေအောင်ကဲသို့ညီမောင်းတွေကချွေးများကလည်းစီးကြနေသည်မို့သူသားကြီးကပြောင်လက်နေပါလေမိကိုနေစဉ်ကြည်ရင်အလုံးလောက်ရသည်မို့သူမျက်လုံးတွေကနှစ်ပေါင်းများစွာမိကတိုင်းကျင့်ထားသည့်ဘိုးတော်များကဲသို့မျက်လုံးတွေညီရဲပြီးစူးရှနေပါလေမကြခင်ချိန်တွင်းမှာပင်ထိုတန်တုံးကြီးမှာပေါတူးအသွားတစ်ခုဖြင့်အသွင်ပြောင်းသွားပါလေ။ဆိုင်းကွန်ခန်းကကြားပုံထွင်းထားသည့်ဒစိတုံးတစ်ခုကိုယူလိုက်ပြီးထိုပေါတူး၏နီရဲနေသည့်တန်သားပေါ်တွင်ဒစိရိုက်နှိပ်လိုက်လေ။ထိုနောက်သူပြုလုပ်ခဲ့သည့်ပေါတူးအပြားကိုတေချာကြည့်ကကျေနပ်ကပြုံးနေပါလို့လေ။ပီအိုက်အကိုကြီးကိုပီအိုက်ဟုခေါ်ခြင်းဖြစ်ပါသည်။ဗပဲဘုတွင်သို့ပြေးဝင်လာသူကဆိုင်ကွန်ခိုင်းညမနန်းလိပ်ဖြစ်သည်နန်းလိပ်မှာဆိုင်ကွန်ခိုင်းညမဖြစ်တော်လဲသူတို့ချင်းအသက်က10နှစ်ကျော်ကွာခြားသည်ဖြစ်ရာဆိုင်ကွန်ခန်းမှာအသက်30နီးပါးဖြစ်တော်လဲနန်းလိပ်မှာတော့10ကျော်သက်အရွယ်အပြိုပေါက်ကလေးရွယ်သာရှိပါသေးတယ်အသားရည်ဖြူဝင်းပြီးနှုတ်ထွက်နေသည့်နန်းလိပ်မှာသူတို့ရွာကလေးအချောလာတယောက်ဆိုရင်လဲမှားမိမထင်မိနောက်စောစီဘာဖြစ်လာလဲနောက်ဆိုဒီကတော့အငယ်ရီကိုအကြီးကခေါ်သည့်ခေါ်ဝင်ဝင်ဖြစ်ပါလေ။နန်းလေးကခြံထဲသို့လမ်းဝင်လာသည့်ရဲမှန်များကိုလက်ညှိုးထိုးပြပါလေ။ဆိုင်းကွန်ခန်းကရဲမှန်များကိုမြင်သည့်အခါမျက်လုံးပင့်လိုက်ပါလေ။ခေကာလာချင်းနေရစော်ပွားရဲမှန်များကိုမြင်ရသည်မှာထိတ်လန့်စိုးရိမ်စရာကောင်းလာပါလေ။ရဲမှန်များမှာအခွန်စက်ကြီးကောက်လင်ကောက်ဒုံမုတ်ပါကတင်းငါရောနိုင်တဲ့စီးနေပြုသူများဖြစ်ကြပါလေ။တတိယပြင်ပြောရလျင်စော်ပွားကမျက်နှာသာပေးထားသဖြင့်အချင်းပြတ်ချာစားကထင်ရှားဆိုင်နေသည့်သူများဖြစ်ကြပါလေ။ရဲမှန်သုံးကဗပဲဘုံတွင်းသို့ဝင်လာပါလေ။ဆိုင်းကွန်ခန်းကနန်းလေးကိုတစ်ချက်ကြည့်လိုက်ပြီးဟဲ့သွားစမ်းဖုံနောက်မှာသွားဝင်နေစမ်းသွား။ရဲမှန်များကပီတီတီမျက်နှာထားနဲ့ဆိုင်းကွန်ခန်းအနီးသို့လာခဲ့တယ်။ဆိုင်းကွန်ခန်းကတော့ရဲမှန်များကိုမချိသွားပြဲလို့ပြီးဒီကရဲမှန်ကြီးတွေကဘာလို့ရှိလို့ပါလဲ။ရဲမှန်များကဗပဲဘုံတွင်းလှဲ့ပတ်ကြည့်နေရင်ရဲမှတ်ခေါင်းဆောင်ကကျုပ်တို့တန်ချိုးတွေလိုချင်တယ်ထိုကဆိုင်းကွန်ခန်းကဖိုးတနေရာတွင်ချိတ်ဆွဲထားသည့်တန်ချိုးများကိုလက်ညှိုးထိုးပြလိုက်ပါလေဩဟောဟူမှာတန်ခေါင်းစားနဲ့လှုပ်ထားတဲ့တန်ချိုးတွေပါတချို့ငါးပြားပဲပေးပါရဲမှတ်တယောက်ကထိုတန်ချိုးများအားလုံးကိုဆွဲယူလိုက်ပါလေထိုနောက်ပခုံးပေါ်တင်လိုက်ပါလေဆိုင်းကွန်ခန်းကရဲမှတ်ခေါင်းဆောင်ကိုကြည့်လိုက်ပြီးအကုန်လုံးစုကျိုး20ရှိတယ်တချို့ငါးပြားဆိုတော့တကြက်ကြတဲ့မှာပဲဆိုင်းကွန်ခန်းကပြောလိုက်ပြီးလက်ဝါးဖြန်းပြလိုက်သည့်အခါရဲမှတ်ခေါင်းဆောင်ကသူ့လက်ဝါးတဲသို့ဇရွေးထွေးထဲလိုက်ပါလေဆိုင်းကွန်ခန်းလဲထိုအဖြစ်ကြောင့်ဒေါသထွက်မိသွားတယ်ငါတို့ကစော်ပွားရဲ့လူတွေမင်းကငါတို့ပတ်စံတပြားမှမပေးနိုင်ဘူးကွာဆိုင်းကွန်ခန်းလဲလက်ထဲက10ဘိတ်သာလေးတီတူကိုမြေပြင်ပေါ်သို့ပြစ်ချလိုက်ပါလေထိုအဖြစ်ကိုရဲမှတ်ခေါင်းဆောင်ကကြည့်ပြီးအောင်မမင်းကမကျေနပ်ဘူးလားဟိယငါတို့ကမင်းစီကတန်ချိုးတွေမပြောနဲ့မင်းတို့တဖိုလ်လုံးဝရှိသမျှပစ္စည်းတွေကိုယူသွားလို့ရတယ်ဆိုတာမင်းသိထားရဲမှတ်ခေါင်းဆောင်ကပြောဆိုပြီးရဲမှတ်များနဲ့တူဖိုအတွင်းမှာပြန်ထွက်သွားရန်ပြင်ဆင်လိုက်ပါလေထို့နောက်ဆိုင်းကွန်ခန်းလဲဒေါသထွက်သွားပြီးတန်ချိုးများကိုပခုံးပေါ်တင်ထားသည့်ရဲမှတ်ထံသို့လမ်းလျှောက်သွားပါလေပတ်စံမပီးပဲနဲ့မင်းတို့ငါစီကဘာမှမရအောင်မဆိုင်ကွန်ခန်းကတန်ချိုးများကိုပြန်ပြီးတော့ဆွဲထားလိုက်ပါလေ။ထိုရဲမှတ်ကလည်းပြန်ပြီးဆွဲတော့လေ။ဆိုင်ကွန်ခန်း၏အားကိုမရှင်းနိုင်သည်မို့
တန်ချိုးများမှာဆိုင်းကွက်ခန့်လက်တို့ပြန်ပါလာပါလေ။သူလဲစိတ်တိုတိုနဲ့တန်ချိုးများကိုလက်နှစ်ဖက်နဲ့ကင်လိုက်ပြီးလက်မောင်းကြွက်သားများ၏ညှင်းအားကိုတုံးကထိုတန်ချိုးများကိုဆွဲဖြတ်ပစ်လိုက်ပါလေ။အလွန်ခိုင်ခံသောတန်ချိုးများမှာဆိုင်းကွက်ခန့်ဆွဲဖြတ်လိုက်သဖြင့်အပိုင်ပိုင်ဆဆပြတ်ကုန်ပါလေ။ရဲမှန်များကလည်းအံ့အားသင့်ပြီးဆိုင်းကွက်ခန့်အကြည့်နေမိသည်။ထိုများလောက်အင်အားကြီးမားသောသူကိုသူတို့မမြင်ဘူးသေးပေ။ကဲကျုပ်တို့မှာတန်ချိုးမရှိတော့ခင်ဗျားတို့ပြန်ကြတော့ဆိုင်းကွန်ခန်းကအပိုင်းပိုင်းပြတ်တောက်နေသည့်တန်ချိုးများကိုမြေပေါ်သို့ပစ်ချလိုက်ပါလေရဲမတ်ခေါင်းဆောင်ကထိုတော့မှအသိစိတ်ဝင်ပြီးဓားကိုဆွဲထုတ်လိုက်ပါလေဟေးယမင်းငါတို့ကိုအာခံနေဆိုတာစော်ပွားမင်းကိုအာခံတာနဲ့တူတူပဲမင်းကိုငါတို့တပ်ပစ်လိုက်လို့ရတယ်ဆိုတော့သိရတာမင်းဆိုင်းကွန်ခန်းကတစ်ချက်ပင်ကြောက်ခံမပြဘဲသူ့ကိုချိန်ထားသည့်ဓားဤအဖျားကိုလက်တစ်ဖက်ဖြင့်စုပ်ကိုင်လိုက်ပြီးဓားကိုလှမ်းဆွဲလိုက်ပါလေရဲမတ်ခေါင်းဆောင်ကဓားလက်ကရိုးအားလက်နှစ်ဖက်ဖြင့်အတင်းဆွဲကိုင်ထားတော့လေဆိုင်းကွန်ခန်းအားကိုမရှင်းနိုင်သဖြင့်သူ့ဓားမှာဆိုင်းကွန်ခန်းလက်ထဲသို့ပါသွားလေလေဆိုင်းကွန်ခန်းကဓားကိုတစ်ချက်ကြည့်လိုက်ပြီးတော်တော်ဆိုးတယ်ဓားဗျာချင်းသီးပင်အောင်ချင်းသီးရှားတယ်ဆိုရယ်စကားပုံကတိတ်မှန်တာပဲခမ ्या ဦးဓားဟောဒီမှာကျုပ်လှုပ်ထားတဲ့ဒဇင်လောက်တောင်မှမထက်ပါလားဟမ်ထုံနောက်ဓားကိုလက်နှစ်ဖက်ဖြင့်ကင်ကာဆွဲချိုးလိုက်ပါတော့တယ်အသွာချွန်ထက်နေအောင်တွေးထားသည့်ဓားကိုပင်လက်နှင့်စုပ်ကင်ရဲသည့်ဆိုင်းကွန်ခန်းအားကြည့်ရင်ရဲမတ်များကထိတ်လန့်သွားကြပါလေမင်းငါထားကိုလက်နှင့်စုပ်ကင်တာဘာမှဖြစ်ဘူးလားဆိုင်းကွန်ခန်းကသူ့လက်ဖွားတွေကိုဖြန့်ပြလိုက်ပါလေတန်တွေကိုသာကင်တွယ်ခဲ့ရသည်မို့သူ့လက်ဖွားတွေကအတ္တမာရီတက်နေပြီးကြမ်းထော်နေသည့်အတွက်တော်ယုံနှင့်မပြတ်ရှာနိုင်ပေရဲမခေါင်းဆောင်မှာကြောက်ရွံ့နေပြီဖြစ်တော်လေမကြောက်ရွံ့သည့်တပွဲဟန်းဆောင်နေလေမင်းကငါတို့အာခံနေပေါ့တွေ့ကြသေးတာပေါ့ကွာဟဲ့ဒါဘာဖြစ်နေတာတော့ထိုးစင်အိမ်တွင်းမှဆိုင်းကွန်ခန်းကြီးအမေကပြေးလာခဲ့တယ်သူ့မိကနန်းများနှုဖြစ်ပြီးအသက်သိမ်းမကြီးသေးပြီရဲမများရှိကိုရောက်တော့သူသားတွေရဲမများရန်ဆောင်နေကြပြီကိုသိလိုက်ပါလေထိုးကြောင့်ဒေါ်နိုင်ကသူချွေးကန်အင်ကြီးအိတ်တွင်းမှငွေပြားလေးများကိုထုတ်လိုက်ပြီးရဲမခေါင်းဆောင်လက်ထဲသို့ထိုးထည့်ပေးလိုက်ပါလေ။ကျမသားလေးကတနေ့တနေ့ဒီမီးဖို့ဘေးမှာပဲအလုပ်လုပ်နေရတာဆိုတော့အပေါင်းအသင်းမဆန်လူရမွေလို့ပါရှင်။သူ့လိုအမိုင်မဲလေးဝေမှုကြပါနဲ့နော်။ကျမရဲမကြီးတို့အတွက်ငွေသုံးချပ်ပေးလိုက်ပါလေ။ရဲမကြီးတို့စိတ်ကိုဖြေကြပါနော်။ခွင့်လွှတ်ပေးပါနော်။ငွေသုံးချပ်ရသည့်အတွက်ရဲမခေါင်းဆောင်ကျေနပ်သွားပုံကြတယ်။ကောင်းပြီလေ။ခမားတောင်းပန်နေလို့ဒီတစ်ခါတော့ရှိစီတော့ဟာလား။ဒါမဲ့ခမရသားကကျုပ်သားကိုချိုးပြစ်လိုက်တဲ့တော့ခမပြန်ယောရမယ်အမေကဆိုင်းကွန်ခန်းကိုကြည့်လိုက်ပြီးဟဲ့တာဖိုလေးဘက်ကဓားတချောင်တွားယူလာခဲ့စမ်းအမေကျုပ်တို့ဓားတချောင်ကဘလောက်တန်နေဆိုတော့အမေသိရနေဒေါ်နန်းကဒေါ်သာထွက်သွားပြီးဟဲ့တာတွားယူဆိုယူခဲ့စမ်းတွားဗဘဲဘူကြီးရဲ့အနောက်ကိုဆက်ဝင်ခဲ့ပါကဓားလုံးသည့်ဗဘဲဘူသေးသူရောက်နိုင်ပါလိဖိုတွင်ရှိအသိအပြုလုပ်ပြီးလက်ကင်တက်ပြီးသားဓာတ်လက်ကိုဆိုင်းကွန်ခန်းကကောက်ယူလိုက်ပြီးတော့ပြန်ထွက်လာခဲ့ပါလေအမေကသူ့လက်ထဲမှာဓာတ်ကိုဆွဲယူပြီးရဲမှခေါင်းဆောင်ထမ်းသို့ပေးလိုက်ပါလေမောင်မေကဆိုင်းစီခန်းရဲ့ဓာတ်ဆိုရင်မသိသူမရှိအောင်ကြော်ကြားပါလေရဲမကြီးရှင်ကျေးဇူးပြုပြီးတော့ကျေနပ်ပါတော့နော်ရဲမှခေါင်းဆောင်ကဓာတ်ကိုထုတ်ကြည့်လိုက်ရင်ကျေနပ်ကပြုံးလျက်ခြံတွင်းမှထွက်ခွာသွားပါတော့တယ်ရဲမှများတော်တော်ဝေးသွားတော့မှနန်းလေးလည်းထွက်လာခဲ့ပါလေဆိုင်ကွန်ခန်းကအမေဖြစ်သူကိုကြည့်လျက်ဟာအဲ့ဒီဓားတစ်ချောင်း1015ကျပ်တန်နေမေရဲ့ငါသိပါတယ်တားရဲ့ဒါပေမဲ့ဒီလူတွေကရရွာထဲမှာတုံးစားမရလို့ရဲမှတ်ထဲဝင်ပြီးတော့မိုက်နေကြတဲ့သူတွေလေငါသားကိုဝိုင်းပြီးတော့ကြောက်တွန်းကြမှာအချင်းယောက်ကြမှာမေဆိုးရင်လည်းတားငွေလေး10-20ကပြန်ရှာလို့ရတယ်တားရဲ့သူတို့ရန်ညှိုးထားပြီးတော့ငါသားကိုရန်ပြုတ်နေမှာအမေဆိုးရင်နာအမေပြောကိုကြားလိုက်တော့ဆိုင်ကွန်ခန်းတပ်ပြင်းချလိုက်ပါလေထုံနောက်ကျိုးပဲ့နေသည့်တန်ကျိုးများကိုကောက်လိုက်ပြီးမိဘတို့တွင်သို့ပြစ်သွင်းလိုက်လေတဲ့။ဆိုင်းကွန်ခန်းတို့လောက်ကင်နေသည့်မှာဆိုင်းစိခန်းရွှေချားအမီရဗဘဲဘူကြီးဖြစ်ပါလေ။ဆိုင်းကွန်ခန်းတို့အဖေပိုင်ဆိုင်သည့်ဗဘဲဘူကြီးဖြစ်ပါလေ။တို့ရတွင်လွန်ခဲ့သော10နှစ်ကျော်ခန့်ကအဖေဖြစ်သူတည်ဆုံသွားခဲ့တယ်။ထိုအခါအမေကနောက်ထပ်ယောက်ျားထပ်ယူလိုက်ပါလေ။အမေဟာနောက်ကျထပ်မယူပါနဲ့။တတို့ပထွေးမလို့ခြင်းမူ။ငါသားရဲ့တားပြီဆုံးသွားပြီခရေကဘဘဲဘူလုပ်ငန်းရပ်တန့်သွားတယ်မဟုတ်လား
အမေကလည်းဘဘဲလုပ်ငန်းကိုပဲဆက်ပြီးတော့လုပ်ရမယ်မဟုတ်လားတာရယ်ဒါကလည်းအရွယ်မရောက်သေးဘူးဆိုတော့ဒီဘဘဲဘုတ်ကြီးကိုဦးစီးမဲ့သူတယောက်တော့လိုအပ်တယ်မဟုတ်လားငယ်ရွယ်သည့်တားနေသမီးရှေရဲကိုအမေကတွေးခေါ်မျှော်မြင်ပြီးနောက်ရွာမဆိုင်းမုံဆိုသည့်လူကြီးနဲ့လက်ထပ်လိုက်ပါလေထိုလူကြီးမှာအမေငယ်စဉ်ကရီစာဦးတယောက်လည်းဖြစ်ပါလေဆိုင်းမုံကလည်းဘဘဲပညာမှာအတော်တန်တက်မြောက်ကျွမ်းကျင်သူဖြစ်သည်မဟုတ်အမေနဲ့လက်ထပ်ပြီးဘဘဲလုပ်ငန်းကိုဆက်လက်ဦးစီးလုပ်ကိုင်နေတယ်ဆိုင်မုံကလည်းမျက်လုံးမျက်ဖန်ကောင်းကောင်းနဲ့ကိုခန္ဓာတောင်တင်းသူဖြစ်ပြီးကြည်ပျော်ရှုပျော်ရှိပါလေ။သို့သောဆိုင်ခွန်ခန်းကတော့အရွယ်ရောက်နေပြီဖြစ်သဖြင့်ပထွေးဖြစ်သူကိုကြည်မြာပေး။ဆိုင်မုံပပဲဘူး။ထို့သောနာမည်တတ်ထားတော်လဲဒေသခံများနဲ့ကုန်သည်များကတော့ဆိုင်စီခန်းပပဲဘူးဆိုသည့်နာမည်သာစွဲနေလေ။ထိုသည်ကိုလည်းထိုလူကြီးကကျေနပ်ပုံမရပေ။အစာပိုင်းမှာပပဲလုပ်ငန်းများကိုအင်တိုင်းအားတိုင်းလုပ်ကိုင်တော်လဲနောက်ပိုင်းတွင်အလုံးမလုပ်တော့ပဲခောင်ရီလေးတများများဈေးရန်ကလေးတဖွာဖွာနဲ့သာနေတတ်ပါလေတခါတည်းအမေနဲ့ရန်ပြည့်သည့်ခါတွင်သူကပြောဆိုတတ်သေးတယ်ဒီမယ်များလူငါဦးစီးလောက်ကိုင်နေပြီမယ်လေဒီဘဘဲဘူကနေ့လင်ဟိုကောင်းတယ်မယ်ပဲတွေ့နေတာမဟုတ်လားဒီတော့ငါလည်းဘာပဲစူးစမ်းပြီးတော့ဒီတော့ငါလည်းဘာမှစူးစမ်းပြီးတော့လောက်ကိုင်နေတာအကြောင်းမရှိဘူးများလူထိုစကားကြတော့ဆိုင်းကွန်ခန့်ရင်နာရတယ်အေးပါခမ ्याय ကြီးမှတ်တာကျုပ်တနေ့ဒီဘဘဲဘူဦးစီးနိုင်တဲ့နေ့ကျရင်ခမ ्याय ကြီးကျုပ်အိမ်မောနဲ့မောင်းအားပြင်မယ်ထုံနောက်ပိုင်းမှာစပြီးဆိုင်းမုံကဆိုင်းခွန်ခန်းအားအလုံးမျိုးစုံခိုင်းလီတော်လေတန်ပါသည့်မြေများကိုတူးဖော်သည်မှာစ၍တန်ချက်ချင်းလုပ်ငန်းများတန်တုံးသွန်းလောင်းခြင်းနှင့်ဗဘဲလုပ်ငန်းများကိုတင်ကြားပေးပါလေဆိုင်းမုံကဆိုင်းခွန်ခန်းဤလက်ဦးစရာဆွေးလဲမမနိုင်ပေဒုံးနေဆိုင်းခွန်ခန်းတယောက်အခုဆိုရင်ဗဘဲပညာတွင်အလွန်ကျွမ်းကျင်နေပြီဖြစ်ပြီးဖားခင်ဖြစ်သူဤနိုင်မယ်ကိုလည်းဆက်လက်ထိန်းသိမ်းထားနိုင်ကြသည်အေးများနူးကြီးအခြေဆုံးများနုရေဘဘဲဘူနားပေမရောက်သေးရွာလေလမ်းတစ်လျှောက်အော်ဟစ်လာသည့်ဆိုင်းမုံကမကြခင်အိမ်တွင်ဝင်လာတယ်သူ့လက်ထဲတွင်ဘူးသီးကြောက်တစ်လုံးကင်ထားပြီးလက်တစ်ပတ်တွင်လည်းဆေးတံကလေးတစ်ခုကိုကင်ထားတယ်လူယုံမှာတော်လေးအိုစားနေပြီးခန္ဓာကိုယ်ကအရင်ကလိုတောင့်တောင့်တင်းတင်းမဟုတ်တော့ဘဲအယိုးပြိုင်ပြိုင်နေဖြစ်နေတယ်အမေမရှိဘူးအပြင်ထွက်သွားတယ်ဘဘဲလုံးနေသည့်ဆိုင်းခွန်ခန်းကဒို့တို့ပြောလိုက်သည့်အခါဆိုင်မုံကဘူးကြီးကြည့်လိုက်ပါလေဟမ်ဒီကောင်မဘဲကိုလေလိုက်နေလည်းမသိဘူးထို့သောပြောကဗဘဲဘူတွင်းရှိတိုင်းတိုင်းကိုမိလျက်ဈေးတံကိုဖွာရင်းအယုဒ္ဓနတ်တာများဆဲရီတိုင်းထွာနေပါလေဆိုင်ကွန်ခန်းကမသိချင်အောင်ဆောင်းနေတော့လေမိခင်ဖြစ်သူအားစော်ကားလွန်းနေသဖြင့်စိတ်မထိန်နိုင်တော့ပေထိုစင်မှာပဲအမေကပြန်ရောက်လာပါလေကိုမုံရှင်ပြန်ရောက်ပြီလားအမေမြားနုနေဘဲလေးငယ်အိမ်သွားနေတာလေအမ်းပြောစမ်းငါပြန်လာတဲ့နေ့အိမ်မှာမရှိဘူးနော်အမေကဆိုင်းခွန်ခန်းမျက်နှာကိုတစ်ချက်လှမ်းကြည့်လိုက်ပြီးအော်ကြံကြီးစီကကိုမုံရဲ့ကျုပ်သိပ်မမာတယ်လို့ဖြစ်နေလို့ရွာထိပ်ကဆေးစရာကြီးစီမှာဆေးသွားဝင်နေတာပါကောင်မနေမညာနဲ့အဲ့ဒီဆေးစရာကြီးလုံနေနေဖြစ်နေတာမလားဟမ်ရွာထိပ်ကကစော်ဆိုင်မှာနေတဲ့နေ့ပြန့်နေတာပဲငါတငယ်ချင်းတွေကလည်းနေအကြောင်းတွေပြောတယ်ကိုမုံရှင်ယူကြောင်မူကြောင်နဲ့ပြောမနေနဲ့နော်စေးစာကြီးလုံးကြားသွားရင်ကျုံပြန်တာပြက်ရမယ်ကျုံเจ้าဒီတွာလုံးအတိဆုံးတော့ကိုမုံရှင်မဟုတ်တာတွေမပြောနဲ့ဆိုင်းမုံဒေါသထွက်လာပြီးနန်းမြနုပါးကိုရိုက်ထည့်လိုက်တယ်အရက်မူးနေတော့လဲယောက်ျားအားမူရိုက်ချက်ကပြင်းလာပါလေအမေကသူ့ပါးကိုလက်ဝါးနဲ့အုပ်ပြီးဒေါသဖြင့်ကြိလိုက်တယ်မကောင်းတဲ့အပြက်မှနင့်မကျင်နဲ့သိဘူးလားဟမ်နင့်ပျက်စီးနေပြီးတော့တရွာလုံးနဲ့ဖြစ်နေတယ်ဆိုတော့လူတိုင်းသိထို့သောပြောပြီးအမေကိုစောင့်ကန်မှုပြင်လိုက်ပါလေထိုစင်မှာပင်ဆိုင်းကွန်ခန်းကဆိုင်းမုံအနာသို့ပြေးသွားလိုက်ပြီးထိုလူကြီးလက်ကိုစောင့်ဆွဲလိုက်ရာဆိုင်းမုံမှာဟန်ချက်ပြက်ပြီးဖင်ထိုင်လဲကျသွားပါလေဒီမှာဟေ့လူကြီးခမ ्या ကျုံမေကိုစော်ကားတာများနေပြီနော်ကျုံခမ ्या ဘာမှမလုပ်ချင်လို့တီးခံနေတာကြာပြီအောင်မများနူဟမ်နင်ကနေသားအာကိုရှိတယ်ဆိုပြီးမရိုင်းနေပြီဗောတာမီတယောက်ပေါင်းပြီးတော့ငါ့ကိုတတ်ကြတော့မလို့လားအာဟုတ်လားထိုသူအော်ဟစ်ပြောဆိုနေသည်ဒေါ်သာထွက်နေသည့်ဆိုင်းကွန်ခန်းလဲဆိုင်မုံလေပင်ကိုချုပ်ကင်လိုက်တယ်။သို့သောအမေကသူ့လက်ကိုဝင်ဆွဲပါလေ။ဒါရဲ့စိတ်ကိုထိန်းသန်းပါသူ့ကိုတတ်ဖို့အတွက်ဒါမတန်ပါဘူးဒါရဲ့မလုပ်နဲ့နော်။အမေကဒါသဖြင့်ဆိုင်မုံကိုပြန်လွှတ်ချပေးလိုက်ပြီးနောက်မတ်တက်ထားရလိုက်ပါလေ။သို့သောစိတ်ထဲမကျေနပ်သေးသည်မို့ဗဘဲဘူတိုင်ကြီးကလက်သီးနဲ့သုံးလေးချက်ခန့်ပြစ်ထိုးလိုက်ပါလေ။ထွာဆိုင်ခန့်လုံးဝရှိသည့်တစ်သားတိုင်ကြီးမှာကြိုးကျသွားပြီးဗဘဲဘူအမိုးကြီးမှလည်းနှိမ်ဆင်းသွားလေတယ်။ကျန်သည့်တိုင်များရှိနေသဖြင့်သာပြိုလဲမသွားခြင်းဖြစ်ပါလေ
စိုင်းခွန်ခန်းလဲစိတ်ညစ်ညစ်နဲ့အိမ်မှထွက်ခဲ့ပါလေ။ခြံဝပေမရောက်သေး။စိုင်းမုံကသူ့ကိုလန့်ကြည့်ရင်អော်ပြောသည်။မင်းတို့ဒါမီကြည့်နေစမ်းပါ။မကြခင်ငါ့ကိုစော်ကားတဲ့မင်းတို့အားလုံးဒုက္ခရောက်ကြတော့မှာ။ဒုက္ခရောက်မှာ။စိုင်းခွန်ခန်းစိတ်ညစ်တိုင်းရွာပြင်သို့ထွက်လာနေကြဖြစ်ပါလေ။သူတို့ရွာနောက်ဘက်တွင်တောင်ကြားချောင်းကလေးတစ်ခုကစီးဆင်းနေပါလေ။ချောင်းကူတရားကလေးမှာတေလုံးများနဲ့ပြုတ်လောက်ထားပြီးဆိုင်းခွက်ခန်းကတရားပေါ်တွင်ရက်လျက်စံချောင်းထဲသို့ကြောက်တုံးကလေးများကိုပြစ်ချနေမိတယ်။ဟေးဘာရီစိတ်ဆိုးနေပြန်လဲ။သူပခုံးကိုပုတ်ခံလိုက်ရသည်မဟုတ်ဆိုင်းခွက်ခန်းတုံ့လှုပ်သွားပါလေ။လဲကြည့်လိုက်သည့်အခါနန်းရှမ်းဆိုင်ဖြစ်နေပါလေ။ရှမ်းဆိုင်မှာဆိုင်းခွက်ခန်းနဲ့အသက်မတိမ်မရင်းဖြစ်ပြီးဆိုင်းခွက်ခန်းစိတ်ထဲမှာချစ်ကြိုက်နေသူဖြစ်ပါလေ။ဖြူဝင်းမီကြည်လင်သည့်အသားရည်ရှိသူမဟုတ်ကြည်လင်နေသောကြောက်ကလေးအမိရနန်းရှန်ဆိုင်ဟုအမိပေးထားပါလေဒီလိုပါပဲရှန်ဆိုင်ဟာအင်းရဖိုးကြီးပေါ်ခေါင်ရင်မူးလိုက်အေးအေးဆေးဆေးဦးမနေဘူးငါ့မေဦးဆဲဆူတော့ပေါက်ကြိုက်လေပြောသေးတယ်ဟာထားလိုက်ပါဟာနေမေဦးပြောခံရတာမဟုတ်တော့နေ့ကဘယ်နာတက်မှလဲရှန်ဆိုင်ဟာငါတော့လေအဲ့လူတို့တခါတကုတ်ချိုးပြီးတော့တတ်ပြစ်နေတာအမလေးဟဲ့စိတ်လျှော့ထားစမ်းမကွန်ခန်းရဲ့ဆိုင်ခွန်ခန်းကလက်ထဲမှာကြောက်တုံးလေးများအားလုံးကိုစမ်းချောင်းထဲလိုပြက်ချလိုက်ပါလေ။နင်းနဲ့ငါ့မိရတပုံစံနဲ့ပဲဟာ။ဘာလို့အဲ့လိုလိုမှကာကွယ်ပေးနေရလဲမသိဘူး။ရှမ်းဆိုင်ကမျက်နှာကြီးနှီးရဲသွားပါလေ။နင်းမိရနင့်ကိုချစ်လို့ပေါ့ဟာ။ဘာလို့လဲဆိုတော့အဲ့လူကြီးကအမှုသမားကြီးလေ။အသက်လည်းကြီးနေပြီဆိုတော့မကြခင်သူ့ဘာသူတည်သွားမှာပါ။နင်းကတက်လိုက်တော့နင့်ကိုပြစ်ဒဏ်တင်မှာပေါ့ဟဲ့။နင်ကခုအသက်မှာတိတ်မကြီးသေးတာ။ဒါကြောင့်မို့နင်းတို့ကြည့်ပြီးတော့နင်းမိရတားတာပေါ့ကွန်ခန်း။နန်းရှန်ဆိုင်ပြောလိုက်တော့မှဆိုင်းခွန်ခန်းစိတ်နည်းနည်းပြေသွားတယ်။ဟိုဒါနဲ့ငါ့မိရငါ့ကိုချစ်လို့တားခဲ့တာဆိုတော့နင်းရရောငါ့ကိုဘာလို့တားတာလဲ။ရှန်ဆိုင်မျက်နှာကြီးပိုပြီးရဲလာပါတော့တယ်။နင်းကိုချစ်လို့ပေါ့ခွန်ခန်းဟာ။ထိုးထိုးပြောပြီးတော့တရားကလေးပေါ်မှပြေးပြတ်လာခဲ့ပါတော့တယ်။ဆိုင်းခွန်ခန်းကပြုံးရင်းနဲ့ရှန်ဆိုင်ရဲ့နောက်ကျောဘက်ကိုငေးကြည့်နေမိသည်။ထိုးနောက်စိတ်ထဲမှာလဲရှန်ဆိုင်သိမ့်မကြတော့ပါဘူးဟာဒီနေ့အဆောင်ပေါက်လို့ရှိရင်နေုံကလူကြီးဆောင်ရတဲ့ခန်းခန်းနာနာလက်ထက်ယူမှာပါဟာနော်အမေမကြမ်းပါဘူးဆိုဒီကတော့မှန်တယ်အခုတလောအမေကအရင်ကလိုမဟုတ်ပဲတက်ဆောင်ဆောင်ဖြစ်လာတယ်ယနေ့တွင်တော့ဆိုင်းခွန်ခန်းကဂျိန်နှောင်းကြီးနှစ်တောင်းကိုတဘိုးနေချိုးပြီးအိမ်ပေါ်မှာဆင်းလာခဲ့ပါတယ်နောက်အမေရောအိမ်အောင်ထပ်တွေထမင်းချက်ပြုတ်နေသည့်ညီမငယ်နန်းလေးကိုဆိုင်းခွန်ခန်းကမေးလိုက်တယ်အမေနေသိမ့်မကောင်းဘူးဒီမရက်မထနိုင်ဘူးအိမ်ရဲမှာပဲအိတ်နေတယ်ဟေးဟုတ်လားအမေတို့နေသည့်အိမ်ပေါ်သို့ဆိုင်းခွန်ခန်းတက်လာခဲ့တယ်အမေတို့ကအိမ်တလုံးနဲ့တက်တက်နေပြီးဆိုင်းခွန်ခန်းကဗပဲဘူအနောက်ဖက်တွေအဖီဆွဲကနေထိုင်ပါလေလေကားပေါ်မှာတက်ပြီးတော့အိမ်ခန်းထဲကိုဝင်လိုက်တော့အိမ်ခန်းကြီးကတကားများပိတ်ထားသဖြင့်မှောင်ပိုက်နေတယ်မှောင်လိုက်တာမေယာပရင်းပေါက်လေးပါလေဖွင့်ဦးမှာပေါ့ဆိုင်းခွန်ခန်းကပရင်းပေါက်ဖွင့်ရန်လှုပ်လိုက်ပါလေထိုကအမေကဆောင်းမုံကြီးထဲမှနေ၍မဖွင့်နဲ့သားအမေလေစိမ့်တိုက်ရင်အရန်အေးလို့ပါကွယ်အမေတန်ကတမျိုးကြီးဖြစ်နေပြီရှာတတာကြီးဖြစ်နေတယ်ဆိုင်းခွန်ခန်းကထူးဆန်းသွားပြီးအမေနားသို့ကတ်လိုက်ပါတယ်အမေဘာဖြစ်နေလဲအတန်ကြီးကလည်းတမျိုးပဲကြောင်ဆိုးနေလို့ပါကွယ်ဒါနဲ့ဆရာကြီးလုံကဘာယောဂါလို့ပြောလဲမိရဲ့ယောဂတမျိုးလို့ပြောနေသားအမေကဖျားပေါ်တွင်ဆောင်ကြီးသုံးလေးတဲ့ခြုံထားပါလေ။ဆောင်ကြီးများကပွာရောက်နေပြီးအမေကမျက်နှာကလေးသာပေါ်နေသည်။သို့သောဆောင်မုံကြီးအောက်တွင်အနက်ရောင်ချောင်းကြီးများတရံကိုမြင်လိုက်သည်ဖြင့်ဆိုင်းခွက်ကံအံ့ဩသွားမိပါလေ။အမေမျက်လုံးတွေကနီးရဲနေတယ်။ဆိုင်းခွက်ကံအနားကပ်သွားတော့အမေကဆောင်ကိုခေါင်းပြီးခြုံလိုက်ပါလေ။အမေ၊ဟိုတက်တာလိုက်။စေးတပုံလောက်ထပ်တော့လိုက်တက်တာသွားမှာပါ။ငါသားရောအလုံးမရှိဘူးလား။အော်ဒီနေ့တော့တန်ရီကျိုးလေးဖို့သွားပြီးတော့တန်ခဲတီသွားတယ်မလားလို့မေးအမေကဘာမှပြန်မပြောတော့သဖြင့်ဆိုင်းခွန်ခန်းလဲအိမ်ပေါ်မှဆင်းလာခဲ့ပါလေနောက်အမေနာမှာပဲနေတော့သူခိုင်းတာကိုလည်းလုပ်ပြုံကြလာညီမငယ်ကိုမှာပြီးတော့အိမ်မှထွက်လာခဲ့တော့သည်တောင်းကြီးနှစ်တောင်းကိုတဘိုးနဲ့ထန်းကလွိုင်မွန်းတောင်ပေါ်သို့တက်လာခဲ့တယ်တန်ကြပ်ဖို့များမှာများသောအားဖြင့်တောင်ဆောင်တွင်တိဆောက်ထားကြတယ်တဘာဝတန်မုံများပါသည့်မြေကြီးများကိုရှုံပြင်ပြုတ်လောက်ထားသည့်တန်ကြပ်ဖိုးကြီးများတွင်ထဲကထင်းမိသွေးများဖြင့်အပူပေးကြသည်တ
down zao mo, tabawa li diapi, Tomi miago, li to be the lupiniga, Majagin tamo miama, jeep your bouncy lia, then cho gamea pietuajari. To tan cho gameago, taman jo chalai di carino. A jeep we gong di, then domia pilagiri. To down no shop, then do po the miashi di mo, then japumia, a miapia shidi. Hey, Sanguanka, did the cowlara so la di la? Hold a boy. Dane Tonsa and I joke with Danny Pibibao. Dan Jabuma lo dali miaga, two downy miadrino, Dan Domiago, Pipi like Jari. Dan Yama Lil and Lidwa, Chinoni Pidika, Agon Mountain, Luniope, Chinonigo, Mane Mayu Jali. Throat Dan Yapin is a Sanguan Cane, Dan Jabuma, Pujiro, Sagasami, Pioso Pide. Dane, Kudalo, two down Joma, Luri Bioni, and Yari. Sanguan hang on, Yalong Pin, I be, she knew it a quack cow pea like it. Pelu Biauni, darling. Don't mind him, my Luri Biauni, Jada. Name in Yabel Sudrube, he, Manadonga Gongi, Nauni Manaso Biau Chimala Biauque, Dwajara. Tudor, Tudor, no. Ewa, so was he good or danger put her. Manigan is so did a ladder in Lupiao, the Nayo Chibi. Sanguan hang on, she knew what a giant more dow like it. Down some more in each and me. Liga let a few tiny the moat. She knew about the car, Luda Golo, no trade. Dane, so why, Yemari Malula? Yemadriga, Kurigo, Bomla, di Babuqua, Tanga Puena, be a tomba lausido. Sanguan hang up, Yanago, show me like be. Di Yemadria, Pena, Passa, and Blue Yamale, Balu let Domle, Surago, Bettini, Jarre Gong Ibia. Take an empty so in Lire Gong Mobu. Tane who the water ma, Jodo Pula, be a town yan wadi. Jovian, you only saw the light up ya, and be a darny Luda bo. Tanjapuga, Pujiga, she more like body. Ha ha. Digoni never to a pamma pita, cow me he. Throw go TV, so Lugaro, Quimialu, also where be wine kite da. Throw possessed she a boma dabido, panjin I pammy, nay settle, penny loom, eh? A Pujiga go jabby di now, Sangu and Kanga, that being chalai body. Emia, dig only yanyan and yanyo. So what, Madiula Maduno? Madi Veni Malagonia. Diluriga do lauk and Luribeu. Jane de Bau Dima, po. Tosin Chainway, then Ted Hadi down you go. Lungelin Yoga, Manita Nine, Tambi La Charlie. Sanguan Kangale, Gonjazi, Beche, Bidi now. Down in a dongo. Tabone, Shobi, Atali, Tanga, Twala, Kelly. Then Japuma Lungelin Yoga. Sanguan can ah, alone two than the Egyptian genie leer. Oh, deal we a total twatter, you know? Who, ye your lily day? A poor gap young leer. Ha ha, at a size can that sanguan can egua, menu a ludemo madina name, eh? Emadan Kuashi de ludia begua. Then only in a downtown a yadole, sanguan campo, lemu downji, wagon downji tana yadi la, poor barney lady. Homachogan Yadu Piano Yami Mo, Chigong Toby Tao Mama Singere. Nani Nino Janeway, Swa Window Yawla Kere. Toka, Cesia Gisia Lone, Swa Tay Yami Audrey, Dries only. Swado Yadomi Mo, Sanguan Kale, Danoni Chabi, Yami Gibore, Kana Tiny Lighte. Cesia Gimale, the Cha Yadu Segu Dwadi Tene. Silo a Pamon Yugo Lue Tabi, Yami Gibore, Tiny Ga. Gong ego told you, Gong yanni day. Siadi, beg up yan alley. Hey, hold down the yaga lumama twaji vida he. Tane me meo, Madrida javi. Madri so name amagona siadi, eh? Akuso e added on Lenny Babo. Siadi got two zandwari. Ha? Mahuda begwa, name a gongus in agu pimpia boha. Pale menua, we go ma jaulula. Siadi fi jaroma, sanguan canne and all dami day. Dane, a me and me a yoga so. Usia easy, I see, way down here as Usai. Hajan easy, Yagua, who the Lord on Adangasi, my chow solo, so we say don't hold you to Abu Bari, eh? I now buy on Asi to come on Malabu Abu. Saikuan Kale, a name a tree with Dwari. A me be all these a gane, says ya is a gaga, a toqua charity. A me got the long name a company that our ma, says ya jigo, Balu come a pindre swago, twin a bide. A me a balu. Sisia call Makuralim. Sia Ibiodlo, we go my chowney, Lumiala.
Sang quen kang a, say siya di long or chachi lape. Tasun lesia ye, a hula sana, chano in like a video, a me laji bibala, with chano tighten a sibuaga piba, maybe. Eva quen kaya, Naruga, do you are a dajin, eh? Muiji got diga moba, uba. Tony sang quen kang a, tan on you go tangy, you are edo when I get it. Do now my say siya di long ale, luigi luelia, like pa lagelidi. Now, now, nana ye. Pebebu got day say nidi. Sanguan hang up, Pebebu drinwe, then on ye chabi. Day long will lay back, Yama Pidugo, Lysha nimidi. De digo maline, me nama nibasro, pesh out one ilimadi. Hega, party soon and bunyan lone. A mama Usaimon dang with jala yari. Usaimonga a modu daddy, lega take to twala giddy. Let a padre, see angling kind hobby, poa shot nilly. Dime, Joe me air a lane and my camia ya seer and eat a pop one alone in idea, no? Come out, who bear? Josia, you don't pay, I'll be pay. Say, you long up, Pamebo drink of lamb will larry. Toga Usaimonga, Yanha Piatwabi. Hey, hey, Namima, Papi, be a mimuba. Miss Say, you are a pain, Lazia, Maluba. Toza got out, Sanguan can pull with a sick to worry. Ah, come here, Luma San Idabia. Come here, my mass with me, to a total, maybe. Come on, Penny, no, more in the yard of Jolas and me. Say, when I go, Usaimonga, dead and damn you, needy. Say, I go, let's say, time to one, needy. Oh, man, Mianu, Ninga Kuro, Ninling, a girl, ain't more cordy, Navy Wally, hella. Say, Matain, I need Sanguan Kanga, Ligabo, do PW, Usaimonga, don't hold lady. She then she ain't Ligama, Usaimonga, the lake of Guy Jadwari. Say, Ochano mi da du yiru sei the ma tha ba ne sia ye la aim mo jwa ba se sia yi ne du sai kwan khan ma aim mo hle ga du tat twa de u sai mong ga hle ga ma ja di dan jao chat che ma tha nai de be nyi nyu ni le de se sia ji yo sai kwan khan ba aim mo da a khan ne yauk di ne a lo nan so di a nan ko ya shi lai de se sia ji ga na khong ko shong lai bi a me ko chi lai de a me ga ma nat ga tai sao mong ji de twin nyana kle da pho tha de Sao mong ni ma, manaka ta po bi, ji ma ni li di. Bari bhi ni ra rong miya nu ye, Se siya ji ga, ame ni duen thai ni lai de. Tho ga ame ga, a chao ga nyin li de. Malane, shenno malane, chamao le mati ne malane no. Ho, se gu nyin nyin tha ba miya nu ye, ba ma shan ni jam lo ba bu ha, nga ka se siya ba. Neno lo miya yo ga re u le ku da be ge le du ba ha, nga gu shas ya lo ba bu. Sisiadi longa, salmon yigo lanji, let lan like doka, amiga atana gene all I day. Shall I say? No, Martina, your harimala. Nesalo knew what tabiamano. Amidanga tamubia maybe. Amimiana gigale alone chausia, gownidi. Amimiana gatam and tap port the dope chinibi, nyana pia di chinidi. Amiran toned hali shidi, Sabin gimale poil and jenibi. Payaji jani di mo. A me jodwing a chow siya bin gowni li de. Todo le, si siya ga gayu saimani robe. Sao mong yigo piakane swen lai di. Malone, malone lu pioni li. Sao mong yirin, gong sao ni mea ta lai jimo, sao a gong lama doa. Todo le, a me che yinwin, tai ni di sangguan kama. Sao mong oma, piu piu pui pui yara kuku lami lai yari. A kanwin mao me ni dole, sangguan kan ni duin, See me wagly toned hardy. Sanguan candy, do me lay yardy yard what? Two zany lady. See me what lay on here, a deja giddy carry, lapo water by penny. Who saw my pile? Toto Biola ye, digin zig jow, song will chat in swelling like it. Toka, song Audrey, none lego to lay yardy. No, Nisa oma paloni lale. Nalega, Nalongi, Puenibi, Pasajile, Hardiga, Lanapa Santali, and Ying Dandi Lide. Sanguan Kale, Sango, a songy, swell and lighty. Omily! Do don't know so up here, Jesu lighty. Dunyama, Nalema, a wizard game, anybody. Shima Chiga, Nachan Queniga, a dream of Kaliza, Matakuma, Machido Bay, how long ye pinny they go to La Yari? Says Yadi or Sanguan Kamba, a loan and old Wabi. A me go wine ji like jari. A me mia loan we got ni ye do abi now.
အမေကချက်ချင်းကုန်းထလိုက်လေတဲ့။ဆောင်းမုံကြီးအောက်မှာအဖြူရောင်ဖြူစွတ်နေတဲ့ပင့်ကူခြေတံကြီးများထိုးထွက်လာတယ်။ခြေတံကြီးများမှာလူကြီးခြေသလုံးရွယ်စားရှိပြီးအမွှေးချမ်းကြီးများကထိုးထိုးထောင်ထောင်ဖြစ်နေတယ်။အမေကချက်မှဆာပြီးခန္ဓာကိုယ်အောက်ပိုင်းကြီးတစ်ခုလုံးကပင့်ကူကိုယ်လုံးကြီးဖြစ်နေလေတယ်။လက်နှစ်ဖက်မှာလည်းလူလက်မဟုတ်တော့ဘဲပင့်ကူလက်ကြီးဖြစ်နေကလက်ထိတ်တွင်လဲခြုံထက်နေသည့်အသွားများပါရှိတယ်။နင်းနေတော့မထီးတယ်လို့ငါပြောတာပဲ။အမေကတစ်ချက်အောင်ဟစ်လိုက်ပြီးနောက်ဈေးဆရာကြီးပေါ်သို့ခုံအုပ်လိုက်တယ်။အန်အားတင်နေသည့်ဈေးဆရာကြီးငယ်ရိတ်ကိုသူ့လက်နှစ်ဖက်ဖြင့်ထိုးဆိုင်ချလိုက်တယ်။ထို့နောက်အမေပါဇက်ကြီးကပြဲထွက်သွားပြီးပါးတွေပါပြဲလန်ထွက်သွားကပင်ကူပါဇက်ကြီးဖြင့်ပြောင်းလဲသွားတော့တယ်။ဈေးဆရာကြီးငယ်ရိတ်မှလက်များကိုဆွဲနှုတ်လိုက်ပြီးထိုဦးကောင်အပေါက်မှထွက်ကြလာသည့်အုံနောက်များကိုပါဇက်ပြဲကြီးနှင့်ဖမ်းချုပ်ပြီးစုပ်ယူနေလေသည်။ဆိုင်ခွန်ခန်းကမိမိမျက်လုံးများကိုမယုံနိုင်သေးပေ။အမေကပင့်ကူကြီးတကောင်ဖြစ်ပြောင်းလဲသွားပြီးဈေးဆရာကြီးကိုအုံနောက်ဖောက်စားနေသည်ကိုကြည့်ကကြက်တီတေလျက်ကြောင်ကြည့်နေမိတယ်။ဈေးဆရာကြီးအုံနောက်များကုံစင်သွားတော့မှကျမ်းပြင်ပေါ်သို့ပစ်ချလိုက်တယ်။ဈေးဆရာကြီးခေါင်းကြီးမှဟောင်းလောင်းကြီးပွင့်ထွက်နေသည်။ဆိုင်ခွန်ခန်းလည်းထိုတော့မှနန်းလေးရဲ့ရုပ်လောင်းကိုကြည့်မိတယ်။နန်းလေးလည်းထိုနည်းတူပင်အုံနောက်ဖောက်စားခံထားရလေသည်။ဆိုင်ခွန်ခန်းကပြေးဖို့သတိရသွားပြီးအိမ်ပေါ်တက်မှပြေးစင်းရန်အတွက်လေကားစီတို့လာခဲ့တယ်။သို့တော့သူ့ခြေထောက်တွေကတုံရင်နေတယ်။လေကားထိပ်ရောက်သည့်အခါလူတစ်ယောက်ကိုသူ့ရှေ့တွင်တွေ့လိုက်ရတယ်။ဟင်။ဦးဆိုင်မုံ။ထိုတို့ပြောအောင်သာရှိသေးတယ်။ဦးဆိုင်မုံကသူ့အားဒုံတချောင်းဖြင့်ရိုက်နှက်လိုက်တယ်။သူ့ခေါင်းနဲ့မူဝေသွားတယ်။အနောက်ကိုလှည့်ကြည့်သည့်ခါတွင်လဲပင်ကူဖြူကြီးကသူ့စီလာနေသဖြင့်လေကားမှအမြန်ပြေးဆင်းလိုက်တယ်။သို့သောမူဝေနေသည်မို့လေကားတင်းများကိုကြော်ဆင်းမိသွားပြီးလေကားပေါ်မှလိမ့်ကျသွားသည်။သူ့အမြင်အာယုံတွေမှုံဝါးနေတယ်။ထိုစဉ်သူ့နားထဲတွင်အတန်တွေကြားနေရတယ်။တက်လိုက်ဂုံကောင်ကြီးဒီကောင်လေးကိုတတ်ပြီးစားပစ်လိုက်တော့ဒါမင်းတို့ကငါကြွေးတာပဲပင်ကူပြူမိษาကြီးကသူ့နားသို့တိုးကပ်လာပြီးသူ့ခြေထောက်တွေကိုဖမ်းဆွဲလိုက်တယ်ထို့နောက်အလွန်ခိုင်ခံ့သည့်ပင်ကူမြင့်ကြီးများဖြင့်သူ့အာထုတ်ပိုးရစ်ပတ်နေလေတယ်မင်းသူ့ကိုမစားဘူးလားကျမဒီနေ့လူနှစ်ယောက်တောင်စားပြီးပြီပဲသူ့ကိုတော့ဖမ်းထားပြီးနောက်နေ့မှစားမှာပေါ့ပင်ကူကြီးကသူ့ကိုမျက်နှာကလေးသာဖော်ပြီးတကူလုံးရစ်ပတ်နေလေသည်မှာသူအားကြိုးများနဲ့အထက်ထက်ရစ်ပတ်နေတကဲ့သို့ခံစားရလေတယ်။ထိုချိန်တွင်ဦးဆိုင်မုံ၏၆ကက်ကက်ရည်တန်ကြီးကိုကြားလိုက်ရတယ်။မင်းလိုချင်တာငါလှုပ်ပေးပြီနော်ဂုံကောင်။မင်းလည်းငါကိုအကောင်စားတန်တွေပေးရမယ်။စိတ်ချပါ။ပင့်ကူတန်ဆိုတာတန်တွေထဲမှာမှအကောင်ဆုံးနဲ့အရှားပါဆုံးတန်တွေမဟုတ်လား။အေးပါအေးပါ။မင်းကအားကိုးပါလေ။ပင့်ကူကြီးကသူ့အားချီပိုးသွားပြီးနောက်အိမ်မော်တို့ပြန်တက်သွားတယ်။အိမ်မော်ရှိထုတ်တန်းတစ်ခုတွင်သူ့အားဇောက်ထိုးကြီးဆွဲလျက်ချီနှောင်ထားလိုက်တယ်။သူ့အမြင်အောင်တွေမှုံဝါနေတော့လဲစီမီကွက်အလေးအောင်ကြောင့်ဝိုးဝါးမြင်နေရတယ်။ပင်ကူမိษาမာကြီးကဈေးဆရာကြီးရင်ကိုခွဲလိုက်ပြီးဂလီစာများကိုထုတ်ကာငြိမ်ရီရှက်ရီစားတောက်နေတယ်။ဆိုင်ခွန်ခန်းလဲအခန်းတဏျာတွင်ငြိမ်သက်စွာတေဆုံနေသည့်ညမဖြစ်သူကိုကြည့်ပြီးမျက်ရည်များစီးကျလာလေတယ်။အမေအမေဘာရီလုံနေတာလဲအမေထိုးနောက်သူလဲမေးမျောသွားလေတော့သည်ဆိုင်ခွန်ခန်းရေဝေးခွန်ခန်းပိတ်ထားသည့်ဘဘဲဘူကြီးအပြင်မှလူများကလာရောက်အော်ခေါ်နေကြသည်မို့ဦးဆိုင်မုံတယောက်အိမ်ခန်းထဲမှထွက်လာခဲ့တယ်သူကအိမ်မုံနေမနေပဲဆိုင်ခွန်ခန်းနေသည့်ဘဘဲဘူအနောက်ဘက်ရှိအဖီကလေးတွင်နေထိုင်နေခြင်းဖြစ်တယ်ဟေးဘာကိစ္စလဲကွာဆိုင်မုံကြီး၊ကွန်ခန်းရှိသလား မရှိဘူး။ဒါပြင်ဘယ်သွားရတော့ကျုပ်တို့သူနဲ့တွေ့ချင်းနေ။ဟိုသူ့ဘမရှာမလဲ။ဒါတော့ကျုပ်လည်းဘယ်သိမလဲဗျ။ तू ဘယ်သွားတယ်ဆိုတာကျုပ်ကဘာကိစ္စသိနေရမှာလဲ။ဦးဆိုင်မုံကတမင်ဘူးကလန်ဖြေဆိုနေခြင်းဖြစ်တယ်။လို့ပါဆိုင်မုံရဲ့စီးစရာကြီးပြောင်းနေတယ်ဟာ။ရွာကလူတွေပြောကြတာတော့မနေ့ကညနေကမင်းရဲ့သားကွန်ခန်းနဲ့အတူတူလိုက်သွားတယ်လို့ပြောကြတာပဲ။မဟုတ်တာဗျာ။အဲ့ကောင်မနေ့ကလေးကပြန်မလာတာ။နောက်ပြီးတော့ဒီကောင်လည်းကြုတ်သားမှမဟုတ်တာရွာသားများမှာမျက်စိမျက်နှာပြတ်သွားကြတယ်
ဒါနဲ့ကွန်ခန်းကသူ့မိနေမကောင်းဖြစ်လို့ဆေးဆရာကြီးကိုပင့်သွားတယ်လို့တွေးတဲ့လူတွေကပြောကြတယ်နော်။သူပြန်မလာဘူးဆိုတော့ခမားမိတ်မောင်ကနေကောင်းရဲ့လား။ကောင်းပါဗျာနေကောင်းလိုက်တာမှဒေါင်ဒေါင်ကြီးပဲ။ကဲပါဗျာကျုပ်ရင်ရှိမှစူညံစူညံလုံးမနေနဲ့။ကျုပ်အေးအေးပြတ်တယ်။ဒီအောင်ပြန်လာရင်ကျုပ်ခမားတို့လာပြောမယ်ဟုတ်ပြီလား။ဦးဆိုင်မုံကခြံတကားကိုပိတ်လိုက်ပြီးမင်းလုံးကြီးထိုးထားလိုက်တယ်။ရွာသားများမှာတော့အိမ်ရှိတွင်ရုံးစုရုံးစုဖြစ်နေကြဆဲဖြစ်တယ်။ကဲဒီပပဲဘိုးစောင့်ကြည့်တာကြတခုထူးကြတာနဲ့ကျုပ်ကိုလာပြောဟုတ်ပြီလားတကြီးကရွာသားနှစ်ယောက်ကိုဘဘဲဘုတ်ကိုစောင့်ကြည့်ခိုင်းထားခဲ့လေသည်သို့တော့ထိုးရွာသားနှစ်ယောက်ကမကြေမချမ်းဖြစ်နေကြလေလေငါတို့စောင့်ကြည့်ဦးနဲ့မကောက်ဘူးဟာဦးဆိုင်မုံမရှိတဲ့ချိန်ငါတို့သူတို့ရင်နဲ့ခိုးဝင်ကြည့်ကြအေးမင်းပြောတဲ့ကြံကောင်းတယ်ဒီလူကြီးဘူးခံညင်းနေပုံထောက်ရင်တော့တခုခုရှိမှတော့သိကြတယ်ဒီလူကြီးကရစ်ထုတ်ကြီးတယောက်ပါကွာသူအိမ်မှာမဲမနေနိုင်ပါဘူးသူထွက်သွားတဲ့ချိန်ကငါတို့ဝင်ကြည့်အောင်ဦးဆိုင်မုံကခြံတကားကိုပိတ်ထားပြီးအိမ်ပေါ်ထရန်ပေါက်မှာချောင်းကြည့်နေရတယ်။ရွာသားတချို့ကသူတို့ဘဘဲဘုံနားတွင်ရစ်တီရစ်တီလုံနေကြလေတယ်။ထို့နောက်အိမ်ခန်းထဲရှိထုတ်တန်းတွင်ဇောက်ထိုးဖြစ်နေသည့်ဆိုင်းကွန်ခန်း၏မျက်နှာကို၃-၄ချက်ခန့်ပိတ်ထိုးလိုက်တယ်။မင်းတို့တားမိတယ်မှတ်ပြီလားဟမ်မှတ်ပြီလားကွာ။ဆောင်းမုံကြီးထဲတွင်လှဲနေသည့်ပင်ကူပြူမိစာကြီးကိုကြည့်လိုက်ကဟေးဒီနေ့ချိန်ကျပြီနော်။မင်းပြောတဲ့အတိုင်းလူ၃ယောက်ကိုကြွေးခဲ့ပြီ။မင်းကောပင်ဟူတံတွေပေးတော့စိတ်ချပါဒီညမိုးချုပ်တာနဲ့ငါအပြင်ထွက်သွားမယ်မနဲ့ဖြန်မနဲ့မှာမင်းလိုချင်တဲ့ပင်ဟူတံတွေရစေရမယ်ဦးဆိုင်မုံကပြုံးလျက်အိမ်ပေါ်မှဆင်းခဲ့လိုက်တော့တယ်ပင်ဟူပြူမိစာကြီးကလည်းမျက်နာကိုပါဆောင်းနဲ့ဖုံးအုပ်ပြီးအိတ်ဆက်နေလေတယ်ဆိုင်းကွက်ခန်းမှာတော့ဦးဆိုင်မုံကလက်သီးနဲ့ထိုးလိုက်တဲ့ဖြင့်မေမျောနေရာမှာလိုထလာခဲ့တယ်အခန်းတွင်လူသေးကောင်နှစ်ကောင်ရှိပြီးစတင်ပုတ်နေပြီဖြစ်တော့ကြောင့်အနှံ့တက်ကဆိုးရွားလွန်းလာတယ်ပင်ကူတန်ဆိုဒီမှာခြားတန်ရေတန်ကြက်ခိုးတန်ကဲ့သို့ထူးခြားသည့်တန်တစ်မျိုးဖြစ်သည်ထိုတန်ကိုအဂိယသမားများကအလွန်လိုချင်လှတယ်ထိုတန်မှာမော်စွမ်းရည်များကိန်းအောင်နေပြီးထိုတန်ဖြင့်ဓာလန်လက်နက်များပြုလုပ်သည့်ခါတွင်အလွန်အစွမ်းထက်လေတယ်ဦးဆိုင်မုံကနိုင်ရန်တွင်ချိတ်ဆွဲထားသည့်ငွေရောင်တောက်ပနေသည့်ဓာတလက်ကိုဖြုတ်လိုက်သည်ထိုတအိမ်ကိုငွေဖြင့်ပြုတ်ထားပြီးကနုတ်ပန်းများဖြင့်ဖောင်းကြွကလေးများပြုတ်အလှဆင်ထားတယ်။ဦးဆိုင်မုံကဓာတ်ကိုဆွဲထုတ်လိုက်သည့်အခါအလွန်အရေးသွေးကောင်းလာသည့်ဓာတ်တလက်ကိုမြင်တွေ့ရတယ်။ထိုဓာတ်ဤဓာတ်သွားတဏျာတွင်တော့ဒရီဂန်ပုံစံပေါက်ကလေးတစ်ခုရှိနေတယ်။ပင်ကိုတန်ကိုရရင်ဒီနေရာလေးမှာထည့်လိုက်ရမယ်။ဒါဆိုရင်ငါဓာတ်ကမော်အောင်သွားတဲ့ဓာတ်ဖြစ်ပြီ။စော်ပွားမင်းကိုစက်တိုင်းစူလက်တွေတော်တော်လေးရနိုင်တယ်။ဦးဆိုင်မုံကဇေးရန်ကလေးကိုမင်းကြီးလိုက်ပြီးတစ်ချက်နှစ်ချက်ဖွာထုတ်လိုက်တယ်။ဒါမှမဟုတ်မြေပြန့်ကိုဆင်းပြီးတော့မြမဘီရင်ကိုဆက်သားလိုက်လို့ကံကောင်းရင်မျိုးစားရွာစားဖြစ်တော့ချီးမြှင့်ခံရနိုင်တယ်ကွာ။ဦးဆိုင်မုံကသူ့အတွင်းနဲ့သူပြုံးရင်ကျေနပ်နေမိတယ်။အိမ်မော်တွင်တော့ဆိုင်းကွန်ခန်းကသူ့ရင်ရှိသမျှအာရင်ကိုအုံချပြီးပင်ငူမြေများကိုဖြတ်ထုတ်ရန်စူးစားနေတယ်။သို့သောပင်ငူမြေများမှာအလွန်ခိုင်မာလွန်းလာတယ်သူဤကိုလုံးကိုလှုပ်ရမ်းလိုက်သည့်အခါအနေငယ်ချောင်သွားတယ်ထိုချိန်တွင်သူညာဘက်လက်ကိုလွတ်မြောက်ရန်ကြိုးပမ်းနေပြီနေဆောင်ပြီရွာသားနှစ်ယောက်မှန်းထားတာမှန်နေဦးဆိုင်မုံကပတ်ဝန်းကျင်ခြေနေကိုအကဲခတ်လေ့လာနေတယ်အခြားရွာသားများမရှိတော့ဘဲစောင့်ကြည့်နေသည့်ရွာသားနှုံးမှလည်းဂျုံခွဲတစ်ခုတွင်ပုံအောင်နေသဖြင့်လူသူရှင်းနေလေတယ်ဦးဆိုင်မုံလည်းခြံတကားဖွင့်လိုက်ပြီခတ်တော့တော့ထွက်သွားလေတော့လေရွာသားနှစ်ယောက်ကတယောက်မျက်နှာတယောက်ကြည့်လိုက်ပြီးတော့ဘဘဲဘုံအနီးကိုတိုးကပ်လာတယ်တေလုံးများဖြင့်ကာရင်ထားသည့်ခြံစည်းဟုတ်ကိုကြော်ခွားပြီးအတွင်းသို့ဝင်လိုက်ကြတယ်အရင်ဆုံးဘဘဲဘုံနောက်ဖက်အဖီကလေးတဲသို့ဝင်လိုက်ကြတယ်နေဝင်သွားပြီဖြစ်သဖြင့်အနေငယ်မှောင်မိုက်နေတယ်ဒီခန်းကကွန်ခန်းနေတဲ့ခန်းပဲကွာအခက်ထဲမှာဘသူမှမရှိပါလားအေးကွာဒါဆိုအိမ်ပေါ်တက်ကြည့်ကြအောင်ရွာသားနှစ်ယောက်ကတချံလုံးကိုလှဲ့ပတ်ကြည့်တော့လေလူရိတ်လူကြီးပင်မတွေ့ရသည်မို့နောက်ဆုံးအိမ်ပေါ်တက်ကြည့်ရန်ဆုံးဖြတ်လိုက်ပြီးလှေကားတိုင်တက်လာခဲ့တယ်။အိမ်ကန်းကြီးကမှောင်မိုက်နေတယ်။အိမ်တကားကိုဖွင့်လိုက်ပြီးတက်လာခဲ့ရာကြီးမသည့်ဆောင်းပုံကြီးကိုတွေ့ရတယ်။ဟာဟိုမှာဆရာကြီးလုံးမလား။ဦးကောင်ပွင့်လျက်သေဆုံးနေသည့်ဈေးဆရာကြီးအလောင်းကိုရွာသားနှစ်ယောက်ကတွေ့သွားတယ်။အလားတူခြေရင်းဘက်တွင်သေဆုံးနေသည့်နန်းလေးအလောင်းကိုပါမြင်တွေ့သွားတော့လေဟာဘလို့ဖြစ်တာလဲဒ
တော်တော်ရဲဆက်ဆက်အသက်ခံရတာပါလားဟေးအေးလူတွေဟေးလူတွေထုတ်တန်းတွင်တွဲလောင်းကြီးဖြစ်နေသည့်ဆိုင်းကွန်ခန်းကအတန်ခတ်အုပ်အုပ်ဖြင့်ခေါ်လိုက်တယ်။ရွာသားနှစ်ယောက်ကကွန်ခန်းကိုအံအားသင့်စွာနှင်ကြည့်လိုက်တယ်။ဟေးကွန်ခန်းဘာဖြစ်နေတာလဲ။တူတူလူဆမ်းပါဗျာကျုပ်ကိုကယ်ဆမ်းပါ။ရွာသားတစ်ယောက်ကဆိုင်းကွန်ခန်းနားသို့တိုးကပ်သွားပြီးပါလာသည့်ဓားမြောင်ကလေးဖြင့်ပင့်ကူအိမ်များကိုဖြတ်တောက်လိုက်တယ်။သို့သောပင့်ကူအိမ်များမှခိုင်ခန့်လုံးသဖြင့်ဓားမြောင်မှာပင့်ကူအိမ်တွင်ကပ်နေလေတယ်။ဘလို့ဖြစ်တာလဲကွန်ခန်းရာ။ဓားနေမြိုင်မီးနဲ့ရှိုးကြည့်ပြုတ်ဆိုင်ကွန်ခန်းကပြောလိုက်တော့ရွာသားတူကစီမီးကွက်ကိုယူလိုက်ပြီးကြောင်မီးချစ်ကိုခတ်ကမီးချစ်လိုက်တယ်။စီမီးကွက်အလင်းအောင်ကြောင့်အခန်းတွင်လင်းထိန်သွားတယ်။ရွာသားကစီမီးကွက်မီးဖြင့်ပင့်ကူအိမ်ကိုတို့လိုက်ရာပင့်ကူအိမ်မှာအလွယ်တကူပင်အေးပျော်ကျသွားသည်ကိုတွေ့လိုက်ရတယ်။အာရတယ်ကွန်ခန်းခဏဆောင်ကွာရတယ်။ထိုးစီမှာပင်ဆောင်ပုံကြီးလှုပ်ရှားလာတယ်။စီမီးကွက်ဖြင့်မီးရှို့နေသည့်ရွာသား၏ဥကောင်းပေါ်သို့ပင်ကူလက်တန်ချုံချုံကြီးများကဖိုးကြလာခဲ့တယ်။ဖိုးရွာသားမှာအော်ဝင်မအော်လိုက်နိုင်တော့ပဲလဲကျသွားခဲ့တယ်။စီမီးကွက်မှာလဲကျမ်းပြင်ပေါ်သို့ကျလျက်မီးဆွဲလောင်နေလေတယ်။ဟာဘာကောင်းကြီးလဲ။နောက်ရွာသားတစ်ယောက်ကအာအသင့်စွာနဲ့ကြည့်နေလေတယ်။ပြီးတော့ခမပြီးတော့ဆိုင်းကွန်ခန်းကအော်လိုက်တော့မှဖိုးရွာသားကအပြင်သို့ထွက်ပြေးရန်ကြိုးစားတယ်။သို့သောနောက်ကျသွားပြီပင်ကူလက်တန်ကြီးနှစ်ခုကဖိုးရွာသား၏ရင်ဝကိုဖုတ်ချင်းပေါက်ပြီးစိုက်ဝင်သွားတယ်ပင်ကူမျိုးမိစားကြီးမှာဆိုင်းကွန်ခန်းကိုကြည့်လိုက်ပြီးဟင်းငါအေးစီစီမနေခြင်းဘူးပေါ့လေဆိုင်းကွန်ခန်းမှာလဲညာဘက်လက်တစ်ဖက်သာလွတ်နေသေးတယ်ပင်ကူဖြူကြီးကသူ့ထံသို့ပြေးလာခဲ့လိမ့်ပြီဆိုင်းကွန်ခန်းလဲကြံရမရသည့်အဆုံးအာကုန်တုံးပြီးသူ့ခန္ဓာကိုယ်ကြီးကိုဘယ်ညာရိမ့်လိုက်လိမ့်တယ်ထုတ်တန်းတွင်ဇောက်ထိုးချီထားသည်မို့ပင့်ကူခြေလုံးကြီးတစ်ဖြစ်လဲဆိုင်းကွန်ခန်းကလှုပ်ခါသွားပြီးပင့်ကူဖြူကြီးကိုတိုက်မိသွားတယ်။ဆိုင်းကွန်ခန်းလဲပိုးဝင်အတွင်းမှအောက်သို့ပြုတ်ကျလာခဲ့တော်လေ။ပင့်ကူဖြူမိစားကြီးကပြုတ်ကျလာသည့်ဆိုင်းကွန်ခန်းအပေါ်သို့ခုံအုပ်လိုက်ပြီးလက်သေးချုံများနှင့်ထိုးဆိုင်ချလိုက်လေတယ်။ဆိုင်းကွန်ခန်းကအောက်သို့အနေငယ်တွန့်ဆုတ်လိုက်သည်မို့သူ့ခေါင်းကိုမထိုးမိပဲကျမ်းမြင်ကိုထိုးဆိုင်ချမိသွားပြီးလက်သေးများကကျမ်းပြင်တွင်စိုက်ဝင်နေတယ်။ဆိုင်းကွန်ခန်းလဲသူ့နဘေးနာကျမ်းပြင်ပေါ်တွင်ကျနေသည့်စီမီးကွက်ကိုကောက်ယူလိုက်ပြီးပင့်ကူကြီးမျက်နှာကိုပစ်ပေါက်ထဲလိုက်တယ်။ပင့်ကူကြီးမျက်နှာကိုစီဘူးများထိမိသဖြင့်ပင့်ကူကြီးကကြဲလောင်စွာအော်ဟစ်လိုက်တယ်။ထိုအော်တန်ကြီးကအလွန်ကြဲသည်ဖြစ်ရာရွာမှရွာသားများကကြားသည့်သွားပြီးသူတို့ဗဘဲဘူစီတို့အပြေးထွက်လာခဲ့ကြတော့တယ်။အိမ်ခန်းတွင်းတွင်တော့တခန်းလုံးဝုံတိုင်းကျဲနေပြီဖြစ်တယ်။ပင်ကူကြီးကမီးကိုကြောက်တီကိုတီသွားပြီမို့ဆိုင်းကွန်ခန်းကစောင်များအိတ်ရလိမ်များကိုမီးများဆို့ပြစ်လိုက်တော့တယ်။ဟာဟာခမကြောက်တယ်မို့လားဟင်။အိမ်ခန်းတွင်းမီးတောင်မီးလျံများကဆွဲလောင်နေသဖြင့်ပင်ကူကြီးကဆိုင်းကွန်ခန်းကိုထိုးခုံအုပ်လိုက်တယ်။ဆိုင်းကွန်ခန်းလည်းရှောင်ချိန်မရလိုက်ပြီမို့သူနဲ့တိုက်မိပြီးသူ့နောက်ဘက်ရှိအိမ်ထရန်ကြီးပွင့်ထွက်သွားကနယောင်စလုံးအိမ်ပေါ်မှပြုတ်ကျလေတော့လေသို့သောပင်ကူကြီးကအကြမနာလှပြီဆိုင်းကွန်ခန်းစီပြေးဝင်လာပြီးအတင်းဝင်တိုက်ခိုက်တော့လေဆိုင်းကွန်ခန်းရင်ဝါကိုလက်ချုံကြီးဖြင့်ထိုးဆိုင်လိုက်တယ်ဆိုင်းကွန်ခန်းကလည်းအနည်းရှိတန်တဲအိုးတစ်လုံးဖြင့်ကာကွယ်လိုက်ရာပင်ကူလက်ကြီးမှာတန်တဲအိုးကိုထိုးမိပြီးမိစားမကြီးကနာကျင်စွာအော်ဟစ်လေတယ်ဟာဟာဟာမောက်မေတန်တဲဗျခမရလက်တဲ့ဒီလောက်မာနိုင်လို့လားဟင်ဆိုင်းကွန်ခန်းကပင်ကူကြီးခြေထောက်တစ်ချောင်းကိုဖမ်းချုပ်ကိုင်လိုက်ပြီးဒူးနဲ့တိုက်ကချိုးချပစ်လိုက်တယ်အမွေးကြမ်းတွေနဲ့ဖုံးလွှမ်းထားသည့်ခြေထောက်ကြီးမှာထပ်ပိုင်းကျိုးကျသွားပြီးအတွင်းမှာအစိမ့်ရောင်ရေကြီးများကပန်းထွက်လာလေတယ်ဆိုင်းကွန်ခန်းကဗဘဲဘိုးအတွင်းမှာရှိတဲ့ဓားများထဲသွားများနဲ့ဒဇင်များကိုအသုံးပြုပြီးပင်ကူကြီးခြေထောက်များကိုခုတ်ဖြတ်သဖြင့်ပင်ကူကြီးမှာအထိနာနေရတယ်ထိုးစဉ်ရွာသားများမှလည်းမိတုံများဓာလန်လက်နက်များဆွဲကင်လျက်ဗဘဲဘူစီတို့ရောက်လာခဲ့ကြတယ်။ပင်ကူဖြူမိစားကလူများရောက်လာမှန်းသိသဖြင့်ချက်ချင်းလူပုံစံအသွင်ပြောင်းလိုက်တော့တယ်။ထို့အခါနန်းများနူအဖြစ်ပြောင်းလဲသွားလိမ့်တယ်။ဆိုင်းကွန်ခန်းကသူကင်နေကြ15ဘိတ်သာရှိသည့်တန်တူကြီးကိုကောက်ယူလိုက်ပြီး
ပင်ကူပြူမိစာကြီးသဖင်များကိုဆွဲလိုက်တယ်ထို့နောက်သူ့တူကြီးဖြင့်ထုရန်ချိန်ရွယ်လိုက်တယ်သို့တော့သူ့လက်တွေတွန့်ဆုံနေလေတယ်အဖေကြောင့်ဆိုတော့မိစာကြီးကသူ့အချက်ဆုံးအမေပုံစံဖြစ်နေသည်မဟုတ်သူမထုရန်နိုင်ပဲဖြစ်နေလေတယ်မိစာမကြီးကလည်းသူ့စိတ်ကိုခံမှန်းမိပုံရတယ်သူ့မျက်လုံးတွေကိုတေချာစိုက်ကြည့်ပြီးဒါအမေကိုတတ်တော်မလို့လားဟင် ဆိုင်ကွန်ခန်းလက်တွေတုံရင်လာတယ်ထိုးစင်ရွာလူကြီးနဲ့ရွာသားများမှာခြံသေးသူဝင်ရောက်လာကြတယ်တူကင်ထားသည့်ဆိုင်ကွန်ခန်းကိုမြင်လိုက်သည်နှင့်ကွန်ခန်းအဲ့ဒါမင်းအမေလေကွာမင်းမင်းဝင်ပြန်တတ်တော့မလို့လားကွာတက်ရကောင်းနုံနုံမတက်ရကောင်းနုံနုံနှင့်ဆိုင်ကွန်ခန်းစိတ်တွင်လွန်ဆွဲနေလေတဲ့ထိုးချင်းလူအုပ်ကြားထဲမှာနန်းရှန်ဆိုင်ကထွက်လာပြီးကွန်ခန်းမလုပ်ပါနဲ့ဟာနင်းလက်ထ
တူကိုအောက်သို့ချလိုက်တယ်လို့နမ်းမြနုတစ်ဖြစ်လဲမိစာမာကြီးဇပင်ကိုလဲလှုပ်ပေးလိုက်ကခေါင်းငိုက်ဆိုင်ချလိုက်လေတယ်မိစာမာကြီးကရွာသားများစီတို့ပြေးသွားလိုက်သည်ကဲကြပါဦးကျမောက်ကဲကြပါဦးရှင်ကဲကြပါဦးတိုးတော်ဆိုင်းကွန်ခန်းခေါင်းလဲအတွေးတစ်ခုပေါ်ပေါက်လာတယ် तू ကငါ့မိမဟုတ်တော့ဘူးလေ तू ကမိစာမာကြီးပဲ तू ကိုလှုပ်ပေးလိုက်ရင်ရွာတခြားသူတွေကိုဆက်ပြီးတော့ဒုက္ခပေးနေအောင်မှာပဲထို့တော့တွေးမိလိုက်တဲ့ဖြင့်ကောင်းကိုပြန်မော့လိုက်တယ်အနီးမှာရှိတဲ့တန်ချိုးများကိုဖမ်းဆွဲယူလိုက်ပြီးမိစာမာကြီးစီကိုလှမ်းပစ်လိုက်တယ်တန်ချိုးများမှာပင်ကူပြူမိစာကြီးလက်ပင်ကိုပတ်မိသွားလေတယ်ထို့အချိန်မှာပင်ဆိုင်းကွန်ခန်းကရှိသည်များအားကိုစူးစီးလိုက်ပြီးတန်ချိုးကိုစောင့်ဆွဲလိုက်သည့်အခါမိစာမာကြီးကအနောက်သို့လွင့်ထွက်သွားပြီးတော့ဆိုင်းကွန်ခန်းအရှိသို့ပြုတ်ကျလာလေတယ်သူလည်းအချိန်ဆွဲမနေတော့ပဲလက်ထဲမှာ15ပိတ်သား၄သည့်တူကြီးနဲ့မိစာမာကြီးရဲ့ခေါင်းကိုထုချထလိုက်တော်တယ်မလုံနဲ့သူနားထဲတွင်နန်းရှန်ဆိုင်အော်တန်များကိုကြားလိုက်ရတယ်သို့တော်လဲသူမရက်တက်နိုင်တော့ပေသူလက်ထဲမှာတူနှစ်မိစာမာကြီးဦးခေါင်းကိုအချက်ပေါင်းများစွာထုနှက်နေမိတယ်တိစမ်းမိစာမာကြီးတိစမ်းကွာတိစမ်းမိစာမာကြီးခေါင်းမှာပြားကန့်နေပြီးတွေးတွေကလည်းမြင်မကောင်းပေထို့တော့မှဆိုင်ကွန်ခန်းတယောက်လက်ထဲကတူကိုမြေပြင်သို့ပြစ်ချလိုက်ပြီးအသက်ကိုဝဝရှူနေလိုက်တယ်လူအုပ်ကြားထဲမှာဦးဆိုင်မုံကပြေးထွက်လာပြီးတော့သူ့မရဲ့ကိုခန္ဓာကိုပွေဖတ်ထားရင်းညာနုညာနုရဲ့နင်းအဖြစ်ဆိုးလာပြီလားနင်းသားကနင်းကိုပြန်တက်တော့နင်းခန်းတာပဲဟာနင်းအဖြစ်ဆိုးလာပြီလားအလွန်တယုတ်ဆောင်ကောင်းလာသည့်ဦးဆိုင်မုံမှာအော်ဟစ်ပူဆွေးလျက်ငိုကြွေးနေလေတယ်ဖမ်းလိုက်အိုက်ကောင်ဖမ်းကွာကိုမေကိုပြန်တတ်တဲ့ငမိုက်သားကိုဖမ်းကြစမ်းရွာသားများကမဝုံမရဲနဲ့အနာသို့တိုးကပ်လာတယ်ဆိုင်းကွန်ခန်းကတစ်ချက်ပြုံးလိုက်ပြီးလက်တွေကိုအရှိသို့စန့်တန်းပေးလိုက်တယ်ရွာသားများကသူ့လက်တွေကိုတန်ချိုးများနဲ့ချီနှောင်လိုက်ကြပြီးသူ့အာဖမ်းချုပ်လိုက်တယ်အမှန်စင်စစ်အားဖြင့်ထိုတန်ချိုးများကိုသူဆွဲဖြတ်နိုင်တော်လဲမဆွဲဖြတ်တော့ပြီသူ့မေတေးပြီသူ့မေကိုတဲ့ဝင်နေသည့်မိစာမာကြီးကိုသူတက်လိုက်နိုင်ခဲ့ပြီသူ့မေညမာလေးတို့လက်စားပြန်ချေနိုင်ခဲ့ပြီဖြစ်သဖြင့်သူရီမောနေမိတယ်နေတော်တော်ပျော်နေသလားကွန်ခန်းသူဟာအလုံးဒေါသထွက်နေသည့်ညလုံးများနဲ့ကြည့်နေသည့်နန်းရှန်ဆိုင်ကိုမြင်တွေ့လိုက်ရတယ်နင်ကမိစာကောင်ကြီးပဲတွေးစာနေတဲ့မိစာကောင်တကောင်ပဲကွန်ခန်းနင်လိုလူကိုစောစောလက်မထမ်းမိခဲ့တာငါကံကောင်းလို့ပဲဖြစ်ရမယ်မဟုတ်ရင်ငါလည်းနင်းလက်ချက်နဲ့လူမသိသူမသိတေးချင်းတေးနေပါမဟုတ်ဘူးကျန်ဆိုင်နင်ကအထင်လွဲနေပြီသူတို့ငါမတတ်ဘူးဒါပေမဲ့နင်းမေကိုနင်းလက်နဲ့ပြန်တတ်တာငါတို့မြင်ခဲ့တယ်လေဟာငါတို့အားလုံးမျက်စိတွေမကန်းသေးပါဘူးကွန်ခန်းရယ်မဟုတ်ဘူးဟာငါပြောတော့ယုံပါ तू ကငါ့အမေမဟုတ်ဘူး तू ကမိစ္ဆာမကြီးတကောင်ပဲနန်းရှန်ဆိုင်ကဆိုင်းကွန်ခန်းကြီးပါးကိုလက်ဝါးဖြင့်ရိုက်ထက်လိုက်တယ်မိန်းကလေးအားမို့ဆိုင်းကွန်ခန်းပါးကတိတ်မနာကျင်တော့လဲသူ့ရင်ထဲကတော့စူးအောင်ပြီးအလွန်နာကျင်ရတယ်နင်းနင်အယူတယောက်ပဲကွန်ခန်းနန်းရှာဆိုင်ကခြံဝင်းအတွင်းမှာထွားခွာသွားလေတယ်ဆိုင်းကွန်ခန်းလည်းထိုတော့မှခလေးတယောက်လုံးငိုကြွေးမိတယ်သူထိုတော့ငိုကြွေးဒီမှာသူ့ဖေတေဆုံးသွားသည့်အချိန်ကပထမဆုံးတစ်ခါငိုကြွေးမိခြင်းဖြစ်ပြီးအခုတစ်ခါဒုတိယအချိန်မြောက်ငိုကြွေးမိခြင်းဖြစ်လေတယ်ရွာသားများကအိမ်ကိုရှင်းလင်းကြသည့်အခါ
ူတွေအလောင်းအများပြားအိမ်တွင်းမှာထွက်လာတယ်။ဆိုင်ခွန်ခန်းကတော့ဘာမှမပြောတော့ဘဲငုံငူကြီးထိုင်နေတယ်။သူ့ကိုရွာသားများကလမ်းတွေနဲ့ထိုးချိန်ပြီးဝိုင်းထားကြတယ်။အလွန်ဆက်ဆုပ်ယွန်ရှာသည့်အကြည့်များဖြင့်သူ့ကိုဝိုင်းကြည့်နေကြတယ်။ဟန်ဆောင်ကောင်းလာသည့်ဦးဆိုင်မုံကတော့အမေရုပ်လောင်းကိုဖက်လျက်ငိုကြွေးနေစေဖြစ်တယ်။အမေတေဆုံးသွားလို့တော့ငိုကြွေးနေခြင်းဖြစ်မိမထင်။သူ့မွေးထားသည့်မိစားမကြီးတေဆုံးသွားသဖြင့်နှမျောပြီးငိုနေချင်းဖြစ်မိဟုသူကကောက်ချက်ချလိုက်တယ်။သို့သောသူ့မိရုပ်လောင်းကိုသူကြည့်နေစင်မှာပင်သူ့မိကြောကုန်းကလှုပ်သွားပြီးအတွင်းမှခလေးလက်ဝါးခန့်ရှိမိအဖြူရောင်ပင့်ကူလေးတစ်ကောင်ထွက်လာကဗဘဲဘူခေါင်မိုးပေါ်သို့အလင်းမြန်တက်ပြေးသွားသည်ကိုမြင်တွေ့လိုက်ရတယ်။ဟာ၊ तू မတည်သေးဘူး။ तू မတည်သေးဘူး။ဆိုင်းကွန်ခန့်ထားအော်လိုက်သည့်ခါရွာသားတယောက်ကသူ့နောက်စီကိုတနောက်နဲ့ထူရိုက်လိုက်သဖြင့်သူလည်းမေမျောသွားရလေတယ်။အဖြစ်ကတော့အဲ့ဒါပါပဲတတ်မှုရဲ့။ဆိုင်းခွန်ခန်းပြောသမျှကိုနားထောင်နေသည့်တတ်မှုမှာခေါင်းတဆတ်ဆတ်ညှိနေတယ်။သို့သောရဲမှခေါင်းဆောင်ကမတ်တက်ရလိုက်ပြီးဟမ်မင်းအယူပဲကွာ။လူတွေကိုတတ်ချင်တိုင်းတတ်ပြီးတော့မှမိစာကြီးလုပ်တယ်ဆိုပြီးလွှဲချလို့ရမလားကွာ။ငါတို့တော့မင်းပြောတဲ့ကိစ္စတွေတခုမှမယုံဘူးကိ။ခမားတို့ယုံပါလို့ကြုတ်တခွန်းမှမပြောဘူး။ဒါမဲ့ကြုံပြောခဲ့တာပြီအားလုံးကတော့အမှန်တည်းပဲဆိုတာကြုံအာမခံတယ်။ဟာဒီကောင်အမြငါတို့ရဲမတ်ကောင်းဆောင်လေးရဲမတ်များကဆိုင်းကွန်ခန်းကိုခြေတော်များနေဝိုင်းပြီးတော့ကန်ကြောက်နေကြလေတယ်။နေတော်ဝင်သွားပြီးပတ်ဝန်းကျင်ကအမောင်ဖုံးနေပြီဖြစ်တယ်။တမှုကမတ်တပ်ထားရလိုက်တယ်။ကဲတော်ကြတော့မင်းတို့ကန်နေတာနဲ့ဒီကောင်တည်သွားအောင်မယ်။ထို့တော့မှရဲမတ်များကရက်လိုက်ကြတယ်။ရဲမတ်ကောင်းဆောင်ကပတ်ဝန်းကျင်ကိုတစ်ချက်ကြည့်လိုက်ပြီးဟိုးတော်ချုံနေပြီဘကွာသားဘယ်ရောက်နေတယ်လဲမသိဘူးလမ်းမများမူးပြီးတော့အိပ်ပျော်နေသလားပဲထိုးစင်ဘုံမှုကသူ့ဘေးနားမှာပလိုင်းကလေးကိုဖွင့်လိုက်ပြီးလူကောင်းပြတ်ကြီးတစ်ခုကိုဆွဲထုတ်လိုက်ကရဲမတ်များရှေ့သို့ပြစ်ချပေးလိုက်တယ်ရော့အဲ့ဒါမှမင်းတို့မျောနေတဲ့ဘကွာသားရဲမတ်များအားလုံးထိတ်လန့်သွားကြတယ်တတ်မှုဘယ်လိုလုပ်လိုက်တာလဲဗျဟုတ်တယ်ဒီကောင်ကလမ်းမှာတွေးတော့တတ်ခဲလိုက်တာခုနမင်းတို့တောက်တဲ့ခေါင်းကြီးကလည်းဒီကောင်တောက်နေတဲ့ခေါင်းကြီးပဲရဲမတ်များကပူအံ့ဩသွားတယ်ရဲမတ်ခေါင်းဆောင်ကတံမှုကဘကော်သားကိုတတ်လိုက်တာဘာသဘောလဲဘာသဘောလဲဆိုတော့မင်းတို့သူ့ကိုတတ်လိုက်မှာစိုးလို့ပေါ့ကွာတံမှုကပြောပြီးတော့ဆိုင်းကွန်ခန်းကိုလက်ညှိုးထိုးပြတယ်ဆိုင်းကွန်ခန်းကလည်းတံမှုကိုအံ့အသင့်စွာနဲ့ကြည့်နေမိသည်တံမှုကကဲသူ့ကိုထားခဲ့မင်းတို့နေသွားကြတော့ထိုတော့မှရဲမတ်ခေါင်းဆောင်ကဓားကိုဆွဲထုတ်လိုက်တယ်ကျန်သည့်ရဲမတ်များသည်လည်းဓားများကိုစီဆွဲထုတ်လိုက်ကြတယ်။ဒီလိုရာဇဝတ်သားကိုဘလို့လူမင်းမကယ်ကွင်းမရှိဘူး။တံမှုကပြုံးနေရင်သူ့နောက်ကြောတွင်လွယ်ထားသည့်ဓားနှက်လက်ကိုဆွဲထုတ်လိုက်လေ။မင်းတို့ကအကောင်းပြောလို့မရဘူးပဲ။ထို့နောက်ရဲမတ်များထံသို့ခုံပေါက်ဝင်သွားတယ်။ဓားနှက်လက်နှင့်မို့တံမှုဤတိုက်ကွက်များကအလုံးမြန်ဆန်ပြီးတော့တိကျလာတယ်။အချိန်တော်တွင်မှပင်ရဲမတ်တစ်ဖွဲ့လုံးအတုံယုံတိတ်ဆုံးကုန်ကြတယ်။ရဲမတ်ခေါင်းဆောင်လေးလက်တွင်ဒဏ်ရာရသွားပြီးနောက်အခပြားကြီးတနေ့တော့ကြုံနေတွေ့ရုံပဲထို့သောပြောဆိုလျက်လှဲ့ထွက်ပြေးလေတယ်တမှုကပြုံးလိုက်ရင်ခါတွင်ချိန်ထားသည့်တနတ်တူကလေးကိုထုတ်လိုက်ကရဲမတ်ခေါင်းဆောင်အားပြစ်ခတ်လိုက်လေတယ်ပြေးလွားနေသည့်ရဲမတ်ခေါင်းဆောင်မှာတနတ်ထိမှန်ပြီးရှေ့သို့ဟတ်ထိုးလဲကျသွားတော့လေဟမ်မင်းတို့ကငါသွားခိုင်းနေတော့သွားမှာမသွားတာထို့နောက်ညောင်မြစ်တွင်ခြိထားသည့်မြင်းကိုကြိုးဖြီနေလေတယ်။ဆိုင်းခွန်ခန်းလဲဒါနဲ့တံမှုကဘာလို့ကြုတ်ကိုကဲရတာလဲ။တံမှုကမြင်းပေါ်သို့ခုံတက်လိုက်လေလေ။ဘာလို့လဲဆိုတော့မင်းကငါလိုချင်လို့ပဲ။ကဲမင်းအသက်ကငါကဲလိုက်ပြီ။မင်းမအမေမွေးပေးတဲ့အသက်မရှိတော့ငါပေးတဲ့အသက်ပဲရှိတော့တယ်။ဒီတော့ဒီနေ့ကစပြီးမင်းငါနောက်ကိုလိုက်ခဲ့ရမယ်။တံမှုကမြင်းပေါ်မှာနေ၍ကြိုးတစ်ချောင်းကိုလှမ်းပစ်ပေးလိုက်တယ်။ဆိုင်ကွန်ခန်းလေးထိုကျိုးကိုဖမ်းဆွဲယူလိုက်တယ်ဒီကျိုးကဘာလုပ်တာလဲမင်းခန္ဓာကိုယ်ယူငါမြင်ရနိုင်မလားကွာမင်းငါမြင်နောက်ကလိုက်ခဲ့တမှုကမြင်းကိုလမ်းမပေါ်သို့မောင်းနှင်လိုက်တယ်ထိုနောက်ဆိုင်ကွန်ခန်းပဲလှဲ့ကြည့်ပြီးကဲဒီတစ်ခါတော့မင်းဘလောက်တက်လုံကောင်းတယ်ဆိုတာကိုစမ်းသပ်ကြည့်ရမေးမြင်းကိုအတော်နှင်လိုက်တဲ့ဖြင့်မြင်းကပြေးထွက်သွားတယ်ဆိုင်ကွန်ခန်းလေးကျိုးကိုဆွဲကင်ရင်မြင်းအနောက်မှပြေးလျက်လိုက်လာခဲ့ရတော့တယ်မောင်မယ်နယ်ကလေးကတော့အမောင်သူအတွင်းအေးချမ်းစွာနှင့်
จันนี่ยิ่งเกลอเลยมาเมียกูช่างกุ้งมีรอเมียบินแล้วจันจีกันเลยจำหูกันเมียกูเมียสีนี่ลากันเลยด้วยอันนั้นกันเลยไล่ลากันสายกันแข่งกันเลยอันนี้ปีไรนี่อะไรจำหูกันสายกันแข่งกันจะเล่นจีไรปีเดียวลูกสาวมากกว่าบูรองโตเช่าหนีไปผมเช่าเองอารมณ์มาเมียเด็กกันเลยทั้งนั้นมาโตกันจามีอันนี้ลูกเบียวบีรอเมียกูจะกงพูนอะไรสายกันแข่งเลยชีดมีอาอิงกูต้องชาบีนี่น่ากูปีไล่ลากันเลยมาเมียมิวเน่มูเน่มิวกูสะตัวทาร์เร่หลังคุณละตันยามาเกย์จะกัดคุชิเดอันนี้เกย์ก็มาเมย์สบว่าไปเน่เกย์พี่บีโร่อันนี้นี่อาการนี่หลังคีดว่าลาดูมีอาโก้อะคงต้องเน่หลังจีก้าวแขนเนี่ยนี่อาพี่เดอันนี้เกย์ฮะเจมยองลาเร่ตองยามาสาวลูกทาร์ร์พี่เดด้วยอันนี้หลังกูต้องพิจารณามาพี่มันนี่พี่ตันยาเร่เกย์พี่เดอันนี้เกย์กูมาพี่ตันเจมุสวยเองโต้ดึงอันนี้พี่ตันตัวมาพี่บีโร่ขยิ่งกูปูบีจ้าเสียนายสิบาร์เลยมาจามีเกย์กูแลมีเนียบีโอตามยาพี่หนูเด็กกับปงแซนตีสาวท้าบีจีมาเร่พี่เจ้าจีมาเร่พี่เหล่าท้าเร่แต่ข้ารักกูเลยด้วยอะไรทุเรศานี่มามีเล่นนายจีมากูเที่ยงเอาทุนยี่ท้าเร่หนูเด็กกับน้ากูยาวโตจำหูกับเมียงูจะไล่โตมาสายกวนขันเลยแต่กูว้าวสุยาโรเร่ตัวนี้กูเชื่อสิที่หนูกับสาวลากเร่ปะดูเลยไปตัวมันเลยแต่ก็ไปตัวบีแต่มูก้าจีบินพี่เราท่าเร่แต่เสียบยาเลยก็บยาเลยเด็กงั้นมูเนี่ยมีมาชงไทยเนี่ยเสกเกอร์จีบีอะคุณยามาพี่เอ็นลูซี่เนี่ยจีจีเลยพี่ดาวปูซองพี่ยามามาลูกูจะจีนแต่ก็พูดนะเชื่อไหมยังก้าแต่มูก็จะเจ้าเกย์ขั้นเลยเด็กชาวน้องก็จะสองท้องนาบีปูดาข้าวบ้างก็ปะบีซีท่าเร่เลี้ยมาสุยเฉยท่าเร่ฟ้ากูน้าก็วิเศษท่าบีกูมาเลยมันกูกวาดแรงกว่ามีอาพอวิโรชาวเหล่าท่าเร่ชาวเวกูเวสินท่าเร่ข้ามาอากองซาปูบัวกูชินเอาท่าวิโรปัสโซกูโตโตกระร้องใจท่าวิชาวมาช่วยชาท่าเร่ที่เกาหลีเร่เชนินคู่กูเวสินท่าเร่อะไรเวบงซาบงกูจีไลเช่อาพี่อาเซมียาชีเดือบพี่นายดิฮุก้าวเช่าชาไลจ่าเร่นิโอขมยาบาตาบ้ากองอินพี่พี่ที่เด็กเอาหน้าเช่นพี่ตาเมสุยสบายสิอาพี่ตั้งกุ้งยูลาไม่หมดละจำหูมีนะกว่ากันไอพี่ตัวเลยอันนี้เราข้าสีปูบัวจานเนี่ยนับผู้ก้าช่วยเรื่องตัวไรเด็กพี่มันเลยสบายขี้ตัวไม่อะไรมาไปขมารูตะก้าพูดมาปีไหนจำหูมีเราเนี่ยโตตาใหญ่มีพงนันตัวเลยทำไปไม่เลยสิกูทิ้งท่าไรปงยาเลยที่ไม่มาเองนู่จู่หามยามาบีงาเสียงสบายเรื่องโอ้โจกูเก็บบุคันท่าเลยสิเกอร์จีเดียวปะขมยารู้เหตุเช่นสบว่าเมียน้ามาจู่ดูสกาวน่าแกยาเลยสุดขมยารู้ดีเลยล่ะเช่นเย่แม่นาอุกะเล่าไปเลยช้าเนี่ยดูเงี้ยจีนี่เลยมาดีบุขมยารู้พาไปพี่ขยี้ตัวกูมาไปมาพี่ยาวห้องหัวมาเสียชีเลยอันนี้มาตั้งยาอีบีส่องเลยแม่น่าสุดตัวระคาพูดออกมาแต่ลูกอาคิวตัวจะไปรู้แต่บุกามีหมอมาเสียไหมระคากูตีตีช้าช้าจีนี่ไรเด็กสายกวนข้างก็จาสุนเลยมันน่ะที่ส่องนี่ไล่บาล่ะเปียจุเลยปี้ไล่ย่าละโมล่ะพี่ตําหูก็เมี้ยงโกเสียกะเลสีโกแล่ถั่วไล่ติไอ้เสียกะเลมาเลยตรุโลเฉิงมาตอผิดตัวเดขี้ตัว3 4 5อูทายนี่ดาโกตุ้ยไล่ย่าเดตําหูก็สายกวนคันอนาโกกัดไล่พี่งามาส่องจิมูสรมิ้นจองกว่างาเย่มัดติโกตัดพี่รอเมี้ยงโกเก่ทุละตะเรียนอะคูหลอกสุตรุตี้นี่หลอกพี่งารู้ดีอ่ะนี่เมี้ยงๆถั่วไหนมาตอกาจ่ามาสายกวนคันก็ซึ้งซาพี่แล้วก้าวขึ้นไล่ติจ้ารู้หุบบ่ได้แต่แม้ขะมะสิเกเรออีซูสอวาริเรามาขะมะอเมงหน้าแกอะเลยซูเปียตําพูก็ตะเปี้ยนชะไล่ติงาตาสิเกเรออีซูยดีโลเตี่ยวได้ชอกตวานี่มะล่ะกว่าเนเนบาบาซึ้งซาซะมาเมงอ่ะเลยสายกวนคันอั้นอ้อตวามีดิหึดาซูขะมะบ่าเลยตําพูก็เมี้ยหมอมาซึ้งมีเสียชีมาชีเนมิ้นฉีไหลกะลีมาฉีหนองไล่เดตรุเนี่ยเอาเสียบอกูตัดลาแก้จาพี่รอลูชิ้นเนี่ยด้องตะเนียมาถ่ายไล่จาดิตําหูกตุขามาฉีจาได้บูดีเจ้ากูเผาะพี่ม้อตอกไล่พี่เดนอกสายกวนคันโหล่นปุ้ยไล่เดตูแลเยซาณีรามะลุบูดีเจ้ากုံตวาดะที่ตอกต้งปิไล่เดดาเนมิ้นอูดาลาแก้เกดามิ้นนามเมียบะลุขอเลยจ้องนามเมียสายกวนคันสายกวนคันบะลุนามเมียမျိုးเลย
sáng quan khang à, ở huế của nghệ chi nị đấy. Châu phi sáng sì khang à, suy cha lụ âm gia đấy. Bà bé bên nhà mà đồ luôn lụ, sáng sì khang bà bé bù suy, thì máu mẹ ta mà cả xem bị được quyền nam mẹ chi là bố. Châu cụ rồi suy ghế lụ âm gia đấy, sáng quan khang sụp rồi nam mẹ mẹ cái đó. Suy ghế ta khó ra bà bia, để cái này châu tu bà luôn cái nghe là được cả tan đông tan nghe rồi gì về. Trang phú cả gạo đã ra ra nhảy lên đấy, sáng quan khang à. Khám nhá, châu cụ kể cái là số đó, khám nhá nè mẹ ô, châu tí lùi dạm là. Ngán nè mẹ mau khuy đi. Thô gà sáng quan khán ngạ, xây mặt thấy này nó bê, thả bị dì mô lại bì đi. Trạm hú gà, tư gồm nhá sáng thô lại bì. Mà dì nè quá, à là mì bà đi bì ra để nghe nè mẹ. À khu rõ ngán nè mẹ à, xì tư cho thiên lúc em hì giá đi. Mì đi à dì à ngào xì tư vơi ở bì kê ra bộ. Ngà rút bà mà rìa thông sáng nhá, nghe nè mẹ ô lù đi mà khó bê nè lù tì mẹ đi nè mẹ. Thả mô bình chí mèo thả đi nè mẹ ô ta khó chá đi. Mà đi bảo bia, châu đô à rô tất tà lô mì bà bì lại đi nè mẹ ô khó chá ra gô. À đi chê mà, miễn đi xì mà đông sáng bì lại ra gô trùy lại giá đi. À đi miễn à kê đi gá xì gô giáo tòa bì, đá gá tàu dễ mà trùy nè sá gá bió xôn đi lì đi. Ngà trì nè đài mẹ hì, ngà rô tòa mà giá mẹ. Hả? Bà bì lô lì? Miễn lô tòa rì xùy tà rì, dễ mà trùy tà khen rì xùy tà rì lạ bù ra bì phía mẹ. Thì mà sao này ngà rút nhau sống mì tỏa này nè. Tớ rút xa gà bèo nì xe mà bê. Đã gà bò gà xe mẹ mẹ bà phía xe nà bì rò. Xe mẹ chào yào lọc lẹ mẹ kè ngà. Tớ rút xìa xì gò lẹn xào lá chà rà gò trùy lại giá lì. Trùy là, ngà rút xìu lá nì bì. Chúc rút bèn tay mẹ bè. Xì tù gà gàng khá lại đi. Ngà rút xà tay khá lưu xì. Ai bè tà nà rùy à mù nè đi lại là lì mẹ. Đi khá rô mà tay rà gàng xô mẹ. Trà xô chúc rút phán khá lại mà là. Sĩ tu gà anh áo gồ đi chạy chi lại đi. Sài gà lì nè khá lãn lãn bà, tế bình chì mẹ thù đá xòa bao nì bì. Màu mẹ nì đè trò ổ chì gồ trùy lại gà lì. Chú hì dạ mà xì rồ gà. Ngà rù ách trò đều bì gà lạ bò. Mẹ tìm bì hà rò. Ngà chạy bì lại đà nè, mì bì rò. Sẽ mẹ mẹ gà miễn chì lại nì gồ giáo lạ bì. Miễn xà chô gồ phán xuê thà lại đi. Sĩ gà lì bò gồ rò mà trà chà đi bù. Hê, mẹ nô bì mẹ mẹ chà nè, xà bình xô khoa mẹ ông ngà rô xê xê chì mẹ. Sáng quan khán ngà, sĩ tù gù lê chì lại đi. Sĩ tù gà bà mà mẹ bèo bè, gào ta nhìn bè lại đi. Xe mẹ nấu gà xe bò gù trả lạ đi. Sáng quan khán ngù lãng tòa này thu chì lại đi. Gào ngù mò lại xe, mẹ mẹ nào ngà rô mẹ mẹ nhau. Sáng quan khán ngà, lạ tì gù chì chì bà ông sâu thá lại bì đò. Xe mẹ nấu gà lãng thay bái nùi gù, lãng nè phán xuê cài lại đi. À đi nào lãng nè gù xuê bì đò mùi lại đi khá mà. Lan cài thả đi dễ mà nheo, hàng chép chả tòa bì, sẽ giờ chém miệng bò gù, lấy chả tòa lì rồi đi. Ha, đi con hốt đi, đi con sáng suốt đá bì. Xe mà đi học cả đá của suy thâu bì, sáng quan khang của bì khâu lại đi. Đá bì bên nghe riêng cái đấy cả, sáng tai người của tiền giá kia từ một, sáng quan khang cả đá cho cụ ngô mì sau lại đi. Ở đi nào pin là đi được chân nè, ở đi dễ mà giờ mì yêu cụ, anh này pin thu cha lại đi. Ở đi dễ mà cả. Bố bảo gồm nhau đã tỏa bì. Tư bức giác là bụi hạ tỏa đi. Sáng quan khai là đi á chào. Mê yêu chú tỏa bì rồi. Tỏa đi là chú gồm gà. Bác sẽ truyền ngàn đi. Luyên xin thoát tỏa đi đi. Ở đi dễ mạng mà. Sẽ là trái mì bảo gồm bông nè khuy trả tỏa bì. Bạn mà thả này nó bì. Nào dễ mạng gà lê. Đá phiền mô bì rồi khâu đi đi. Sáng quan khai ngà. Ở đi dễ mạng dễ. Đá là cài ngô phán xuê lại bì. Tư nhà bác đã thông xin nè. Ở đây dễ mà dễ bè bà bà bình ngủ, á gồm cháy thả lại dạ. Ở đây dễ mà lê, tông lê bà lê thoát tòa bì đồ, cháy mì mò gù khuy lê chá tòa rồi đi. Sáng quan khai ngà, ảnh áo gù lê dì lại đề khá mà rô, sĩ tù gù mà trùy á rô bì. Hế? Bè áo tòa lê? Ở đây khá mà, sĩ á đào mà thai nì đè khí tòa rì gà, ảnh áo bà trò ô gù lê nhô nhô bà bì. Trò lê uyên bì hoa bì. À, châu gù chá bì mè sù bì đồ, tù á dì sẽ ông cả dễ mà lý ông cả lần này nè quay bị chia ly. Sáng quan khai lên, sẽ anh nào phải cố loa cái này không trả lại bị nào. Mau mai này để đầu chỉ đường của bị huynh kể lý rồi. Dễ mà lý ông lên, sẽ anh bảo cả lại không trả bị rồi lại ra chia ly. Tại vì mẹ tôi cả đồ ông nào của giáo đồ, chỉ là người trang hóa chia ly. Xong lại chia ly rồi. Dễ mà tôi alo, đồ này chỉ là của mong em mà nhớ này, lần chỉ nể chia ly đi. Tôi lại mà phán này rồi. Rồi ta ngả rút và phá bông chí để xa phía tòa ông hề quá. Xe mát rùi gà xa bì rồi mà lại quên rò bì mẹ lê.
sign quan kang out of donut dringle, be lani midi. Now, mong ye pit a drap, but winging Obama, mamiabu. Dipping pins y jibigo, lane Samuel be lani yari. Charogule soon yawn in it, the dasa yaga sude drap, a long man, not in lavide. Now, so no, sign ye see than go jala gay at the moat. Adiniago mansabi, twala gay like day. Sign ye see them are. Pivine Jelon Labi. Majagima, down jar chong lead who an eagle, shall la getty. A little more bandy ramolo, chong ego say like be, chong in it to go long with see joe like day. Chong yiga, ye gay them ya easily day. Emia do ye ne tea do like doma, sang quanka, a mob be do amidori. Send down a bima, cana nani be doma, but when you go get a jee like day. But when you ma, San ye see them out of bar, they say ye shinny day. Doji got Nashina the moat. Gong and go be mammy abe, pay yalu, pay bounty mammy, Madia naibu. Who lu bail dwaddling with you? Sanguan hang up by winning or get caga jilai be. San down a be ma she day. She must let y'all don't eat no mama, lay a chalai day. Matuba, do machine or pull on gong nodded. Madame Bolin Arama told Hagan Tratuame. A lumpy manga de drap, Majagi Mabe, Sanguan Canty out, ape your dolly dolly. Arinaga do aim a maddy, aim at him a mean a tweed. Amiga Tamins way wine you go beans and tabby, do go Tamin beans and beanie. Tamins way wine yima, a da Henry, nah Henry ness only lavity. Tomyami Magadi, Wakahong yima, did dimyane. Jason Cobo, Yaba, she needed. I'm going to town tani day, Tamins away with Gina Yen, to buy Yan Salari. Sali, die, Pajini Rally. Do Namia Sami who be like Vido. Jack on Lonzo, you go learn a land like day. Jack will call like you, Vido Kai Wabo, Pinse like same away. Do Nabima, Ludio Latine. Ali Lugo Gila Yamaro, Do Nima Nanley Pinny Day. Now. Do call your machine today. Nanley Ugongi, my point one be. Yalongi, mamma, how long about Pinny Vido? Adi a tega lau gongi, ma, the poor one a twatcha larori. Sanguan can sergeant say Biao Dadi be, and cha like me, Lori. Tabby may. Do an I be melee a sorry twamalave? Leave me other twalari. Do got y'all don't need no mamma, ape your nage in pity. Any now, me and Gonta Layali. Don't yell out a sa gong or massa tire the moat. Do a lo mess all on Navy Pity. Sazia little cool or shaggy oma. Nana Molly Navy Pity drap. Doji got tire la barney. Jinga Daragam yaye, DJ than we go dine that Johnny yari. Sanguan Kale, send down little shout Sabido, shout like a lady. Majagi about downs on the cuckoo yabby. Any towns only got a lanty like their car. Kalalama, in cow mogli to go, do like jari. Ha, in cow mori suro, so how did you appear minute in it? Sanguan cane arta doavido, and is your glacia sego, twala gay like day. Hello! And now my call than jar like they do, Sanguan can and only dory. And in our madame lady laya, see do jotting or do like yari. Ah, lay like up ya. Come here, Madrida Malena, she like that. La, not like it. Oh, Joe Baisa, la Vivia. Sanguan can you do like that, Kama? See, do God do go gila be. Oh, not like mother like it, Amagua. A little boy in it, a shame, my donny lady. Do Udi need a jacka? Swang a lishi de japs it, Amolo. Sanguan can and Jimmy Robe. Do not go sell like it already. Swang Liga. Angie say, Nibal of Dashi. Down Joji Nakuye, a lay Jangwan Yama, dis out Tara Pity. Down Jamalo, down Yak Doyne, Asia Nili. Through Jago will I dear Kama. Swadrema, she de Luriga. Through Niago, Labia, no Sade. Through no Sade bones and Gilaje, Apia. Akuma drew the bones and milk away. As Yangrega, the Juangeja, Bude, Durego. No Sadalum, you penny lady. See du Gale? Adi Yadarigo, Labia, no Saje. Swalama di die, will I get like it? Come out, throw a deal.
Sáng quan khán mấy lại thì khá mà. Sì tù gà bà mà bà mà phì bè. Khát tàu tàu xào lãng tòa kì. Sáng quan khán lên ạ đi đó mà. Sì tù chá rào gò chì mì đi. Chá rào mà phần nà mà sì ra thật lô. Chì bà mà lại nè nghe chì mà đi đi. Nhà gà bì hình loài nè. Phần nà chú chá tòa đi lô. Sáng quan khán ngà thên lại bì. ạ đi cháu ngô sà mà bió rò chì. Chóa lãng mà mẹ trùi thù ra xòa bao Tìm mà tòa lại à tế kìa mà bê. Chàng dì yô lì bìu lè nì đè. Chàng nguyên khu đuyên ngô. Sì tù cho thêng áp quên tòa đi. Ả đi chàng đuyên. Chì đàn xì ảnh lì tà lông xì đà mơ lò. Sì tù gà Ả đi ảnh bò gù. Trà tòa lì đi. Ảnh áo mà. Mình lì nèo gà mong thao mì rò sàn phò nì đi. Sáng quan khán ngô miên ọ. Ả đi mình lì rì gà. Bìu bìa chà đi. Sì tù gà. Ảnh đuyên tà nì à mà thay lại đi. Ảnh dì mà. Phong nì đề rì nè. Tàn xin yên lòng á nè bông lè giá lì. Sáng quan khán ngà lì, chàng bì mà lại bì rò thang chá lại đi. Mà chá kì mà mêng lì nèo gà, đào lãng bàn dì đi khu gò dù lạ kè lại đi. Ả đi đào lãng bàn dì đè mà, ả miu dông tòa xá xì ả rì gò tùy lại giá lì. Sáng sàn bù bù lì gà, ngùi đà thong thong thà nì bì. Ả nì rùi, ngà chò yuè rò nà kào ngù lè tùy giá lì. Ả đi nào chát tay thà rì ả tà kì bìa mìa nè, tù chát đè khó bò bì. Bà huynh này lì đấy. À cô ý, sao bà hông xin? Xin ngà trông xí rùi nè chá sâu tù lùm yô. Sáng quan khán ngà đã chạp dông lại bì. Sì tù mẹ nà gò chì lại đấy. Tô tò sì tù mẹ nà gà tì nhìn dòa phía mì. Trần đi à gò nghe mò nì lì đấy. Sáng quan khán ngà lì. Bù bù nguyên nguyên thầm mê lì gò lè bì mà sì rò bè nạch xa lại đồ đi. Yà trò chá à xa mà xa kè à yù là mà bèo đà bì. À đi thầm mê ngà. Tu tất tất xa bu ghen mẹ thamê nguy đế mà, ạ cao thông thamê phía đổ đi. Ả đi nào, ạ ta chào ghen mẹ gồ phê xa lại mì đế. Ả đi mà, xin ngọng mẹ dì rì gà thamê ngoài nì gồ bian tán là nì đế. Tu thamê xa nì ra gồ, ảnh ông gà nì tất là rè, mẹ gà linh hiệu gà lè vang chì nì chà lè. Tu rô lè Ả đi nì rù bè, chà rào bà la chên phía nì chà lè. Xin ngọng nì, thamê bùa gồ nà mà sù rè trọt, sáng quan khán ngạ, Lát đá phán này dạp bí thô thâu nì yá lì. Ả đi mêng lì nèo nè sì tù gà rò. Bèn tán nì rè xì mè dì mè gù. Lại bì dì nì chà lì. Xì mè dì rè gà vui vai bèn tán nì trò. Trò tông yào gà lè Ả đi xì mè dì bèn tán nè đài. Lại bì rò dì nì chà lì lì. Đà khá mà rò xì mè dì đì gà. Sáng quan khán xa tàu nì rè thâm mê bông bò gù. Xì nà tòa lì yá. Sáng quan khán ngà lân nè dạp thô lại mì lò. Hàn bèn lại xì mà bè. Thầm mê mông mô tù xa xì tà khu gà chà yào là bì. Xì ngọng chì gò xì bà tòa rà gò. Thu giang gò mê lai yà rò lì. Sáng quan khán lè. Ả đi xà chì gò chì lại đè khá. Tù xì nà mà thay nì rè xì tù yè bà xà đuè mà thua lạ rà phía nì rò lì. Xì tù gà xì ngọng chì gò xà nè phàm bì rò xà lại bì. Bà xà gò lò bì rò quà nì rà gò chì yè. Sáng quan khán gào nà bàn chì tòa lì rò lì. Khám yà bà lù lò lì Thu gà mà sì tù gà, sáng quan khán gò, Ả lô nè lù vè gào nè bèo nè, bèo bèo lại lì đì. Đà bì mè lè Ả đi bèo ngò mì mì, sáng quan khán rèo Ả lô thay lèn tòa kè rì. Ả cháu mà, sì tù yì bèo bèo tòa nà khán dì gà, Ả bèo dì phía nè bì, nà tò bèn tà chè tòa mì yàng phía nì lì rò rì. Sáng quan khán sì tè, tàn tì á sì tù bò lạ kè rò rì. Kè, khám yà bà tù lì. Khám áp sĩ tù ạ sĩ mà hô yà là. Sĩ tù gò chì nè yên, tù bà xà bìa chì nè, bìu nì rè mẹ lâu mẹ gò chì lại gà. Đà phê bìa phá đà gào nè bì, tù đà lì rò rì. Thái nì rè mẹ ngì lì nè áo mà lè, phá nè tù rè mẹ nà bào mẹo xì nì chà lì. Ả đi chè mà thái sù bì rò tà nà tà nà chà gò chà lì yà bì, tù bì nà mà thái nì rè sĩ tù gà, bà lè lè bì rò lè chà tòa lì rì. Tà nà nè bìa lại tù gà, lì gà wà mà mẹ tà yà nì rì. Sáng quan khán tê tê cha cha chí lại yá, tàn nà kàng thá tù gà sì tù phía nì đê. Hế? Khám yá bà lô lô bì rò nè áo phía nì à lê? Sáng quan khán mê nì rong xì tê đê, thà mê ngoài nà bê mà thai nì rè mê lê nèo gà, vô ngè thá khổng lại bì, ảnh gào mô bù pao bì rò, áp bì ngô trọt bì tòa chà lì rò đê. Tà mè lù phô, tì lô miô á gàng xòa khổng nài mà mô bì. Sì tù gà yán quên vê nì đê, tàn nà gò kàng thá rong xì nì đê. Mình quá, mình ổn tử rùa rè ổ phiàu mì khó là rào, ngà mì lại lù lại là gà rà bè. Sáng quan khai mà, ế yà mà nô ra lù đấu gà đô bè, chàng xì xì phía nè đi.
ตู่ตู่รู้ว่าบาหลีเลยอะไรก็มาสีดูก็ตู่ค้าสีบัวจ้ากันนี่จะส่งทุกคนน่าอยู่หลายปีได้เนาะสายกวนข้างสีก็แล้มเปียไปเลยเดสายกวนข้างก็แพงอยู่หลายเดค่ะแพงเนี่ยปีหลุดท่าเดต้องมีอันตรีกันปงเส้นอับยาเลยทุกคนจะได้ไม่เอาเนี่ยลงมาเก็บอยู่จีไรจ้ะสีดูเปล่าเลยได้อะไรแพงยาเลยก็เนี่ยลงจะพามาเก็บอะไรไปอะไรแพงยามาจะเส้นจีชูได้ไม่ได้อะลู ตัวเบี้ยมาเล่จานี่เลยสีดูมาพาจีดีกว่าพี่นี่เลยฉันเอาเนี่ยเล่ดูมาเลยพาชีเลยมีอาพี่นี่จ้าเลยเขาโง่แต่ไหนจีจะแม่ท่าเราไม่รู้ยิ่งแต่สวัสดีส่งนี่เลยพาจีก็มีมีดสายกวนแข็งตรงหลุดตัวเลยเลยฮะตัวพาดีเลยตัวพากองนี่เลยเปล่าไม่พาบงนี่จังจ้าบุล่ะสายกวนแข็งก็เปลี่ยนเส้นอะไรไปเขาเงี้ยอะไรไม่ได้ อืมโจดูเงงๆว่าเราไม่เปรียบเปรียบเลยเปล่าพาบงนี่สุราลู่ยองแผ่นเสียงมีรอลู่เรียวเลียบยาวิญญาอีโดมาอภัยแม่เพียวบีรอมอยู่จ้าสาตอกจ้าเลยเลยสีดูก็ง้างโง่เดือดเดือดเงี้ยไรเดเอ้ยเมื่อกูด้วยนี่อะไรก็เมื่อเงงๆว่าจ้าบุเรพาบงนี่เว้ยตัวก็ง้างบงเส้นยองสาวมีรอไม่ยอมเลียบยาวิโคตรอะไรย่าย่าเห็นเราไม่พัวก็มาดูเยี่ยสิฮะเบกว่าสายกวนแค่เลยอะคุมาหน้าเลยตัวเราเลย เฮ้ยแม่เจ้าก็ทุจริตอะไรลูกเทนี่รับเปล่าพาลูเลสโรตัวก็พนันมามาซีด่าเราสีตัวก็แฮปปี้ไปยิ้มอะไรดีไม่อยากได้ทามีไปรู้เป็นเนาะตัวจุยเราเราไม่ใช่เนี่ยซาดาวนี่รู้เปล่าสายกวนกันแล้วตัวบีทำไมวันกูจีไรไม่ได้งูอีทรองเราเนี่ยทำไมรู้ก็ซาจินเสียจีพี่นี่ได้เราเรามาแล้วเทมากายน่าได้ดีกันบงเส้นแม่ลีกอดรียาตัวบีทูมาร์สินจีไรไม่ได้ชีเนี่ยพูดได้หลายเรื่องแอนชอบไปเลยดิป้าต้องเลยสรุปตู้สาเกตทำไมหนุ่ยฮะทำไมเสด็จริมเขาไปเส้นชีบงจีมีอาพี่หนุ่ยโตจังบ้าไปอะไรเรามาตู้เส้นทางไปเลยดิชีเมจีรีฮะชีบงจีมุลลาบีโดน่าจ้าจีชีเมจีรีฮะชีบงจีมุลลาบีโดน่าจ้าจีพี่เลยมีสีเดียวกันแอนเท่าเนี่ยไปไม่เลยสีเท่มากมาตรีนายดิตู้แอนนี่ดาวกูจีบีโดสีตู้ก็ควาดรู้ควาดแล้วชีโม่หนีลีโรดิฮ่าฮ่าฮ่าก้องไล่ดาวกว่า เงี้ยจีจ้าเลยก็สายกวนแข่งแต่งจ้าแอนบีโดมาเกล่ะโม่ไม่ชอบกินโต้เลยอ่ะทุกนายมาพี่เมย์กว่าพาบงนี่มีอะไรบงเท่าลุ้ยเสียงที่น้ำมาตรุ่ยตายชีเลยไหมตรุ่ยเปลี่ยนลายดูเนี่ยเอาเลยเนี่ยนายมาโม่ผู้ตรุ่ยเนี่ยเอ็มมาเสียงเงี้ยจ้าเลยสีดูก็ด่านั่นแหละก็เจ้ามาลุ้ยตายท่าบีสายกวนแข่งมาเราแล้วนายมาชีเลยด้วยอะไรเอ็งเสียงที่ยามาทูท่าเลยทำมาดีช่างก็เก้าอยู่เกลี่ยเลยทูซ่าอะไรด้วยอ่ะพาบงส
ကျုံမူတဲ့သူတွေရှိလို့သာပြောကြတာပေါ့ဒါနဲ့ဒီရွာကိုအရင်တော့ခင်ဗျာရောက်ဘူးလားစီသူကခေါင်းခါပြသည်အင်းငါတော့မရောက်ဘူးကွာဒါမဲ့ဒီဖားဖုံးတွေကဒီရွာမှာပါနေထိုင်ကြတယ်ဆိုတော့ရွာသားတွေရဲ့ဖြစ်ကတော့စိုးလုံးနဲ့ထင်းပါကွာဒီရွာလုံးဖားဖုံးတွေကစားတော့ပြစ်လိုက်ပုံရတယ်သူတို့ရွာကလေးတွေမှာထွက်လာခဲ့ကြတယ်ဆိုင်ကွန်ခန်းကရွာသူရွာသားတွေဖြစ်ကိုတွေးနေရင်စိတ်မကောင်းဖြစ
ထောက်လာမှဖြင့်ငါတို့ဒုက္ခရောက်နေမယ်။ရွာကလေးမှထွက်လာခဲ့ပြီးတောင်ဆောင်ပေါ်သို့တက်လာခဲ့တယ်။စီသူကဒုက္ခတွင်ချိတ်ဆွဲထားတဲ့ဘူးကလေးတစ်ခုကိုဖွင့်လိုက်တယ်။အဲ့ဒီနောက်ဟိုကြီးဒီကြီးကြည့်ပြီးတော့ဒီဘက်ကိုသွားရမှာပဲကွာ။ဒါမှမိုးနေကိုရောက်မှာ။ဆိုင်းကွက်ခန့်အလွန်အံ့ဩသွားသည်။ကျုံးနေတဲ့ရောက်နေရတော့မှခမရဘဲဦးသွားရမယ်ဆိုတာသိနေနော်။အံ့ဩကောင်းလိုက်တာဗျာ။စီသူကပြုံးလိုက်ပြီးဘူးကလေးကိုမြှောက်ပြတယ်။ဒါတန်လိုက်အိမ်မြောင်လို့ခေါ်တယ်ကွာကိုရောက်နေတဲ့နေရာကိုသိနိုင်တယ်လို့ဘယ်နေရာအရှိဘယ်နေရာအနောက်ဆိုတာကိုလည်းပြပေးနိုင်တယ်လေသူတို့တောအုပ်ထဲကိုခီးဆက်ခဲ့ကြတယ်တောကြီးမှာထူရက်လှတဲ့အတွက်လူသွားလမ်းတွေပေါ်အောင်တစ်ပင်များခြုံပင်များကိုခုတ်ဖြတ်ပြီးတော့ခီးဆက်ကြလိမ့်တယ်ဆိုင်းကွန်ခန်းကဓမ္မကြီးတစ်လက်ယူလာသဖြင့်သာတော်သေးတော်တယ်သူတို့လမ်းလျှောက်လာနေရင်အတန်တစ်ခုကိုကြားလိုက်ရတဲ့အတွက်စီသူကရက်တန့်လိုက်တယ်အနီးနားထောင်ကြဆိုင်ကွန်ကန်တေးတေးချာချာနားထောင်လိုက်ရတော်တိုးသည့်အတန်မျိုးကိုကြားလိုက်ရတယ်။စီသူကထိုင်ချလိုက်ပြီးသူ့တနက်အတူကလေးကိုကြည်စံဖြည့်နေတယ်။ကြွဲတို့ကြီးတစ်ခုကိုဖွင့်လိုက်ပြီးအထဲကရမ်းမုံများကိုတနက်ပြောင်းတွင်းကိုလောင်းထည့်နေတယ်။အဲဒီနောက်အိတ်ကလေးတစ်လုံးတည်းကနေခဲသီးလေးတစ်ခုကိုပြောင်းတွင်းကိုထည့်လိုက်ပြီးတနက်ပြောင်းရဲ့အောက်မှာထည့်ထားတဲ့ဒုတ်တန်ကလေးကိုဆွဲထုတ်လိုက်ပြီးတဲ့နောက်အဲဒီဒုတ်တန်ကလေးကိုပြောင်းတွင်းကိုထည့်လိုက်ပြီး
ငရုတ်သီးထောင်းသည့်နယ်14 5ချက်ခန့်ထောင်းလိုက်ပြီးတော့အဲ့ဒီဒုတ်တံကလေးကိုပြောင်းဘက်ရှိထဲ့တဲ့နေရာကိုပြန်ပြီးတော့ထည့်လိုက်တယ်။ဆိုင်းကွက်ခန်းတို့မှလည်းတနတ်နဲ့တိတ်တော့မစိမ့်ပေ။ဒါပေမဲ့စီသူကင်ထားတဲ့တနတ်ဟာသူတို့ရှမ်းတွေကင်နေကြတနတ်ထက်ပိုပြီးတော့အဆင့်မြင့်တာကိုတွေ့ရတယ်။သူတို့ခြုံဘုတ်ကိုအကာအကွယ်ယူထားစင်မှာပင်တောဝက်ကြီးတကောင်ကပြေးထွက်လာခဲ့တယ်။တောဝက်ကြီးနောက်ကမိန်းကလေးတယောက်ကလေးနဲ့မြားကိုကင်ပြီးတော့ပြေးလိုက်လာတယ်။သူနောက်မှလည်းအမဲလိုက်ခွေးကြီးတကောင်ပါလေ။အဲဒီနောက်သူတို့အနီးမလန်းမကန်းမှာရက်တန့်လိုက်တယ်။အရှိမတောင်နိုင်ရန်ကြီးသာရှိတော့တာမလို့ဒေါ်ဝက်ကြီးကရက်တန့်သွားတယ်။အဲဒီနောက်တစ်ဖက်ကိုပြန်လှည့်လာပြီးခွာများနဲ့မြေပြင်ကိုကုတ်ချစ်နေတယ်။ဒေါ်ဝက်ကနောက်ကနေလိုက်လာတဲ့မိန်းကလေးကိုပြန်လဲတိုက်ခိုက်ဖို့ကြိုးစားနေခြင်းဖြစ်တယ်။အဲဒီမိန်းကလေးကလေးနဲ့မြားကိုအာတင်းနေပြန်ဆွဲထားပြီးလေးညို့မှာတင်းလုံးတဲ့အတွက်တကြစ်ကြစ်ပင်အော်မြည်နေလေတယ်။ဒေါ်ဝက်ကြီးကလင်းမြန်စွာပြေးဝင်လာခဲ့တော့တယ်။ဒေါ်ဝက်ကြီးရဲ့ပစောင်းမှာတော့ခြုံထက်နေတဲ့ဒေါ်ဝက်ဆွဲကြီးနှစ်ချောင်းရှိပြီ။သူတို့လည်းအတန်မပေးရဲပဲကြည်နေမိကြတယ်။အဲ့ဒီမိန်းကလေးကတောဝက်ကြီးထံကိုညားတစ်စင်းကိုပြက်လွတ်လိုက်တယ်။ညားတိုင်းကလင်းမြန်စွာနဲ့ပြန်ထွက်သွားပြီးတောဝက်ကြီးရဲ့ဂုတ်ပိုးကိုထိမှန်သွားတယ်။ဒါမှလည်းတောဝက်ကြီးကမရက်တန့်သွားပဲအဲ့ဒီမိန်းကလေးစီကိုပြေးလာပြီးတော့ပတ်ထည့်လိုက်တယ်။ကြည်နေသူတို့နှစ်ယောက်တောင်အတော်လေးသဲသဲရင်မဖြစ်သွားကြတော့လေ။အဲ့ဒီမိန်းကလေးဟာတောဝက်ပတ်တာကိုမိုးပေါ်ကိုခုံတက်လိုက်ပြီးဂျုံတစ်ချက်ပြက်ပြီးတော့ရှောင်တိန်လိုက်တယ်။တော်ဝက်ကြီးမှာအချိန်လုံပြီးအနောက်မှာတစ်ပေကြီးတပင်ကိုဝင်ဆောင်မိလေတော့တယ်တော်ဝက်ကြီးကဆက်လက်ပြီးတော့ထွက်ပြေးမိလို့လှုပ်ပေမဲ့လဲသူ့ခြေထောက်တွေခွေရိုင်ပြီးတော့လဲကျသွားတယ်အဲ့ဒီမိန်းကလေးရဲ့မြားမှာပြင်းထန်တဲ့အစိတ်တစ်မျိုးတတ်ထားပုံရတယ်ခြေထောက်တွေကမိုးပေါ်ထောင်ပြီးဆန်းငင်ဆန်းငင်ဖြစ်နေတဲ့အခါအဲ့ဒီမိန်းကလေးကဓားတစ်ချောင်းနဲ့တော်ဝက်ကြီးရဲ့လက်ဖြန်နေရာကိုထိုးဆိုင်ထည့်လိုက်တယ်တော်ဝက်ကြီးကစူးစူးဝါးဝါးနဲ့အော်ဟစ်ပြီးငြိမ်သက်သွားလေတော့တယ်ဟုတ်တယ်တကူလုံးနဲ့အောင်ရှိသည့်အမဲလိုက်ခွေးကြီးမှလည်းပြေးထွက်လာလီတော့တယ်စီသူကအဲ့ဒီတော့မှတနတ်နဲ့မိန်းကလေးကိုထိုးချိန်လိုက်ပြီးဂျုံဘုံတွင်းကနေထွက်လိုက်တယ်ဟေးမလှုပ်နဲ့တော့ငါချိန်ထားတာတတ်နတ်ကွာမိန်းကလေးကသူတို့နှစ်ယောက်ကိုမုံတီးတဲ့အကြည့်များနဲ့ကြည့်နေတယ်သူတို့ကိုကြည့်ရင်းနဲ့မန်ဖီနေတယ်ရှောက်ကြောင်းတွေဖြစ်ပြီးတော့တတော်အောင်တန်းကြတဲ့လူတွေပဲရှင်းတော့မှခြေလက်တွေအကောင်းရှိနေရပဲခုမှသာအမဲလိုက်ကြပါလားစီသူကဆိုင်းခွန်ခန်းကိုလှည့်ကြည့်ပြီးကောင်းငှိမ့်ပြလိုက်တယ်။ဆိုင်းကွန်ခန်းကလည်းသူ့လက်ထဲမှာမှန်စာကလေးနဲ့ထိုမိန်းကလေးကိုကြည့်လိုက်တယ်။လူတော့လူအစ်စ်ပဲဗျ။စီသူကပြုံးလိုက်ပြီးကောင်းပြီမိန်းကလေး။မင်းရဲ့ဝက်ကငါလက်ဖျားနေတော့မတို့ပါဘူး။မင်းကဒီနေကံမုတ်ဆိုးတယောက်ထင်တယ်။အဲ့ဒီတော့မှမိန်းကလေးကဝက်ကြီးကုတ်တွင်စိုက်နေသည့်မြားကိုဆွဲဖြုတ်လိုက်တယ်။ဟုတ်တယ်။ကျမမုတ်ဆိုးတယောက်ပဲ။ဟိုဒါဖြစ်ရင်ငါတို့ဒီတော့တဲ့ကနေထွက်တယ်လဲအောင်ပြပြီးစမ်းပါကွာ။မင်းဝက်ကိုငါတို့မယူပါဘူး။လမ်းပြပေးတာရပါတယ်။ဒါပေမဲ့ဒီဝက်ကိုကျမဖျက်အောင်မယ်လေ။မလိုပါဘူးကွာ။မင်းအိမ်ကြမှာဖျက်လိုက်ပေါ့။စီသူကဆိုင်းကွက်ခန်းကိုကြည့်ပြီးပြုံးလိုက်တယ်။ဆိုင်းကွက်ခန်းကလည်းသူ့ကိုခိုင်းနေပြီမှန်းသိလိုက်ပြီမဟုတ်။ဓမာကြီးကိုခါးကြထိုးလိုက်ပြီးတောဝက်ကြီးစီကိုရှောက်သွားကတောဝက်ကိုထမ်းပို့လိုက်တယ်။မုံဆိုးမင်းကလေးကဆိုင်းကွက်ခန်းကိုကြည့်ရင်အံ့ဩနေမိတယ်။အဲ့ဒီလောက်တန်မာတဲ့တောဝက်ကြီးကိုထမ်းနိုင်သူဖြစ်တဲ့အတွက်အော်နေချင်းဖြစ်ပြီတော့လေကဲမင်းကလေးလမ်းပြလို့ရပြီအဲ့ဒီမင်းကလေးကခေါင်းငိမ့်လိုက်ပြီးတော်တဲကိုတိုးသွားရာသူတို့လည်းနောက်ကနေလိုက်လာခဲ့တော့လေဆိုင်းကွန်ခန်းမှာတော့တော်ဝက်ကြီးကိုထမ်းထားရသေးတယ်ရှင်တို့ကဘယ်သွားကျင်တာလဲဆိုင်းကွန်ခန်းကလင်းမြန်စွာဖြင့်မိုးနဲ့ကိုသွားကျင်တာပါစီသူကဆိုင်းကွန်ခန်းကိုတစ်ချက်ကြည့်လိုက်ပြီးမဲ့ပြလိုက်တယ်အဲ့ဒီမင်းကလေးကခေါင်းခါပြလိုက်တယ်မဖြစ်နိုင်ဘူးရှင်။မိုးနှဲကိုတော်လိုင်းတိုင်းသွားမယ်ဆိုရင်ရှင်တို့အချိန်တရလောက်ကြာမှာ။ဒီတိုင်းဆိုတော်ထဲမှာအိတ်နေရလောက်တယ်။သူတို့နှစ်ယောက်တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်။ဟိုတော်ထဲကမသွားဘူးလေ။ငါတို့ကိုအနည်းဆုံးလမ်းကိုပို့ပေးစမ်းပါ။ဆိုင်းကွန်ခန်းပြောတဲ့အခါစီသူကဆိုင်းကွန်ခန်းလက်ကိုလှမ်းဆွဲလိုက်ပြီးသူ့နှာကိုတိုးကပ်လာကလေးတန်လေးဖြင့်ပြောလိုက်တယ်။ဟာမီးယူးနေလား။ဒီချိန်ဆိုလမ်းတစ်ချောင်းငါတို့ရှာနေကြမှာလေ။တော်လိုင်းတိုင်းသွားတာအကောင်းဆုံးပဲ။ဒါပေမဲ့ဖားပုံးတွေရှိသေးတယ်မဟုတ်လား။ဒီကောင်တွေကနေဘသာဖားပြည့်ဆိုပေမဲ့ညရောက်ရင်အစွမ်းနေရှိတယ်မလားမတက်နိုင်ဘူးကွာဒါဆိုမိန်းကလေးကိုပဲမေးရတော့မယ်အဲ့ဒီမိန်းကလေးကတက်ပြင်းချလိုက်တယ်ရှင်တို့ပြောနေရတယ်ကျမအကုန်ကြားတယ်နော်ကျမမဟုတ်ဆိုရှင်နားပါတယ်ဒါဆိုလည်းကောင်းပြီလေငါတို့ဘယ်လိုသွားရမလဲတောထဲမှာညဘက်သွားမယ်ဆိုရင်ရှင်တို့မပြောနဲ့ကျမတော့မှလမ်းပြောင်းနိုင်တယ်ဒီလိုလို့
ရှင်တို့ဒီညကျမနေတဲ့နေရာကိုလိုက်ပြီးတော့နေကြမနေ့ရောက်တော့ရှင်တို့လမ်းပြရင်လည်းကျမလည်းမိုးနဲ့ကိုလိုက်ခဲ့မယ်ဟမ်မင်းကမိုးနဲ့ကိုဘာလိုက်လို့မှာလဲဩတော့ဝက်ကြီးရထားခဲ့ပြီလေဖြတ်တင်တာဖြတ်ပြီးတော့မိုးနဲ့မှာသွားရောက်ရမှာပေါ့သူတို့ခေါင်းငိမ့်လိုက်ပြီးအဲ့ဒီမိန်းကလေးနောက်ကိုလိုက်လာခဲ့ကြတယ်အမဲလိုက်ခွေးကြီးကအနားခံရင်သူတို့ရှေ့ကနေတွားလိုက်တယ်ရှေ့ဆက်သွားရင်းနဲ့အရှိမလူသွားလမ်းကလေးတစ်ခုကိုတွေ့လိုက်ကြတော့တယ်အဲ့ဒီလမ်းကလေးတိုင်းလိုက်လာရင်မသားကြီးမှာတောင်နံကြီးတစ်ခုကိုမြင်လိုက်ကြတယ်အဲ့ဒီတောင်နံကြီးကကြောက်သားများအထိပြီးနေတယ်ဒါပေမဲ့တောင်နံရဲ့အောက်ခြေတနေရာမှာလူတကောဝင်စားကြောက်အပ်ကွဲချောင်းကြီးကိုတွေ့လိုက်ကြတော့တယ်အဲ့ဒီမိန်းကလေးကဒီအပ်ကွဲချောင်းတွင်းကိုဝင်သွားလိမ့်တယ်သူတို့လိုက်ဝင်ခဲ့ကြပြီမဲ့လဲတောဝက်ထမ်းထားတဲ့ဆိုင်ကွန်ခန်းမှာအလွန်ကျဉ်ကျပ်စွာဖြင့်ဝင်ရောက်ကြလိမ့်တယ်မီးရှူရိုင်းတိုင်းကိုထွန်းလိုက်တဲ့ခါမှာတော့ဂူအတွင်းမှာလင်းထိန်သွားတယ်အတွင်းမှာတဲများခင်းထားပြီးတော့အတော်တန်ကျယ်ဝန်းလာတယ်သူတို့ခေါင်းပေါ်မှာကြောက်ပေါက်ကြီးဖြစ်နေပြီအဲဒီကနေအလင်းရောင်နဲ့လေများဝင်နေကြရာနေရထိုင်ရအစဉ်ပြေလာတယ်ကူတခုဖြစ်လေတယ်မင်းတယောက်ထဲနေလာလားစီသူကမေးလိုက်တဲ့အခါမင်းကလေးကမီးပုံတခုမှွှင်းနေတယ်ဆိုင်းကွန်ခန်းကတော့တော့ဝက်ကြီးကိုထမ်းထားသည်မှာပေမန်းလာတဲ့အတွက်မြေပြင်ပေါ်ကိုပြစ်ချလိုက်လေတယ်အမဲလိုက်ခွေးကြီးမှလည်းမြေပြင်မှာခွေလျက်လဲလျောက်နေလေတော့တယ်အဲဒီခါမှာဂူအတွင်းအမှောင်တို့အတွင်းမှတကောင်ကောင်ပြေးရွာလာသည့်အတန်ကိုကြားလိုက်ရတော့တယ်အလင်းအောင်နဲ့ရောက်တဲ့အခါမှာတော့မင်းကလေးတယောက်ဖြစ်နေတယ်ဒါပေမဲ့မင်းကလေးရဲ့ပေါင်နှံတွေဟာဖားပေါင်နှံတွေဖြစ်နေပြီအရှိကြီးဖြစ်နေတယ်ခြေထောက်တွေမှာလည်းဖားခြေထောက်များဖြစ်နေကြတယ်ဆိုင်းကွန်ခန်းကလှန့်သွားပြီးအနောက်ကိုဆုပ်လိုက်တယ်ဖားဖားဖားပုံးမယ်စီသူကတနတ်ကိုဆွဲထုတ်လိုက်တယ်ထိုဖားပုံးမင်းကလေးကတောဝက်ကြီးရဲ့ဝမ်းပိုက်ကထွက်ကြလာတဲ့သွေးတွေကိုရှာဖြင့်ရက်နေလေတော့တယ်မလုပ်ပါနဲ့အဲ့ဒါကျမညမ तू ကဖားပုံးတကောင်ပဲဖားပုံးစစ်တော့မဟုတ်သေးဘူး။ तू ကလူတပိုင်းဖားတပိုင်းဖြစ်နေတာ။စိတ်ချပါမလား။ तू မင်းကိုအန်ရည်မပြုတ်ဘူးလား။ဆိုင်းကွန်ခန်းကမိန်းကလေးကိုမေးလိုက်ရာအဲ့ဒီမိန်းကလေးကမီးတောက်အောင်လေနဲ့မှုန့်နေပြီးတော့မှဘာမဖြစ်ပါဘူး။ညီမလေးနဲ့ကျမဒီမှာနေလာခဲ့တာ3နှစ်ကျော်ပြီ။ तू ကဖားတပိုင်းဖြစ်နေပြီမဲ့မရိုက်ဆိုင်ပါဘူး။ကြောက်စရာကောင်းသည့်ဖားပုံးတကောင်နဲ့ तू နေထိုင်ပြီဆိုတော့ဆိုင်းကွန်ခန်းတယောက်ကြောက်နေမိသည်ကတော့အမှန်အမြင်ဖြစ်တော်တယ်။အဲ့ဒီမိန်းကလေးချပေးတဲ့ရင်ွေးကြရတဲ့ကရင်များကိုတောက်လိုက်ကြလိမ့်တယ်။အသားချက်တင်များကိုလည်းတွေးတဲ့အတွက်ဆိုင်းကွန်ခန်းကစားတောက်နေလိုက်တယ်။အဲ့ဒီမိန်းကလေးကတော့ဓမြောင်ကလေးနဲ့တောဝက်ကြီးကိုဖြတ်နေတယ်။အတွင်းကကလီစာတွေအသားတွေကိုလှိဖြတ်ပြီးဖားတပိုင်းဖြစ်နေတဲ့ညမကိုခွန့်ကျွေးနေတာကိုတွေးလိုက်ကြတယ်။ဘယ်လိုလုပ်ကြမလဲ။ဆိုင်းကွန်ခန်းကစီသူကိုမေးလိုက်တယ်။စီသူကခေါင်းခါလိုက်ပြီးငါတို့တညာပဲတဲမယ်လी။ဘာပြဿနာမှမဖြစ်စေချင်ဘူးကွာ။မင်းပြမိုးနဲ့ကိုသွားကြမယ်ဆိုင်းကွန်ခန်းလဲကောင်းချိန်လိုက်လိမ့်တယ်သူတို့လဲမီးပုံနှမေးမှာထိုင်နေလိုက်ကြတယ်လိုင်ကူကြီးမလို့အတွင်းမှာအလွန်အင်းမြနေလိမ့်တယ်စီသူကတော့ကြောက်တုံးတစ်ခုကိုမှီလျက်ညလုံးများမှိတ်ထားပြီးအိတ်ဆက်နေပုံကြတယ်ဆိုင်းကွန်ခန်းကတော့တညာလုံးအိတ်ထားတာမလို့မအိတ်ချင်တော့ဘူးဒါကြောင့်တောဝဲဖြတ်နေတဲ့မိန်းကလေးနားကိုတိုးကပ်သွားလိမ့်တယ်မင်းနာမည်ဘယ်လိုခေါ်လဲကျမနာမည်နန်းလုံးအဲ့ဒီမိန်းကလေးမှာဒေါ်ဝက်ကိုလွန်ကျွမ်းကျင်စွာလှိဖြတ်နေလိမ့်တယ်။ဝမ်ဝင်းကလီစာများနဲ့အသားအစားနာများကိုညီမဖြစ်သူဖားပုံးထံကိုပေးလိမ့်တယ်။ဖားပုံးကသွေးကိုကြိုက်ပုံကြတယ်။အသားကိုမစားခင်အဲ့ဒီသားမှာပေးနေတဲ့သွေးတွေကိုရှာအရှိကြီးနဲ့ရက်နေသေးတယ်။ဟို तू ကဘလို့ဖြစ်ပြီးတော့ဖားတိုင်းလူတိုင်းဖြစ်သွားလဲ။ပြောရရင်တော့နည်းနည်းရှုပ်တယ်။ကျမတို့ကတောင်ကြားထဲရွာကလေးမှာနေကြတာ။ဒေါ်ရီယာထွက်ကုန်တွေကိုထုတ်ယူပြီးတော့မြို့မှာသွားပြီးတော့ရောင်းချကြတယ်။ကျမဖေကမုတ်ဆိုးတယောက်လေ။ तू ကကျမကိုမုတ်ဆိုးမဖြစ်စေချင်ခင်ဘူး။အဲ့ဒီမိန်းကလေးက तू ညီမကိုငဲကြည့်နေသေးတယ်။ဖားမုံတွေကဘလို့မှမသိပဲနဲ့ဒီတော့တွေကိုယောက်လာတာ။သူတို့ကယောက်ျားတွေကိုဆိုရင်စားတောက်ပြစ်ပြီးတော့မိန်းကလေးတွေဆိုရင်တော့ဖားမုံဖျောင်ဖန်တီးလိုက်ကြတယ်။ဒီလိုနဲ့ကျမတို့ရွာကလေးတွေ့အောင်လုံးနဲ့ပျက်စီးခဲ့ရတာ။ရွာမှာရှိတဲ့ယောက်ျားတွေအကုန်လုံးကအသက်စားခံလိုက်ရပြီးတော့မိန်းကလေးတွေအကုန်လုံးကတော့ဖားမုံတွေဖျက်သွားကြတယ်။ဟိုမင်းရောဘလို့လွတ်ခဲ့တာလဲ။လုံခဲ့တဲ့3နှစ်လောက်ကပေါ့အိုင်းနေကကျမဖေကကျမတို့ညီမနှစ်ယောက်ကိုစင်ဝီထဲမှာပုံနေစေခဲ့တယ်ကျမထွက်မကြည့်ပေမဲ့ညီမဖြစ်သူကထွက်ကြည့်တဲ့အခါမှာဖားပုံးတွေကသူ့ကိုဖမ်းမိသွားတယ်အားနဲ့သူ့ဖားပုံးတကောင်ဖြစ်ပြောင်းလဲနေစင်မှာပဲကျမတို့တိုက်ခိုက်ပြီးတော့ညီမနှစ်ယောက်ရွာကနေထွက်ပြေးလာခဲ့ကြတာဒါပေမဲ့ကျမညီမတော့ရှင်းလို့မြင်တဲ့အတိုင်းပဲဖားတစ်ပိုင်းလူတစ်ပိုင်းဖြစ်သွားခဲ့တယ်ဆိုင်းကွန်ခန်းကဖားပုံးကလေးမကိုကြည့်ရင်းနဲ့တနာနေမိတယ်ဒါနဲ့ဒီတော့ထဲမှာဖားပုံးတွေများနေရတော့မှ
me jaw lai ma chi be tiao the a me lai ye di de no nan long ga pyong lai de ba lu le so ro pha phong ni chaung jama a ti song mo lo be tu ro ni ba so yin ba swan ma ma chi u da mae lu yang no saung lo ya de di do de o la de tu de ni ba so yin tu ro ga lu yang saung mi ro phya ong tha de de a nya mo chou lai no ai lu ko sa phi lai ja li di ro pha phong ni ye sa ma phit chin ni ba so yin be lu ko ma ma yong na be kaung de ho me bya chou ko ro ma si tu poun san han saung mi ro li a yong twei mi ro kho twa de la now we joke kuma tadi tha mi de ti la ywa ma le main glee ri ji be bya da ne pha bong ri ya ba lo main glee ri wo ja ro ma tat sa be ne pha bong phi pyaung le lai da le ba lo le so ro pha bong ni ye khaung saung ga pha phi ma yi de kaung mho lo be da chang tu a main glee ri so yin ma sa be ne pha bong phi ne phan di tat de main tu twei bu la nan long ga khaung kha lai de tu a tani ya ma nyain mi lo poun aung ni de tu ye lao nge da pha bong ni te saung la de a sa o sa taw pi lo nei thai na be phi ya ကျမတို့ဒီတော့ထဲမှာနေတာနှံ့နေပြီမဲ့အခုဒီဖားပုံးပြေးမာယူမမြင်ဘူးသေးဘူးသူတို့စကားပြောနေစင်မှာပဲအမဲလိုက်ခွေးကြီးကကောင်းထောင်သွားတယ်အဲဒီနောက်ဂူပြင်းကိုအနက်ခံရင်တခູ້ခုကိုထိုးဟောင်နေလေတယ်နန်းလုံးလဲခွေးကြီးကိုတစ်ချက်မှန်မဲလိုက်တယ်ထူးတော့ထူးတယ်သူဘာဖြစ်နေတာလဲမသိဘူးအဲဒီချိန်မှာသူတို့ကြောက်ကူကြီးပေါ်ပတ်မှသစ်ပင်ကြီးတွေကတရှဲရှဲနဲ့လှုပ်ခတ်နေတာကိုကြားလိုက်ရတယ်နန်းလုံးရင်းဆိုင်ခွန်ခံလဲကူပေါ့ကအနာကိုတိုးပြီးတော့ချောင်းကြည့်လိုက်ကြတယ်။ဘာဖားပုံးနေ။နန်းလုံးကရေရွလိုက်တယ်။သူတို့ကြောက်ကူကြီးအပြင်ဘက်မှာဖားပုံးတွေကခုံဆွားခုံဆွားနဲ့လှဲ့ပန်နေကြတယ်။သူတို့ဘလို့လောက်ပြီးတော့ဒီနေရာတိသွားတာများလဲ။နန်းလုံးကစဉ်းစားနေပြီ။အဲဒီခါမှာဆိုင်းကွန်ခန်းကမြေပြင်ပေါ်မှာကျနေတဲ့သွေးကွက်တွေကိုပြတာလိုက်တယ်။ဟုတ်ပြီ။ရှင်ရဝက်ကိုအကောင်လိုက်ကြီးထန်းလာတာဆိုတော့သူတို့ကသွေးနန်းတစ်ချောင်းလိုက်လာနေဒီကိုရောက်လာတာဖြစ်ရမယ်။သူတို့ပြောရင်မှမဆုံးသေးဖားပုံးတကောင်ကကြောက်ချက်ကြားကိုအနံ့ခိုင်းနဲ့ရောက်လာပြီသူတို့နှစ်ယောက်ကိုမြင်တဲ့အခါမှာဆူဆူဝါဝါအော်ဟစ်လိုက်တယ်သူတို့လည်းဂူထဲကိုအ мян ပြေးဝင်လာခဲ့ကြတော့လေစီသူကအလံတကြားနဲ့ငုတ်တုတ်ထထိုင်ရင်းလက်တစ်ဖက်ကတနတ်ကိုကင်ထားလိုက်တယ်မင်းတို့ဒီဘာဖြစ်လာကြလဲဖားပုံးတွေဖားပုံးတွေဂူထဲဝင်လာပြီသူတို့နောက်ကဖားပုံးတကောင်ကပြေးလိုက်လာနေတယ်စီသူကအဲ့ဒီဖားပုံးကိုတနတ်နဲ့ပြစ်ခတ်လိုက်ရအဲ့ဒီဖားပုံးမှာနောက်ကိုလွင့်ထွက်သွားလိမ့်တယ်စီသူရဲ့လက်ကလည်းတဲ့တယ်ဖားပုံးရဲ့မျက်လုံးနှလုံးကြားကိုကြည်စံကဖောက်ဝင်သွားလိမ့်တယ်နောက်ထပ်ဖားပုံးများထပ်ပြီးတော့ဝင်လာကြတယ်ဖားပုံးတွေမှာအပေါ်ပိုင်းကမိန်းကလေးများလိုမျိုးအင်းကြီးဝစ်စင်ထားပြီးတော့အောက်ပိုင်းမှာတော့ဝစ်စားမပါပဲဖားချက်တော့ရှေရှေကြီးနေတာဖြစ်တယ်ဖားပုံးတွေကလက်ထဲမှာဓားများလှန်များကင်ဆွဲထားကြတယ်လှုပ်ပေါင်းစီသူလှုပ်ပေါင်းစီသူပြစ်ပေါင်းဆိုင်းကွန်ခန်းကပြောဆိုလိုက်တယ်မရဘူးလေဒီတဏ္ဍတစ်ချက်ပဲပြစ်လို့ရတာနောက်ထပ်ပြစ်မယ်ဆိုရင်ကြည်ထပ်ပြစ်ရမှာဖားပုံးများကအတန်အော်အော်ကြီးများနဲ့အော်ဟစ်လျက်သူတို့စီကိုခုံဝင်လာကြတယ်စီသူကကြောမှာလွယ်ထားတဲ့ဓာနှလက်ကိုဖြုတ်လိုက်ပြီးပြန်လဲခုခံနေတယ်ဆိုင်းကွန်ခန်းကတော့တူယူလာတဲ့ဓမာတစ်ချောင်းနဲ့ပြန်လဲတိုက်ခိုက်နေလို့နန်းလုံးမှာလဲလေးနဲ့မြားကိုအုံပြပြီးပြစ်ခတ်နေရလိမ့်တယ်ဒါပေမဲ့ဖားရီကပို့ပို့ပြီးတော့မြားလာလိမ့်တယ်အကောင်အစိတ်လောက်ရှိလာသည်မဟုတ်လို့သူတို့ဆက်လက်တိုက်ခိုက်ဖို့မဖြစ်နိုင်တော့ဘူးဒီတိုင်းတော့မဖြစ်ဘူးကျမတို့ပြေးမှရမယ်ဒီကူထဲမှာနောက်ထပ်လမ်းရှိသေးလို့လားရှိတယ်ကူနောက်ဘက်မှာထွက်ပေါက်တစ်ခုရှိသေးတယ်နန်းလုံးကခွေးကြီးကိုလေချုံပြီးခေါ်လိုက်လေတယ်သူတို့ထွက်ပြေးရန်စူးစမ်းစင်မှာနန်းလုံးကသူ့ညီမလေးကိုပြေးဆွဲခေါ်လေတယ်ညီမလေးလားအမတို့ပြေးကြအောင်အမဲလိုက်ခွေးကြီးကရှေ့ဆုံးမှာသွားတယ်အဲဒီနောက်ကနေစီသူရဲ့နောက်မှာဆိုင်းကွန်ခံပါလာတယ်အနောက်ဆုံးမှာတော့နန်းလုံးကသူ့ညီမလက်ကိုဆွဲပြီးပြေးလိုက်လာတယ်သူတို့ကကြောက်ကူလှိုင်ကူလမ်းတစ်ခုတိုင်းပြေးလာကြတယ်။အဲ့ဒီနေရာတစ်ဝိုက်မှာအလုံးမှောင်မဲနေတယ်။မကြခင်မှာပြင်ပအလင်းအောင်ကြားနေတာကိုမြင်တွေ့လိုက်ရတယ်။ရှေ့မှာဝေယုံတော်ရှိတယ်။ဝေယုံမင်းနေကြားနေရတယ်ထွက်ပြေးလို့ရတယ်။တဘာဝကူပေါက်ကလေးတစ်ခုအချိန်မှာဝေယုံမင်းနေကပေါက်ရောက်နေသည်မဟုတ်အကာအကွယ်သဘောမျိုးဖြစ်နေလေတယ်။ဒါပေမဲ့လူတိုးလို့မရတဲ့အတွက်ဆိုင်းကွန်ခန်းကဓမ္မနဲ့ဝါးပင်တွေကိုခုတ်ဖြတ်နေရတယ်။အဲ့ဒီချိန်နောက်ကနေပြေးလိုက်လာတဲ့ဖားပုံးတွေကိုနန်းလုံးကမြားနဲ့ပြက်ခတ်တယ်။စီသူကလည်းဓာတ်နဲ့ခုတ်ပြီးတော့တိုက်ခိုက်နေကြလိမ့်တယ်။မြင်မြလို့ပါဟာဒီမှာတဖြည်းဖြည်းနဲ့ပိုများလာပြီ။ဆိုင်းကွန်ခန်းခုံရင်းနဲ့မကြခင်လူတကူစားအပေါက်ကြီးဖြစ်သွားလိမ့်တော့လေ။လာလာမြင်မြထွက်ကြရပြီ။စီသူကအပေါက်မှပြေးထွက်လိုက်တယ်။ဆိုင်းကွန်ခန်းကမထွက်သေးပဲနန်းလုံးကိုစောင့်နေလိုက်တယ်။နန်းလုံးကသူ့ညီမဖြစ်သူရဲ့လက်ကိုအတင်းဆွဲနေတော့လေ။ညီမဖြစ်သူမှရုန်းကန်နေလိမ့်တယ်။ညီမလေးသွားကြမယ်အမတို့သွားကြမယ်လား။မြေမြလာနန်းလုံးအနောက်မှာလိုက်လာကြပြီအဲ့ဒီချိန်
nan lo myat lung mya pyu che twa do de tu yin bat the su ga ne na jin twa de tu ngong ji lai de kha tu nya ma phit tu ga tu ko da ta lat ne tho sai lai chin phit do de a ba lu le nya ma le ba lu le tu ro an on twa ja de nan lo ye nya ma ga myat lung mya a yang lat ni bi nan lo ye yin wa ma da ko swae thau lai de tui ri ga mye ma kaung aw pan thwa la li do de ari ga nan lo ye nya ma ga nan lo ko twon hle lai bi yin wa ga ni thwa la de tui ri ko taung ni li do de nan lo ga sa ngin phit ni bi lo sai kwan khan ko lhan chi lai de a shin lo twa ja do jama khwe ya mo ne twa de lan o ti de twa ja do ari lo byaw ni sin ma be naw that pha bou mya that pi lo yauk la de twa sai kwan khan le thwa pye kha ya do de tru ne ya ခွေးကြီးနောက်ကိုပြေးလိုက်ခဲ့ကြလေတော့လေခွေးကြီးကတောအုပ်တွင်းကိုလေမြန်သွားပြေးလွားနေသလိုသူတို့လည်းခြေကုံတုပ်ပြီးတော့ပြေးလိုက်ခဲ့ကြလေအနောက်မှာတော့တောအုပ်ကြီးကတရှဲရှဲနဲ့အော်မြီပြီးဖားပုံးများနဲ့ဝေးကွာလာခဲ့တော့လေဟေးရလိုက်ကြသူတို့ပြေးနေရင်တနေရာရောက်မှာတော့အနေအောင်ဝစ်စုံတွေဝစ်ထားတဲ့ရှမ်းရဲမတ်တွေကသူတို့ကိုတနတ်တွေနဲ့ထိုးချိန်လိုက်ကြရာသူတို့လည်းရက်တန့်လိုက်ရတယ်ရှမ်းရဲမတ်ရှစ်ဦးလောက်ရှိမိဖြစ်တယ်စီသူကအဲ့ဒီရဲမတ်တွေကိုမြင်တဲ့အခါမှာအလွန်ပျော်ရွှင်သွားတော့လေမင်းတို့မိုးနဲ့ကရဲမတ်တွေမဟုတ်လားဟုတ်တယ်မင်းတို့ဘယ်သူတွေလဲစီသူကသူ့ခါမှာတစိပ်ပြားကိုထုတ်ပြလိုက်တယ်ရဲမတ်တွေကတယောက်မျက်နှာတယောက်ကြည့်ပြီးတနတ်တွေကိုချလိုက်တယ်ကောင်းပြီလေကျုပ်တို့နဲ့လိုက်ခဲ့ပါရဲမတ်တွေရဲ့နောက်ကိုလိုက်သွားရင်ဆိုင်းကွန်ခန်းကတောအုပ်ကြီးနဲ့မြေမားလာတဲ့တောင်ကြီးကိုတချက်ပြန်လှည့်ကြည့်လိုက်တယ်။နန်းလုံးနဲ့သူညီမဖြစ်ကုန်အခုဒီမျက်စိတဲကနေမထွက်နိုင်သေးပြီ။နန်းလုံးကြီးမိစ္ဆာအဖြစ်ပြောင်းသွားပြီဆိုကြတဲ့ကလူမဟုတ်တော့ဘူးလေ။မင်းကမပြတ်သားနိုင်ခဲ့တာကို။အဲ့ဒီလိုရေချိုပြီးရဲမတ်တွေနောက်ကိုလိုက်ပါခဲ့တော့လေ။ဒေါ်စက်ကိုရောက်မှာတော့ခွေးကြီးကဆက်ပြီးတော့မလိုက်လာတော့ပဲရက်တန့်၍နေခဲ့လေတော့လေ။ဆိုင်းကွန်ခန်းကဆွဲခေါ်တော့လေမလိုက်ပဲပေကပ်ပြီးနေလေတဲ့။ထားလိုက်ပါသူတခေမပါတော့ဘယ်လိုက်ပါမလဲကွာစီသူကပြောလိုက်ဒီမဟုတ်နောက်ဆုံးမှာတော့ဆိုင်းကွန်ခန်းလဲခွေးကြီးကိုထားခဲ့လိုက်ရတယ်ခွေးကြီးကသူတို့ထွက်သွားတာကိုအတန်ကြာအောင်ထိုင်ကြည့်နေပြီးတော့တောအတွင်းကိုပြန်လဲပြေးဝင်သွားလေတော့တယ်အချိန်ကာလအပြည့်ခရစ်တက္ကရ1154ခုနှစ်မြန်မာတက္ကရ1215ခုနှစ်ဂုံမောင်မင်းဆက်ရဲ့မင်းတစ်ပါးဖြစ်တဲ့မင်းတော်မင်းကအမရပူရာရွှေမြို့တော်ကြီးမှာထီးနန်းစိုးစံနေခိုက်ဖြစ်တယ်အမရပူရာအမိယတေချင်းကင်းမဲ့တော်မျိုးတော်ကြီးမှာယခုတော့တေမင်းပျော်ဆန်မျိုးတော်ကြီးဖြစ်နေခဲ့ပြီ။အเจ้าမှာကုန်းပေါင်းမင်းဆက်ပကံမင်းလက်ထက်မှာတိုင်းရေးပြည်အရေကိုစိတ်ဝင်စားပဲအဲ့ဒီမင်းကအရက်သေးစားတောက်စားပြီးတော့လောင်းကစားဘက်မှာတာပြေးနေလေတယ်။ပကံမင်းမမျိုးတော်တွင်ဒရိဆန်တိုက်ပွဲများကိုဖန်တီးပေးခဲ့ပြီးအဲ့ဒီပွဲဒီမှာလောင်းစားခြင်းကိုခုံးမင်းနဲ့ဒရိဆန်တိုက်ပွဲဖန်တီးပေးရသူဘိုင်ဆက်ကိုမျိုးဝင်ယာရုပေးရထားပြီးအဲ့ဒီဘိုင်ဆက်နဲ့ဥပိန်ဆိုတဲ့သူဟာအလွန်တရာမှစိုးသွမ်းလာတယ်။မျိုးရင်းမှာရက်သေးသာချက်လုတ်တာလောင်းစားယုံတွေဒရိတ်ဆန်တိုက်ပွဲတွေဖန်တီးပေးတာမျိုးမှာရှိတဲ့တထေးတကြွယ်အိမ်တွေကိုလူရက်ခိုးယူတာအခွန်တုံးနဲ့လက်စားချင်းတို့ကိုပြောင်ပြောင်ထင်းထင်းကျူးလွန်နေကြတယ်။ကိုကျင်တရားကောင်းမွန်တဲ့မင်းတော်မင်းသားနဲ့နောင်တော်ကနောင်မင်းသားမှာအဲ့ဒီဖြစ်တွေကိုလုံးဝမကြိုက်နှစ်သက်ခဲ့ကြပြီ။ဒီလိုနဲ့ခရစ်တက္ကရ1152ခုနှစ်ကိုရောက်တဲ့အခါမှာတော့အင်္ဂလိပ်မြန်မာဒုတိယစစ်ပွဲဖြစ်ပွားတယ်။လောင်းစားနဲ့ရက်သေးသာဖန်နေတဲ့ပကံမင်းကြောင့်စစ်ကိုခုခံနိုင်ခြင်းမရှိဘဲပကိုးတိုင်းပါဝင်အောင်မြန်မာတနိုင်ငံလုံးအင်္ဂလိပ်လက်အောက်ကိုကြားရောက်သွားလေတော့လေထိုများမကသည်စစ်ပြီးတဲ့အခါကြက်တဲနေတဲ့မြို့တော်တွင်လူရတိုက်ခိုက်မှုများဖြစ်ပေါ်လာလေတယ်ပကံမင်းရဲ့ရောက်ဖားတော်ဥပွားကအဲ့ဒီလူရတိုက်ခိုက်မှုတွေဟာမင်းတို့မင်းသားနဲ့ကနောင်မင်းသားတို့ရဲ့လူတွေပြုလုပ်ကြတယ်လို့ဆွဆွဲပြီးမင်းသားနှစ်ပါးကိုဖမ်းဆီးလေတော့လေမင်းသားနှစ်ပါးလည်းရွှေဘိုရက်သို့ထွက်ပြေးပြီးတဲ့နောက်လက်နက်လူသူစုယုံကပကံမင်းကိုပုံကန်ကြလေတယ်ကိုကျင်တရားကောင်းမွန်တဲ့မင်းတို့မင်းသားမှာလူကြီးလူငယ်ကြီးညိုသူများတဲ့အတွက်လူလူထောက်ခံမှုကိုရရှိသလိုကနောင်မင်းသားရဲ့လုံလာတဲ့ဆေးဥဆောင်နိုင်မှုတို့ကြောင့်1153ခုနှစ်မှာအမရပူရာမြို့တော်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးပကံမင်းကိုနှမ်းချခဲ့တယ်။ဒီလိုနဲ့1153ခုနှစ်ဇူလိုင်လ17ရက်နေ့မှာမင်းတို့မင်းကြီးနှမ်းတက်ခဲ့လေတော့တယ်။မင်းသားကြီးဖြစ်တဲ့မင်းတို့မင်းသားကိုရှင်ပြန်ဖြစ်တင်မြှောက်ပြီးမင်းတို့မင်းကလည်းလောက်ရီကိုင်နဲ့ရေချင်းရှိတဲ့ညီတော်ကနောင်မင်းသားကိုအိမ်ရှိဆံဖြစ်အနှင်းခဲ့လေတယ်။ယူနာရီယာကြီးမားတဲ့မင်းတို့မင်းမှာနောင်တော်ပကံမင်းအားမကွတ်မြက်ပဲရွှေဘိုကိုပို့ပြီးတော့အေးချမ်းချမ်းနေစေတယ်နန်းတက်ပြီးတဲ့ခါမှလည်းရွှေမျိုးတော်တွင်မတီးမငြိမ်ဖြစ်နေခြင်းပကံမင်းရဲ့နောက်လိုက်နောက်ပါတချို့မှလူသူစုယုံပြီးတော့ပုံကန်နေခြင်းတွေကြောင့်
တိုင်းပြည်မငြိမ်မသက်ဖြစ်နေရခြင်းဖြစ်ပြီးမြို့တော်တွင်းမှာပင်ပုံကန်သူများနဲ့တိုက်ခိုက်နေရတဲ့အချိန်မှဖြစ်ပေတယ်စီသူကောင်းဆောင်တဲ့လဲကြီးနှစီမှာအမရပူရာမြို့တော်တွေကိုမဝင်ပဲအေယာဝတီမြကန်းတိုင်းဆက်လက်မောင်းနှင်လာခဲ့ရာနောက်ဆုံးမှာအနက်ရောင်ရှိတဲ့ခန္ဓာကြီးတစ်ခုရှိကိုရောက်ရှိလာခဲ့ကြတယ်ခန္ဓာကြီးတစ်ခုလုံးကိုအုပ်အနက်ရောင်များနဲ့ခိုင်မာစွာတိစောက်ထားလိုက်တယ်ခန္ဓာကိုလည်းတနက်ကင်တပ်သားများကစောင့်ကြက်လျက်ရှိကြတယ်ခန္ဓာအရှိတကားပေါက်မှာစီသူတို့လဲရက်လိုက်တဲ့အခါမှာတော့တပ်သားတွေကသူတို့ကိုရှာဖွေကြတယ်ဟိုလူကဘာတူလဲဆိုင်းကွန်ခန်းကိုလက်ညှိုးထိုးပြီးမေးတယ်စီသူကအဲ့ဒါငါတို့ရဲ့လူအစ်စ်ပဲအဲ့နောက်လဲတွေကိုခန္ဓာတွင်းမောင်းနေဝင်ရောက်လာကြတယ်ခန္ဓာမှာအတော်ကြီးမားပြီးအတွင်းမှာလည်းအုတ်တိုက်များရှိလေတယ်သူတို့ရောက်တဲ့အချိန်မှာညနေနေဝင်ရောဖြစ်နေတဲ့အတွက်မိရှူတိုင်ကြီးများကိုထုံးထားလေတယ်စီသူကလဲပုံကနေဆင်းပြီးတွမ်းပေါင်ကလေးကိုထုတ်ယူလိုက်တယ်ဆိုင်းကွန်ခန်းလည်းတွမ်းချောင်းကိုထမ်းပြီးတော့စီသူနောက်ကိုလိုက်လာခဲ့တယ်ခန္ဓာကြီးမှာရှိတဲ့အုတ်တိုက်ကြီးတဲ့ကိုဝင်လာတဲ့အခါမှာအတွင်းကန်းကြီးမှာစစ်သည်ရဲမှတ်တွေအများပြားရှိနေတယ်ထိုင်နေတဲ့သူများလည်းရှိသလိုတုံးနဲ့တူစကားပြောနေကြသူများလည်းရှိတယ်။ဒါမဲ့စီသူဝင်ရောက်လိုက်တဲ့အခါမှာအားလုံးကသူတို့ကိုငေးကြည့်ပြီးတဲ့နောက်နီးရကျမ်းပြင်မှာဒူးထောက်ထိုင်ချလိုက်ကြတယ်။ဟော!ခမရတော်ရာထူးကြီးလို့လား။ဆိုင်းကွန်ခန်းအမေကိုစီသူကပြန်မဖြေပဲဆက်သွားတယ်။အဲ့ဒီခမ်းမကြီးဆုံးတဲ့အခါမှာတကားပေါက်တစ်ခုနီးမှရဲမှတ်နှစ်ဦးစောင့်နေကြလိမ့်တယ်။ဝင်းမင်းကြီးရှိသလား။ရဲမှတ်ကခေါင်းညှိလိုက်ပြီးဆိုင်းကွန်ခန်းကိုတစ်ချက်အကဲခတ်နေရာစီသူကသူဘာမှပူမနေနဲ့ငါအားလုံးတာဝန်ယူတယ်အဲဒီတော့မှရဲမတ်ကတကားကိုဖွင့်ပေးလိုက်တယ်တကားမှဝင်ခဲ့ပြီးတဲ့နောက်မြေအောက်ကိုဆင်းသွားတဲ့အုတ်လီကတစ်ခုမှသူတို့ဆင်းလာခဲ့တယ်နိုင်ငံသားတွေအသုံးပြုတဲ့ဖန်မီးရိတ်များကိုထွန်းထားပြီးလင်းချင်းနေတဲ့အခန်းတွင်တက်ကလဆာကိုခင်းထားတဲ့နေရာမှာအသက်ခက်လက်လက်လူကြီးတယောက်ထိုင်နေလေတယ်သူ့နာမှာတော့လူ20ခန့်ခါးစားနေကြတယ်စီသူကြော်ထင်ပြန်လာပါလားပြောစမ်းပါဒီတစ်ခေါက်ရှမ်းပြည်ဘက်ကဘာရီများရခဲ့သေးသလဲဝင်းမင်းကြီးတို့အထူးလက်ဆောင်ပါလာပါလေ။စီသူကသွမ်းပေါင်ကိုအရှိကိုထုတ်ပြလိုက်လေလေ။ဒီကောင်လေးကငွေရင်သူ့မျက်ရည်ကငွေတုံးတွေဖြစ်ပြီးတော့သူ့ရင်သူ့မျက်လုံးကရွှေတွေထွက်ပါလေဝင်းမင်း။အတွင်းဝင်းမင်းကြီးမှအံ့ဩသွားလေလေ။စီသူကသွမ်းပေါင်ကိုထုတ်ပိုးထားတဲ့အထုံများကိုဖြီးလိုက်ပြီးနှစ်ဖူးမှကတ်ထားတဲ့ကြေးပြားကလေးကိုခွာလိုက်တာနဲ့သွမ်းပေါင်မှာမျက်လုံးပွင့်လာလေ။တလုံးထဲသောမျက်လုံးကြီးကသူ့မျက်နှာကြီးတစ်ခုလုံးပြေခန့်ပြကြီးမားလာလေ။စီသူကတွမ်းပေါင်ရဲ့ခေါင်းကိုလက်နဲ့ပိတ်ရိုက်လိုက်ရာတွမ်းပေါင်မှာငိုကြွေးလေတော့တယ်။အဲဒီခါမှာမျက်ရည်များပန်းထွက်လာပြီးကျမ်းပြင်နဲ့ထိတဲ့ခါမှာငွေတုံးငွေခဲများဖြစ်ပြောင်းလဲသွားလေကတချွင်ချွင်ကြာဆင်းနေလေတော့တယ်။အတန်ကြာတော့မှစီသူကတွမ်းပေါင်ရဲ့နှစ်ဖူးကိုကြေးပြားကလေးနဲ့ပြန်ကတ်လိုက်တယ်။တွမ်းပေါင်မှာအယုတ်တယုတ်လိုငြိမ်ကျသွားလေတယ်။အတွင်းဝင်မင်းကြီးမှထိုအဖြစ်ပြက်ကိုကြည့်ရင်အလွန်ကျင်တဲ့အားရနေလျက်ပြုံးလိုက်လေတော့တယ်။စီသူမင်းကိုပင်းကူပြူဖမ်းခိုင်းလိုက်တာမရဘူးလားပင်းကူပြူတော့မရပါပဲသူ့တော့ရခဲ့ပါတယ်စီသူကဆိုင်းကွန်ခန်းကိုလက်ညှိုးထိုးပြလိုက်တယ်ဝင်းမင်းကြီးကတစ်ချက်ကြည့်လိုက်ပြီးဟေး तू ကဘာဖြစ်လို့လဲ तू ကမောင်းမယ်နဲ့ကပင်းကူပြူတတ်ခဲ့တဲ့လူတယောက်ပါပင်းကူပြူတတ်တာတော့မဟုတ်ပါပဲလူပြည့်ဟန်ဆောင်ထားတဲ့ပင်းကူပြူတတ်ဖြတ်ခဲ့တာပါဒါကြောင့်မို့ तू ရှိနေသေးရင်ပင်းကူပြူဆက်ပြီးရှာဖို့ကတိတ်မခဲနိုင်ပါဘူးဝင်းမင်းဝင်းမင်းကခေါင်းငိမ့်လိုက်တယ်ကဲကဲစာရေးတွေစာရေးဖို့ပြင်စမ်းသူနားမှာရှိသူတွေကပေစာတုပ်တွေကိုဖြီးလိုက်ပြီးပေစာရေးတဲ့ခုံကလေးမှာတင်လိုက်တယ်ဝင်းမင်းကြီးကဆိုင်းကွန်ခန်းကကြည့်လျက်မောင်မင်းနာမည်ဘယ်လိုခေါ်သလဲအကျုံးနာမည်ဆိုင်းကွန်ခန်းပါဝင်းမင်းကမျက်မှောင်ကျုပ်လိုက်တယ်နာမည်ရှေလုံးနေကွငါကနာမည်တူဝင်တော့မှတိတ်ပြီးတော့မမှတ်မိချင်ဘူးမင်းနာမည်ကိုအရှိရငါထည့်ပြီးငါခန်းလို့ခေါ်မယ်ဟုတ်ပလားဆိုင်ကွန်ခန်းကစီသူကိုတစ်ချက်ကြည့်လိုက်ရာစီသူကခေါင်းငိမ့်ပြလိုက်တဲ့အတွက်သူလည်းခေါင်းငိမ့်လိုက်ရလေတော့တယ်ဝင်းမင်းကစီသူ तू နဲ့ဖြစ်ပါမလားမှန်ပါဝင်းမင်း तू ကိုကောင်းကောင်းလေးချင်းပေးလိုက်ရင် तू ကမိစ္ဆာဖန်သူတယောက်ဖြစ်လာမှာပါဝင်းမင်းကခေါင်းတစ်ဆက်ဆက်ငိမ့်လိုက်ပြီးခေါင်းပြီဟောဒီကငါခန်းကိုယနေ့ကစပြီးအနဲ့အောင်ရဲလိုက်တွင်သူရဲ့ယာရုခန်းအပ်ချီးမြှင့်သည်လာပြေနေတိုင်းငွေ၅ချက်စဘာ၃တင်းအဝေးပစိုးခံစားစီဝင်းမင်းမျိုးတိများကိုဆေးရည်များကပေးလွာထက်မှာရေးသားမှတ်တမ်းတင်ကြတယ်ဝင်းမင်းကြီးကဆိုင်းကွန်ခန်းကိုကြည့်ပြီးမင်းပုံကြည့်ရတာတော့ယုံရမယ်ပုံပါပဲမင်းကိုကြည့်ရင်းနဲ့ဟိုးရင်ကစီသူရဲ့ပုံရိပ်ကိုငါပြန်မြင်အောင်လာမိတယ်ဘာလို့ညာလဲဆိုင်းကွန်ခန်းဝင်းမင်းကိုကျေးဇူးတင်စကားပြောတယ်ဩဟိုဟို
ကျေးဇူးကြီးများလှပါတယ်ဝင်မင်းအေးကောင်းပြီကောင်းပြီသူ့ကိုလောလောဆယ်တော့ဒီရဲရိုက်ထဲမှာပဲထားလိုက်ပေါ့မင်းတို့ယူလာတဲ့မိစ္ဆာတွေကိုတော့မိစ္ဆာရိုက်ထဲကိုထည့်ထားလိုက်ကြအဲဒီနောက်ဝင်မင်းကြီးကသူ့နောက်မှာထိုင်နေတဲ့လူတအုပ်နဲ့တီးတိုးပြောဆိုလိုက်ပြီးထိုလူကငွေတစ်တာကြီးထဲမှာအထုပ်ထုပ်ကိုဆွဲယူလိုက်လေတယ်ဝင်မင်းကြီးကအဲ့ထုပ်ကိုစီသူ့ဟာလှမ်းပစ်ပေးလိုက်တယ်ကဲမင်းတို့ပင်ပန်းသွားကြပြီရွှေလေးချက်စုချလိုက်တယ်မောင်မင်းတို့တို့ကစုတော်ပေါ့ကွယ်ကျေးဇူးကြီးလာကြောင်းပါဝင်မင်းကြီးသူတို့ခန်းထဲမှာပြန်ထွက်လာခဲ့ကြတယ်ရဲရကြီးရဲ့နောက်ဘက်တောင်းပါမြေအောက်ကိုဆင်းတဲ့လေကားကြီးတစ်ခုရှိပြန်တယ်။အဲ့ဒီလေကားမှာအဖုံးတွေတက်ဆင်ထားပြီးရဲမှ၆ယောက်ကဆောင်ဆိုင်နေတယ်။အဲ့ဒီလေကားတိုင်းဆင်းလာတဲ့ခါမှာမြေအောက်အတော်နဲ့နဲ့ကိုဆင်းသွားတယ်။နောက်တော့ခမ်းမကြီးတစ်ခုအတွင်းကိုရောက်လာခဲ့တယ်။ခမ်းမကြီးတွေတန်တိုင်းများနဲ့ပြုတ်ထားတဲ့လောင်ကြိုင်များမှာအရွယ်ဆုံးအောင်ရှိနေကြတယ်။အဲ့ဒီလောင်ကြိုင်များအတွင်းမှာတော့အမျိုးစုံနဲ့မိစ္ဆာများကိုဖမ်းဆီးထားတယ်။သူတသက်နဲ့တကူမမြင်ဘူးတဲ့မိစ္ဆာများလည်းပါဝင်နေကြတယ်။မိစားတွေကလောင်ကြိုင်တွေအတွင်းကနေအတန်မျိုးမျိုးပေးနေပြီသူတို့ကိုကြည့်လဲအော်ဟစ်နေဒီမှာအလွန်ကြောက်စရာကောင်းနေတော့လေဒါကမိစားတိုက်လို့ခေါ်တယ်မိစားတွေကိုဖမ်းချုပ်ထားတဲ့နေရာတစ်ခုပေါ့ကွာဆိုင်းကွန်ခန်းကအံဩလွန်လာသဖြင့်လောင်ကြိုင်တိုင်းကိုလိုက်ကြည့်နေမိတယ်လောင်ကြိုင်တစ်ခုကလက်သီးစုပ်ခန့်ပင်ရှိမိထင်ရတယ်အတွင်းမှာဘာရှိသည်ကိုမမြင်ရတဲ့အတွက်ဆိုင်းကွန်ခန်းကအနီးကိုကတ်တိုးသွားလိုက်တယ်ဒီထဲကဘာကောင်ကြီးလဲပြန်လွားကအဲ့ဒါနောက်ကြီးဘိုးမိစ္ဆာလို့ခေါ်တယ်။နောက်ကြီးဘိုးကလူတွေကိုဘာအန္တရာယ်ပြုနိုင်လို့လဲဗျ။အထင်မသေးနဲ့ငကန်းရဲ့ဒီကောင်တွေကလူတယောက်ရဲ့အုံနောက်ထဲဝင်ပြီးတော့အုံနောက်ကိုစားပြီးသူတို့ကအဲ့လူကိုလို့သူတို့ထိန်းကြောက်နိုင်တယ်။ဒါတွေမကသေးဘူး။ဒီတက်ကြောက်စရာကောင်းတာဒီကောင်တွေကမျိုးမြမြပွားနိုင်တာပဲ။ဆိုင်းကွန်ခန်းကဆက်လျှောက်လာရင်းနဲ့အတောင်20ခန့်ပတ်လည်ရှိတဲ့လောင်ကြိုင်ကြီးတစ်ခုကိုတွားတွေ့လိုက်တယ်။အတွင်းမှာတော့တကူလုံးဖြူစွတ်တဲ့အမွှေးကြီးများဖုံးအုပ်ထားတဲ့လူဝန်ကြီးတစ်ကောင်ငုတ်တုတ်ထိုင်နေတယ်သူကဘာကောင်းလဲခန္ဒီဘက်ကမိစ္ဆာဖြူလို့ခေါ်တယ်အဲ့ဒီကြီးမားတဲ့အကောင်ကြီးမှာအိမ်မောကြနေပြီးတခေါခေါနဲ့ဟောက်နေလေတဲ့ဒါနဲ့မိစ္ဆာကြီးတွေဟာဒီတန်တိုင်းတွေကိုဖျက်ဆီးပြီးတော့ထွက်မသွားနိုင်ဘူးလားပြန်လွားကကောင်းခါလိုက်ပြီးတန်တိုင်းများပေါ်မှာကတ်ထားတဲ့ရွှေပြားလိုမျိုးတောက်ပနေတဲ့ကြေးပြားကလေးများကိုလန်ညှိုးထိုးပြတယ်ဒီအားတွေမပြတ်စည်းသေးသူတို့ထွက်မပြေးနိုင်ဘူးအခုမှဆိုင်းကွန်ခန်းလဲသတိထားမိတယ်လောင်ရင်ကြီးတွေမှာအဲ့ဒီကြေးပြားလေးများညောင်များစွာကတ်ထားတာကိုတွေ့ရတယ်။မိစ္ဆာတိုင်းတွင်ဆက်လျှောက်လာပြီးတော့နောက်ဆုံးလောင်ကြိုင်လူတစ်ခုကိုတွေ့ရတယ်။အဲ့ဒီတွင်ကိုတွမ်းပေါင်နဲ့တွမ်းရှောင်းတို့ကိုပြစ်ထည့်လိုက်ပြီးတကားပိတ်လိုက်ကကြေးပြားကလေးများကတ်လိုက်တယ်။တွမ်းပေါင်နဲ့တွမ်းရှောင်းနှစ်ဖူးမှကြေးပြားကလေးများကိုဖယ်ရှားလိုက်တဲ့အခါနှစ်ယောက်စလုံးလောင်ကြိုင်ထဲမှာခုံပေါက်နေကြလျက်အော်ဟစ်နေကြလေတယ်။ကဲရွှေလေးချက်ရတယ်ဆိုတော့တယောက်တစ်ချက်ပေါ့ကွာ။စီသူကအထုပ်ကိုဖြီးပြီးတော့ရွှေပြားကလေး၄ပြားကိုထုတ်လိုက်တယ်။အဲ့ဒီခေတ်ကဒင်းကားသုံးဆက်များမပေါ်သေးတဲ့အတွက်ရွှေငွေများကို၄ချိန်နဲ့ချိန်တွဲကအသုံးပြုကြလေတယ်။နောက်ဆုံးဆိုင်းကွန်ခန်းကိုပါရွှေပြားတစ်ပြားပေးလိုက်တယ်။ကဲငါတို့ပင်မန်းတာတွေကိုဖြည့်ပြဖို့သွားကြမေး။စီသူတို့ခန်းထဲကနေထွက်သွားကြတယ်။ဆိုင်းကွန်ခန်းကတော့တွမ်းမောင်နှမကိုတစ်ချက်လှည့်ကြည့်လိုက်တယ်။တွမ်းဆောင်ကပုံပုံလေးထိုင်ပြီးငိုယုံနေတော့တယ်။ဟာစိတ်မကောင်းပါဘူးကွာ။ငါလည်းမင်းတို့မဖမ်းချင်ပါဘူး။အဲ့ဒီခါမှာလေကားနာရောက်နေဖြစ်တဲ့စီသူကလှမ်းអော်လိုက်တယ်။ငါခန့်ဘယ်ပါလုံးနေရလဲ။ဒီတရားမိစားတွေကបိုက်សាနေကြတော့ဆိုင်းကွန်ခန်းလဲအ мян ပြေးလိုက်သွားလိတော့တယ်။ခန္ဓာကြီးတွင်းမြင်းဆောင်မှာမြင်းများရှိရာသူတို့လေယောက်ကတယောက်မြင်းတစ်စီးစီယူပြီးတော့စီးပြီးထွက်လာကြတယ်။ဆိုင်းကွန်ခန်းမှာမြင်းသိပ်မစီးတတ်တဲ့အတွက်ကွာကြကြကြီးဖြစ်နေတယ်။သူတို့မျိုးတော်တွေကိုမဝင်တော့ပဲရွာကြီးတူအစီကိုရောက်လာတယ်။အဲ့ဒီရွာကြီးထိတ်မှာကြီးမားတဲ့တစ်တဲကြီးတစ်လုံးရှိပြီးအဲ့ဒီချိန်မှာမြင်းတွေကိုခြိထားလိုက်ကြတယ်။တစ်တဲကြီးကမိအောင်များနဲ့ထိန်လင်းနေတော့လေ။အတွင်းမှာတော့စားတော့ဝိုင်းများကိုတွေ့ရတယ်။ဗမာရိသာမကတရုတ်တွေရှမ်းတွေကလားတွေနဲ့မျက်နှာဖြူလူမျိုးတွေပါထိုင်နေကြလေတယ်။စီသူကနေရာလို့တစ်ခုမှဝင်ပြီးတော့ထိုင်ချလိုက်တယ်။အလုံးမျက်နှာသားချိုသည့်မိမကြီးတူကသူတို့နားကိုလာရက်တယ်။ကဲထုံးစံတိုင်းပြောမယ်ပါမယ်စားမယ်တောက်မယ်ဟိစင်စင်အပြင်အဲ့ဒီခေတ်ကဒီလိုဆိုင်များကိုဘယင်ကခွင့်မပြုပေ။ဒါပေမဲ့အဲ့ဒီဆိုင်တွေဟာဘိုင်ဆက်နဲ့ဥပိန်တို့တီထောင်သွားပြီးတဲ့တရားမဝင်တိတ်တိတ်ပုံပျော်တော်ဆန်များဖြစ်ကြလေတယ်။အတော်နောက်ကြမှသူတို့ပြန်ထွက်လာခဲ့ကြတယ်။ဆိုင်းကွန်ခန်းမှာလည်းရက်သေးစာများတောက်စားထားတဲ့အတွက်မူးယစ်နေတော့တယ်။သူတမေးအိပ်ပျော်သွားလေတယ်။ဟေးငါခန့်ထတော့ကွာ။သူ့ကိုလှုံ့နှိုးလိုက်တော့မှနိုးထလာခဲ့တယ်။သူတို့ဝိုင်းမှာဝက်ကြီးလည်းမရှိတော့ပြန်လွှားလည်းမရှိတော့ဘူး။သူကိုနှိုးသူကစီသူဖြစ်နေတယ်။
စီသူမှလည်းအလွန်မူးယစ်နေပုံရတယ်အာအာယုံတက်တော့မယ်ဟာထတော့ကွာလာအိမ်ပြန်ကြမယ်မူးမူးနဲ့မြင်းကိုစီးလာခဲ့ကြလေတော့လေအဲ့ဒီတော့မှမျိုးရင်းကိုဝင်လာကြတယ်မျိုးတကားကြီးမှမဟုတ်ပဲတကားငယ်မှတကမူးကလက်ထိုးပြီးတော့ဝင်ခဲ့ကြလေတယ်အတော်မှောင်နေသေးပြီးတော့မျိုးကြီးကငြိမ်သက်နေတယ်ရှုပ်ထွေးလာတဲ့မျိုးလမ်းများအတိုင်းတွားပြီးတော့အတော်ကျဲဝန်းတဲ့ခြံဝင်းကြီးတစ်ခုရှိမှစီသူကမြင်းကိုရက်လိုက်တယ်ခြံဝင်းတွင်အိမ်ကြီးမှလည်းကြီးမားလာလေတယ်အခုတော့ပြန်လာပြီလေနှမတော်တို့ရဲ့မဟေတီတို့ရဲ့ဟမ်တကားဖွင့်ပါကွတကားဖွင့်ပါဦးတို့သောအိမ်ကလေးကငြိမ်သက်နေတယ်စီသူမှခါမှတနက်ကိုဆွဲထုတ်လိုက်ပြီးမိုးပေါ်ထောင်ကပြစ်ဖောက်လိုက်လေတယ်အဲ့ဒီတော့မှအိမ်တွင်းမိအောင်ကလေးများကိုမြင်ရပြီးလူကြီးတို့ကခြံရှိကိုပြေးထွက်လာကခြံတကားကိုဖွင့်နေဩတခင်ရောက်လာတာမသိလို့ခွင့်လို့ပါတခင်စီသူကဘာမှမပြောဘဲအိမ်ထဲကိုဝင်သွားတယ်ဆိုင်းကွန်ခန်းလေးအနောက်မှာလိုက်လာရလေတယ်မြင်းမော်ကနေဆင်းလိုက်တဲ့အခါခုနကလူကြီးကသူ့တို့မြင်းတွေကိုဆွဲယူသွားလေတယ်ခြေတန်းရှိအိမ်မော်ကိုလေကားနဲ့တက်လာခဲ့ရလေကားထိပ်မှမိန်းကလေးများကအုံခဲနေတယ်မောင်တော်ပြန်လာပြီလားအကူရောညနေမိုးချုပ်လိုက်တာကိုရောရဲ့မိန်းကလေးတွေကတယောက်တစ်ပေါက်ပြောဆိုနေကြပြီးစီသူကဝိုင်းပြီးတော့ပွေဖက်လိုက်ကြတယ်အဲ့ဒီမိန်းကလေးတွေကိုကြည်ရင်နဲ့လေကားမှာရက်နေတဲ့ဆိုင်းကွန်ခန်းမှာအံ့ဩနေပြီတယ်။စီသူကပြုံးလျက်သူ့ဘက်ကိုလှည့်လိုက်ပြီးအာဒါတွေအကုန်လုံးကငါမိန်းမတွေပဲကွာ။ဆိုင်းကွန်ခန်းအံ့ဩသွားပြီးအဲ့ဒီမိန်းကလေးတွေကိုရေတွက်လိုက်တယ်။ဟမ်ရှစ်ယောက်တောင်။အာအေးလေဒါတော့နောက်တစ်ယောက်ကရှစ်နှစ်ကစုံလာမှာထပ်ယူမှာ။စီသူကသူ့မိန်းမအများကိုတွဲလျက်အိမ်တွင်းကိုဝင်သွားတယ်။ဆိုင်ကွန်ကလည်းအိမ်ထဲကိုလိုက်ဝင်ခဲ့လေတယ်။အိမ်တွင်းထဲမဝင်တော့ပဲအိမ်ကန်းရှိမှသာလှဲပြီးတော့အိတ်ချလိုက်မိတယ်။သူလှဲလိုက်တဲ့ချိန်မှာကြက်ဖတွန်းတန်တဲ့တဲ့ကိုကြားလိုက်ရလေတယ်။ဆိုင်ကွန်ကလည်းအိမ်မရတဲ့အတူတူတွေးတော်နေမိတယ်။သူတို့ကမိစ္ဆာတွေကိုဖမ်းပြီးတော့ဘာလုပ်မှာပါလဲ။နန်းတွင်းညီလာခံပြီးတဲ့အတွက်ဘန်းကုံတော်ကိုမင်းလုံးမင်းထွက်လေတယ်။ဘန်းကုံတော်ဆိုဒီမှာလှပစမ်းပြတဲ့သစ်ပင်ပန်းမှန်များကိုစိုက်ပျိုးထားတဲ့ဥယျာဉ်တစ်ခုဖြစ်တယ်။ဘီမင်းကြီးကရံဖန်ကပန်းကုံတော်ကိုထွက်ပြီးအညောင်းညာပြေလမ်းလျှောက်တက်လိမ့်တယ်။သို့တော့အဲ့ဒီနေရာမှာမင်းကြီးကသီးသန့်နေတတ်တာမို့လို့လှုပ်ဝက်စွာရှောက်တင်နေတဲ့မူးမတ်တွေကအဲ့ဒီနေရာမှာစောင့်နေတတ်ကြတယ်။အလိုမင်းလာကြော်ခေါင်ရောက်နေပါဗကော။မှန်လားပါမင်းကြီးဖေ။နောင်တော်ကြီးလည်းရောက်နေပါလား။အင်ရှိဆန်ကနောင်မင်းသားကြီးကိုမင်းလုံးမင်းကနောင်တော်ကြီးဟုပင်ခေါ်ဝေါ်တက်လိတယ်။မောင်မင်းကိုမြင်မှသတိရတယ်။အတွင်းဝင်မင်းကြီးမောင်မင်းလုံနေတဲ့မိစ္ဆာတိုင်းကိစ္စကရောဘယ်နဲ့ရှိသလဲ။အတွင်းဝင်မင်းကြီးမဟာမင်းလာကြော်ခေါင်ကမှန်ပါမင်းကြီး။မိစ္ဆာဖန်သူများနဲ့လူဝဲအထောက်တော်များစီလိုပြီးလိုက်လံဖန်စီလျက်ရှိကြောင်းပါ။ယမန်နေ့ကပင်ထူးခြားစမ်းပြတဲ့မိစ္ဆာမောင်နှမဖန်မိကြောင်းအဆင့်ရှိတန်တော်ဦးလျှောက်တင်ပါတယ်ဗျာ။မင်းတို့မင်းကြီးကခေါင်းငိမ့်လိုက်တယ်။အေးကွယ်။ဒါနဲ့နောင်တော်ကြီးကရောဘယ်ရင်းများရှိလို့ပါလဲ။မှန်ပါမင်းကြီး။အခုကနန်းတက်ပြီးတိုင်းပြည်အနေငယ်အေဂျင့်တည်ငိမ့်လာပြီမဟုတ်လို့။စက်မှုပညာများသင်ကြားနိုင်ရန်အနောက်နိုင်ငံများသို့ပညာတော်သင်များစေလွှတ်တင်ကြောင်းပါမင်းကြီး။မင်းတို့မင်းကြီးကမျက်ခုံးပင့်လိုက်တယ်။အနောက်နိုင်ငံများဟာငါတို့နိုင်ငံနဲ့တိတ်ပြီးမတည့်လှပြီဘူး။ဒီရေးဖြစ်ပါမလားနောင်တော်ကြီး။မှန်လားပါမင်းကြီးမကြသေးခင်ကကျွန်တော်မျိုးတို့နိုင်ငံနဲ့နေချက်အင်္ဂလိပ်တွေစစ်ဖြစ်ပွားပြီးအရေးနှိမ့်ခဲ့ရတာကိုမင်းကြီးမှတ်မိပါသေးရဲ့လား။ဟိုဘယ်လိုပြောလိုက်စမ်းပါပြီနောင်တော်ကြီးရေကိုတော်ဖြင့်ဒီအရေးကိုကောင်းတဲ့ကနေကိုမထွက်ဘူး။ဒုံများရှုံးနေတာကိုတွေးပြီးအမျက်မချိဖြစ်နေရတယ်။အဲ့ဒီတုန်းကနောင်တော်ပကံမင်းရဲ့ညံပြေးမှုကြောင့်မို့ပေါ့။ကနောင်မင်းသားကြီးကခေါင်းငိမ့်လိုက်တယ်။ပကံမင်းညံပြေးတာကလည်းတကြောင်ခင်မမိတာကလည်းတကြောင်ပါမင်းကြီးဗျာ။သူစီပွဲကိုလေးလာကြည့်ရသလောက်ကျွန်တော်တို့တပ်တွေအေးနေရခြင်းမှာရဲစွမ်းတပ်တိယုံနေတာကြောင့်မဟုတ်ပဲလက်နက်ပစ္စည်းကရိယာအားနေခဲ့လို့ပါမင်းကြီးရန်ကုန်တိုက်ပွဲမှာနေချဲတွေကမြေကျောင်းမှာတစ်ဆင့်အမြောက်ကြီးများကိုတင်းမောမတင်လျက်ရန်ကုန်တချောက်ခံတန်းများကိုအဝေးမှတိုက်ခိုက်ဖျက်ဆီးခဲ့တာကိုထင်ထင်ရှားရှားတွေ့မြင်ရပါလေဒါကြောင့်မို့နောက်တစ်ချိန်ဆစ်ဖြစ်ခဲ့သည့်ရှိသောအေးနေမှုမဖြစ်ရအောင်ခင်မီနိုင်ငံကြီးများသို့တန်တမန်များစေလိုပြီးခင်မီဤပညာများကိုတင်ကြားလေ့လာကလနကရိယာများကိုအစ်စ်ဖြည့်တင်းထားတယ်မာရမင်းကြီးမင်းအောင်မင်းကခေါင်းငိမ့်လေတယ်ထိုကအတွင်းဝင်မင်းကြီးကမှန်ပါမင်းကြီး
ကျွန်တော်မျိုးရဲ့အနောက်ရောင်ခန္ဓာကြီးအတွင်းကမိစာတိုက်ကြီးတဲ့မှာမိစာများအများပြစူးစောင်းထားရှိခဲ့ပါပြီ။ကျွန်တော်ရန်စတာနဲ့ကျွန်တော်တို့ရဲ့မိစာတွေနဲ့ပြန်ပြီးတုံ့ပြန်တိုက်ခိုက်ရင်အသင့်ရှိကြောင်းပါဗျာ။ထို့ကကနောင်မင်းသားကြီးကအားရပါရရေမောလိုက်တယ်။ဟာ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 ဟဲ့အတွင်းဝင်ရင်မင်းအတွေးတွေကအလွန်ခင်းနှောက်ကြနေပါပြီကော။ ဒီခေတ်ကကြာကြီးဝက်ကြီးရှူပြန်ကြီးလို့ရှိတဲ့ပြူစောတိခေတ်မဟုတ်တော့ဘူးဟဲ့။အင်ရှိဆန်ကနောင်မင်းသားကြီးကမတ်တက်ရလိုက်ပြီ။ရန်သူနိုင်ငံတွေကတိုးတက်နေတဲ့နှီးပညာတွေကိုအသုံးချနေကြပြီ။ဒါကြောင့်မို့ကျုပ်တို့ကလည်းဒီနှီးပညာတွေကိုတဖက်လဲနဲ့ရသလောက်သင်ယူပြီးတော့သူတို့ရန်ကိုနှီးပညာတွေပဲတားဆီးရမယ်ဆိုတာကပိုပြီးတိကျတဲ့အဖြေတစ်ခုမဟုတ်ပါလား။အတွင်းဝင်မင်းကြီးမဟာမင်း
ကျုပ်တို့ကအကျိုးမဲ့လုပ်နေတာတခုမှမရှိဘူးကိုတိုင်းမီကိုလူမျိုးတို့အလုံးလုံးနေတာအိုးဗျာကျုပ်ကမိစားတွေယုံနေမယုံဘူးမပြောလို့ဒါပေမဲ့မိစားတွေဆိုတာကြမ်းတမ်းရိုင်းပြတဲ့အကောင်တွေမဟုတ်လားခမားအုပ်ထိန်မှုတခုခုချုပ်ယွင်းခဲ့တာ ਨੇ ဖြစ်လာမဲ့အကျိုးဆက်ကကျုပ်တို့အတွက်စိုးကျိုးတွေပဲများစေနိုင်မယ်မဟုတ်လားတဖက်ကလည်းအလွန်အားကိုးရသူအိမ်ရှိဆန်းတဖက်ကလည်းမင်းကြီးရဲ့လက်သုံးတော်အတွင်းဝင်မင်းဖြစ်နေသည်မဟုတ်မင်းတို့မင်းကဆုံးဖြတ်ရခတ်နေတယ်ကဲတော်တော့မောင်မင်းတို့နှစ်ယောက်တော်ကြတော့အတွင်းဝင်လဲကိုနီလန်းနောင်တော်ကြီးလဲကိုနီလန်းကိုအသုံးချကြပါနှစ်ယောက်စလုံးကတိုင်းပြည်တို့အလုံးလုံးနေတာပဲမဟုတ်လားအချင်းချင်းရံမဆောင်သင့်ပါဘူးမင်းတို့မင်းကြီးကဖြည့်ဆင်းလိုက်တဲ့အတွက်ကနောင်မင်းသားကြီးနဲ့အတွင်းဝင်မင်းကြီးတို့ဆက်ပြီးတော့မပြောရဲကြတော့သို့တော်တယောက်နဲ့တယောက်ကတော့တိတ်ပြီးမကြေနပ်ကြပြီနောင်တော်ကြီးလဲတန်ဖွဲ့လို့ဖို့စီစဉ်ပါလူဝဲတာတွေကိုငါ့ကိုတန်တော်စစ်အတွင်းဝင်လဲလုံးဆရာရှိတာဆက်လုပ်ပါမောင်မင်းရဲ့အနဲ့အောင်ခံတတ်ကိုငါကိုတော့ယနေ့နေဝင်ရင်ချိန်ရှောင်းတခင်ကြွလာခဲ့မယ်။မှန်လားပါမင်းကြီးရ။ဟောဒါကြောင့်ဦးအနဲ့အောင်ခံတတ်ကိုပြန်လမ်းမှာဆိုင်းကွန်ခန်းကိုစီသူကပြောပြနေခြင်းဖြစ်တယ်။နေချဲတွေကိုအတွင်းဝင်မင်းကဒီမိစားတွေကိုအုံပြုပြီးတော့တိုက်ခိုက်လို့ရမယ်လို့ယုံတယ်။ဒါကြောင့်မို့ငါတို့တပ်ဖွဲ့ကိုလွတ်ဝက်တီထောင်ပြီးတော့သူ့လက်အောက်မှာထားပြီးတော့အုပ်ချုပ်တာပဲ။ငါတို့ဖွဲ့ချောင်းကိုတာမန်လူတွေမပြောနဲ့။နန်းရွေးကအရာရှိဝင်မင်းတိုင်းတော်မှာမသိကြဘူးကွာစီသူပြောတာတော့ဟုတ်တယ်အနဲ့အောင်ခန္ဓာကိုတွားတဲ့လမ်းမတိုင်းမီကလေးကတက်သားများနဲ့ပိတ်ဆို့ထားတယ်အနဲ့အောင်တစိပြားရသူရဲ့သူခတ်များတာအဲ့ဒီလမ်းအားဝင်ထွက်ခွင့်ရှိတယ်ထိုးများမကသည်ခန္ဓာကြီးပပတ်လေးကိုလည်းလုံကြုံကြီးတင်းကျပ်စွာချထားတယ်မိမိထုတ်ပြန်ထားပြီးအဲ့ဒီနေရာကိုလာသူမြည်သူကိုမဆိုတက်ပြတ်ခွင့်ပြုထားလိမ့်တယ်မကြခင်သူတို့အနဲ့အောင်ခန္ဓာစီကိုရောက်လာခဲ့ကြတယ်စီသူကဆိုင်းကွန်ခန်းကိုရဲမတ်တွေနေထိုင်တဲ့မြေတိုက်တစ်ခုတွင်ခေါ်ဆောင်သွားလိမ့်တယ်။ဒီထဲမှာမင်းနေထိုင်မယ်ငကန်း။ညငါ့အိမ်မှာမင်းဒုက္ခတော်တော်များသွားတယ်မလား။ဆိုင်းကွန်ခန်းကခေါင်းညိတ်လိုက်ပြီးအေးလေခမည်းမိမတွေကပွားစီပွားစီနဲ့ကျုပ်ပြနားကြမင်းကတ်တယ်ဗျာ။ခမည်းမမိမရှိအောင်တော့ယူထားတယ်။ကျွန်းတက်တာကြီးတစ်ခုကိုဖွင့်လိုက်တဲ့အခါမှာအတွင်းကအနီရောင်နဲ့အနက်ရောင်ချီများနဲ့ရက်လုထားတဲ့ရဲမတ်ဝတ်တဲ့ဝတ်စားများကိုတွေ့ရတယ်။စီသူကဆိုင်းကွန်ခန်းကိုအဲ့ဒီဝေစားများကိုဝေးစင်စေးတယ်။ခေါင်းမှာမောက်တုတ်တစ်ခုဆောင်းရတယ်။အောက်ပိုင်းမှာတော့ရှမ်းပေါင်းမီဖြစ်ဖြစ်ပစိုးဖြစ်ဖြစ်ဝေးစင်ရတယ်။ဆိုင်းကွန်ခန်းကတော့ရှမ်းပေါင်းမီကိုဝေးစင်လိုက်တယ်။ခြေထောက်မှာတည်ရင်နဲ့ပြုတ်လုထားတဲ့ဆုဖနတ်ကိုဝေးစင်လိုက်တယ်။ဟမ်မင်းကဘယ်ဆိုးလို့လဲငကန်းရဲ့ကြည့်ပြောရှုပြောရှိသားပဲ။ဆိုင်းကွန်ခန်းကရွှေကြပန်းလက်နက်ကိုသူ့ခါမှာကပတ်တစ်ခုတပွဲပတ်ထားလိုက်လိမ့်တယ်။သူတို့ရဲမှခန်းထဲမှာပြန်ထွက်လာတဲ့အခါအတွင်းမင်းကစင်ပေါ်မှဆင်းလာပြီးခန္ဓာအတွင်းကိုဝင်လာတယ်။အတွင်းမင်းကြီးရသည်မှာအလွန်စိတ်တူနေပုံကြတယ်။မနေ့ကသူတို့တွေ့ခဲ့တဲ့ခန်းတွင်းကိုဝင်လာခဲ့ပြီးအတွင်းမင်းကစိတ်ဆိုးဆိုးနဲ့ဖမ်းမိအိမ်တွေကိုရိုက်ခွဲနေလေတယ်။ဘာငါနီလန်းကအရင်ခင်းနောက်ကြတယ်နီလန်းတယ်ဟုတ်လား။စီသူကအနာကိုကတ်သွားပြီးအတွင်းမင်းကြီးဘာများဖြစ်လာလို့ပါလဲ။ဘာဖြစ်ရမလဲကွာ။ဟိုအိမ်ရှိဆန်ပေါ့ငါတို့လုံနေတာတွေကိုသူကယုံလဲမယုံသလိုရှိအောင်ကြတဲ့ခင်မမီတော့တဲ့နီလန်းလို့ဘယင်မင်းမြတ်ကြီးရှိမှပြောဆိုလိုက်လေတဲ့ကွာသူတို့ဘာမှမပြောရဲ့ဘီအတွင်းမင်းကမင်းတို့ခန္ဓာကိုနည်းနည်းပြင်ဆင်ထားကြဒီညနေနေဝင်ချိန်မှာမင်းတရားကြီးကလူဝင်းနဲ့ခန္ဓာကိုလာလိုက်မယ်မနေ့ကငိုတန်ကြားမောင်နှမကိုသူကိုယ်တိုင်လာပြီးတော့ကြည့်ရှုလိုက်မယ်စီသူနဲ့ဆိုင်းကွန်ခန်းမှာတယောက်မျက်နှာတယောက်ကြည့်လက်ကောင်းညိတ်လိုက်ကြတယ်မင်းကြီးလာပြီဆိုတဲ့အတွက်အနဲ့ရောက်ခန္ဓာရှိရဲမတ်တွေမှာခန္ဓာကိုပြင်ဆင်နေကြလေတဲ့ခန္ဓာမှာတက်နေတဲ့ရေညှိတွေနဲ့မျက်ပင်တွေကိုရှင်းထုတ်ကြတယ်။သူတို့ခန္ဓာကြီးမှာရဲမှတ်ပေါင်း300ခန့်ရှိလေတယ်။
ဲ့ဒီထဲမှာမိစ္ဆာဖန်းတဲ့အဖွဲက၄ယောက်တစ်ဖွဲနဲ့၅ဖွဲခွဲဖွဲထားတယ်မိစ္ဆာဖန်းသူတွေရာတခြားသူတွေနဲ့မတူဘဲအဆင့်ပုံမြင့်နေမိစ္ဆာဖန်းတပ်ဖွဲ့များကိုတော့အတွင်းဝင်ကိုယ်တိုင်ကအုပ်ချုပ်နေတယ်စီသူကဆိုင်းကွန်ခန်းကိုခေါ်သွားပြီးခန္ဓာကြီးရဲ့နောက်ဘက်ကိုထွက်လာခဲ့တယ်ခန္ဓာနောက်ဘက်မှာလွန်ကျဲဝန်းတဲ့အင်းကြီးတစ်ခုရှိတယ်အင်းဆက်မှာတော့လေစိတ်တစ်ခုရှိလေတယ်လေစိတ်ကိုရောအင်းကြီးကိုပါရဲမတ်တွေကအချိန်ပြည့်စောင့်ကြနေကြတယ်သူတို့လေစိတ်ကိုရောက်တဲ့အခါမှာရဲမတ်တယောက်ကစီသူကိုအယိုသေးပြုတ်လိုက်တယ်အစင်းနေဖြစ်ပြီလားအားလုံးစင်းနေဖြစ်ပါပြီစီသူနဲ့ဆိုင်းကွန်ခန်းတို့လေစိတ်ကိုဆင်းလိုက်ကြတယ်အဲဒီကလေကလေးတစ်စင်းနဲ့အတူဖောင်ကြီးတစ်ခုကိုလည်းတွေ့ရတယ်အဲဒီဖောင်ပေါ်မှာတော့နွားတစ်ရှင်းတင်ထားပြီးခြိတိုင်ကလေးမှာကျိုးနဲ့ခြိထားတယ်ဆိုင်းကွန်ခန်းနဲ့စီသူတို့လေငယ်ကလေးပေါ်တက်လိုက်ကြတယ်အင်းရဲ့ပြင်းကြီးမှာလွန်ကျဲပြောလာပြီးအေရီမြကန်းပေးမှာတီရှိတယ်သူတို့လေနဲ့နွားများတင်ထားတဲ့ဖောင်ကြီးမှာကျိုးနဲ့တွဲထားသည်ဖြစ်ရာသူတို့လေနောက်ကိုနွားဖောင်ကြီးကလိုက်ပါလာလေတယ်ဆိုင်းခွန်ခန်းကလော်တက်တစ်ခုနဲ့လော်နေသလိုလေပယ်ပိုင်းမှာစီသူကထိုင်ပြီးတော့လော်ခတ်နေတယ်ဒါနဲ့မိစ္ဆာဖန်တဲ့အဖွဲကငါးဖွဲရှိတယ်ဆိုအေးဟုတ်တယ်တဖွဲမှာလူလေးယောက်ပါတဲ့အဖွဲပဲအနေအောင်ခန္ဓာကြီးရဲ့ရဲမတ်တွေကအတော်ဆုံးလူတွေကိုရွေးချယ်ပြီးတော့လေ့ကျင့်သင်ကြားပေးထားတာပဲတပ်ဖွဲ့ငါးဖွဲထဲမှာငါတို့တပ်ဖွဲ့ကိုတော့စီသူတပ်ဖွဲ့လို့ခေါ်တယ်နောက်ပြီးတော့ပြန်ချီတပ်ဖွဲ့မင်းထင်တပ်ဖွဲ့ကျော်ခေါင်တပ်ဖွဲ့နဲ့ဗညာတပ်ဖွဲ့ဆိုပြီးတော့၅ဖွဲ့ရှိတယ်။တပ်ဖွဲ့တိုင်းကတော့သူစွမ်းတဲ့သူရှိကြတာပဲ။ဆိုင်းကွန်ခန်းကခေါင်းချင်းလိုက်ပြီးဒါနဲ့ကျုပ်တစ်ခုမရှင်းလို့မေးပြစီ။ကျုပ်တို့တပ်ဖွဲ့မှာစီသူရဲ့ဝက်ကြီးရဲ့ဗျံလွားပဲရှိတာမလား။နောက်တစ်ယောက်ကဘယ်ရောက်သွားလို့လဲ။လေလော်နေတဲ့စစ်သူအတန်းကြာနှုတ်ဆိတ်နေတယ်။နောက်တော့မှမတော်တဆတစ်ခုဖြစ်ပြီးတော့ကြာဆုံးသွားခဲ့တာပဲ။အခုတော့သူ့နေရာကိုမင်းရတာပေါ့။မင်းကလူသေးဖြစ်တာမဟုတ်လို့အတွင်းမင်းကအနေဆုံးသူရဲ့ယာတို့ကိုပေးထားသေးတာနောက်တော့မင်းစူးစားပေါ့ကွာသူတို့စကားပြောနေအင်းလေကိုယောက်လာခဲ့တယ်လေကိုလော်ခန့်နေရင်အင်းထဲမှာကြီးမားတဲ့လိုင်းကဲကြီးမားဖြစ်ပေါ်လာတာကိုသတိထားလိုက်မိတယ်အနောက်မှာပါလာတဲ့နွားတစ်ချက်မှလည်းအတန်ဆုံးဟစ်ပြီးအော်နေလေတယ်ဒါလို့ဆိုတော့ပြီးငခန့်ကြီးကျိုးဓာတ်နဲ့ဖြတ်ချလိုက်တော့လေဝန်းထဲမှာထည့်ထားတဲ့ဓာတ်တစ်လက်ကိုဆွဲယူလိုက်ပြီးသူတို့လေနဲ့နွားဖောင်ကိုတွဲထားတဲ့ကျိုးကိုဖြတ်ထုတ်လိုက်တယ်စီသူကအဲ့ဒီနေရာမှာခက်မြမြလှော်ခတ်နေတယ်ဒါနဲ့စီသူဒီနွားတွေကဘာလို့ဖို့လဲအဲ့ဒါအင်းနဲ့ကမကာရမိစာကြီးကိုလာပြီးအစာကျွေးတာလေကွာသူတို့လှော်ခတ်နေစင်မှာပဲလေကလေးကတိတ်ငနဲ့တစ်ချက်တုံခါသွားတယ်ရေအောက်မှာကူးခတ်နေတဲ့ကြီးမားတဲ့အကောင်ကြီးတစ်ကောင်ရဲ့အရှိတ်ကိုမြင်လိုက်ရတယ်မကြခင်အင်းရဲ့ပြင်ကြီးမှာရေပွက်ကြီးဖြစ်လာပြီးတဲ့နောက်ကြီးမားတဲ့တရဝါကြီးတစ်ကောင်ကရေပေါ်ကိုဘွားကနေပေါ်ထွက်လာတယ်အဲ့ဒီကောင်ကြီးရဲ့ဥကောင်းမှာစိတ်ကောင်းပုံစံဖြစ်တယ်သောသောပါမှာတော့ဗဟန်များရှိနေတယ်ရှေးချေတွေကစိတ်ချရောက်တွေဖြစ်ပြီးခွာတွေပါဝင်ပေမဲ့လေခန္ဓာကိုယ်အောက်ပိုင်းကတော့ငါးတကောင်ရဲ့အမိပိုင်းကြီးဖြစ်နေတယ်အော်ဟင်းနေတဲ့ဖောင်ပေါ်မှာနွားနှကောင်ကိုဗဇက်နဲ့တစ်ချက်တည်းဟပ်ပလိုက်ပြီးရေအောက်ကိုပြန်လဲထိုးဆင်းသွားတော့တယ်သူ့အမိကြီးမှာလေကြီးတစ်စင်းလောက်ရှိပြီးသူ့ခန္ဓာကိုယ်ကြီးမှာလည်းသင်းမောကြီးတစ်စင်းလောက်ပမာဏရှိနေတယ်အဲဒီလောက်ကြီးမားတဲ့မိစ္ဆာကြီးကိုဆိုင်းခွန်ခန့်မမြင်ဘူးတာမို့အံအားသင့်စွာနဲ့ကြည့်နေမိတယ်အဲ့ဒီကောင်ကြီးကရေထဲကိုပြန်ဆင်းသွားတဲ့အခါလိုင်းကြီးများဖြစ်ပေါ်ပြီးသူတို့လေကလေးမှာလိုင်းလုံးကြီးများကြားမှာဝဲလေလေပြစ်နေတော့တယ်။လိုင်းပုတ်တဲ့ဒဏ်ကြောင့်ဆိုင်းကွန်ကန်တကူလုံးရေရီဆိုးကုန်တယ်။ငါခန့်မင်းသိအံ့ဩသွားသလား။ဟုတ်ပါဗျာ။နဲတဲ့ကောင်ကြီးမဟုတ်ဘူးဗျာ။အေးဒီကောင်ကြီးကိုမကာရမိစာလို့ခေါ်တယ်ကွာ။ဒီကောင်ကြီးကရေရီမှာနေပေါ်တဲ့မိစာကြီးတွေပေါ့ကွာ။ဒါဆိုဒီကောင်ကြီးကိုဘာလို့ဖမ်းထားရတာလဲ။ဘာဖြစ်လို့လဲဆိုတော့နေချဲတွေကရေလမ်းကြောင်းအုံပြတယ်မလားတကယ်လို့ဆေးပြစ်ခဲ့သည်ရှိတော့သူတို့ဆေးချီလာမဲ့ဆေးသိမ်းမော်တွေကိုဖျက်ဆီးဟန်တားနိုင်မှုတို့ကဒီမိစ္ဆာကိုမွေးထားတာကွာသူ့အမိကြီးနဲ့တစ်ချက်ရိုက်ခံရလို့ရှိရင်လေတွေသိမ်းမော်တွေဆိတ်ဆိတ်မော်မော်ကွဲပြီးတော့ပျက်စီးကြတယ်ဟုတ်လောက်တယ်ဗျဒီကောင်ကြီးနဲ့ဆိုရင်နေချဲတွေရဲ့သိမ်းမော်တွေကိုအကုန်ပြတ်မှာနော်အေးဒီကောင်ကြီးကိုလွယ်လွယ်ဖမ်းထားတာမဟုတ်ဘူးကွာမုဒ္ဓမဘက်ကနေလှုပ်ဝက်ပြီးတော့ခဲရခဲစစ်ဖမ်းခဲ့ရတာမိစ္ဆာဖမ်းတပ်ဖွဲ့နှစ်ဖွဲ့နဲ့ရဲမတ်တရာလောက်အသက်ပေးခဲ့ရတယ်မကြမီလိုင်းများပျောက်ွယ်သွားပြီးအင်းရဲ့ပြင်းကြီးကငိတ်တက်သွားလေတယ်။ဒါနဲ့ဒီကောင်ကြီးကိုနွားနှကောင်နဲ့ကြွေးတာဒီကောင်ကြီးကဘိုက်ဝပါမလား။စီသူကပြုံးလျက်။"ဟုတ်ကွာနွားနှကောင်နဲ့မဝသေးလူနှစ်ယောက်ရှိသေးတာပဲမလား။"ဆိုင်းကွန်ကန်းကထိတ်လန့်သွားပြီးလေဝန်းတွင်းမှာတက်ကိုဆွဲကောက်ယူလိုက်ကခက်မြန်မြန်လော်ခတ်လိုက်တော့တယ်။လေပယ်ပိုင်းမှာစီသူကတော့တဟားဟားနဲ့ရီမောနေလေတော့တယ်။ညနေနေမွင်ခင်ကလေးကအနေအောင်ခန္ဓာကြီးမှရှိတဲ့ရဲမတ်တွေမှာကျိုးတင်ပြင်ဆင်ထားကြပြီခန္ဓာတစ်လျှောက်မှာစောင့်ကြနေကြတယ်အနေအောင်ခန္ဓာကြီးကိုတချို့ကအနေအောင်ရဲတိုက်ဟုလဲခေါ်ဆိုတယ်သ
သူရဲ့ဒုက္ခများနေထိုင်ရာတိုက်ကြီးဖြစ်တာမဟုတ်လို့ရဲတိုက်ကိုခေါ်ဆိုကြခြင်းဖြစ်လေတယ်။မကြာမီခန္ဓာတကားကြီးပွင့်သွားပြီအတွင်းဝင်မင်းနဲ့တူလူ6ယောက်ခန့်မြင်းများစီးပြီးဝင်လာကြတယ်။မင်းကြီးကြွားချီလာတဲ့ဟဲ့ကျိုးစိုးကြ။ရဲမမများအားလုံးကဒူးထောက်လေးမှောက်ဝစ်ပြီးအရိုးသေးပေးလိုက်ကြတယ်။ငါကမင်းခန့်မင်းနာနဲ့လာရမှာမဟုတ်ပဲဒီလောက်လုံးမနေပါနဲ့။ကဲမင်းပြောတဲ့မိစ္
မင်းတို့မင်းကတာမန်ရတားတူးလို့ဝစ်စင်ထားပြီးအတွင်းမင်းမှလည်းရတားဝစ်ဖြစ်တာဝစ်စင်ထားတယ်မင်းကြီးနောက်မှာဓာတ်ကင်ထားတဲ့လူလျောက်ပါဝင်လာပြီးဥပရိယောက်ကောင်းတဲ့လူတယောက်လည်းပါဝင်နေအတွင်းမင်းကစီတုနားကိုကတ်လိုက်ပြီးမနေ့ကငိုတန်းချားမောင်နှမကိုခေါ်ထုတ်လာခဲ့ငါသေးချာမှာလိုက်မယ်နော်တခုတိန်ဆောင်မှဖြစ်စင်နေအင်းရှိဆန်ကိုတော်ကြီးပါပါလာခဲ့စီသူကဆိုင်းခွန်ကန်းနဲ့ပြန်လွားကိုခေါ်ပြီးတော့မိစ္ဆာတိုက်ထဲကိုဆင်းခဲ့တယ်။မနေ့ကဖမ်းချုပ်ထားတဲ့ငိုတန်ချားမောင်တို့ကအနာကိုကတ်လိုက်ပြီးမင်းတို့မဟုတ်တာလှုပ်လို့ရတော့ငါနဲ့တွေ့မယ်နော်။ငွေအောင်ပြောင်းလဲနေတဲ့တန်ချိုးများနဲ့အဲ့ဒီမောင်တို့ကိုချီနှောင်လိုက်ပြီးတော့သွမ်းပေါင်ကိုစီသူကပွေပိုက်လျက်ဆိုင်းခွန်ကန်းကတော့ထုံးစံတိုင်းသွမ်းဆောင်ကိုပွေချီလာခဲ့တယ်။ရဲမများဝိုင်းရံနေတဲ့အလဲမှာမင်းတို့မင်းကြီးကရွှေဘိန်းချထားတဲ့ကလထိုင်တစ်ခုမှထားနေလေတယ်။သူတို့လည်းမင်းကြီးရှေ့ကိုထွက်လာခဲ့ကြတယ်မင်းကြီးရှိမှဒူးတုတ်ခါစားလိုက်တယ်ဒီမောင်နှမလားကွယ်မင်းတို့မင်းကြီးကသွမ်းပေါင်မျက်နှာကိုကြည့်ပြီးထိတ်လန့်နေတယ်ထိုမောင်နှမနှစ်ယောက်လည်းဘာမပြောညာမပြောနဲ့မင်းတို့မင်းရှိမှငိုကြွေးကြလေတော့တယ်သူတို့နှစ်ယောက်စလုံးရဲ့မျက်ရည်တွေဟာငွေတုံးငွေခဲတွေဖြစ်နေပြောင်းလဲသွားပြီးကျမ်းမြေမော်ကိုတချွင်းချွင်းကြနေလေတယ်မင်းတို့မင်းကြီးရောကနောင်မင်းသားကြီးသာမကကျန်တဲ့ရဲမများအားလုံးအံ့ဩစွာဖြင့်ကြည့်နေကြတယ်ကဲမောင်မင်းတို့ဘာဖြစ်လို့ငိုနေကြတာလဲမင်းတို့မင်းရဲ့အမေးကိုတွန်ဆောင်ကငါနင်တို့ရဲ့အကြီးကဲနဲ့တွေ့ကျင်တယ်ဟုဗမာစကားဖြင့်ပိသားစွာပြောကြလေတယ်ထိုဒီမှာလဲမိစ္ဆာများကြီးတကိုးကြောင်ဖြစ်မဲ့ထင်းတယ်မင်းတို့မင်းကကနောင်မင်းသားကြီးကိုတစ်ချက်ကြည့်လိုက်ပြီးငါကဟောဒီနိုင်ငံတော်ကြီးကိုအစိုးရပိုင်စားတဲ့ပြည့်ရှင်မင်းဖြစ်တယ်မင်းတို့ရှောက်တင်ကျင်တာရှောက်ထားလို့ရတယ်တွန်ဆောင်ကတွန်ပေါင်ကလေးရဲ့ခေါင်းကိုပုတ်တက်လိုက်တယ်ငိုနေသောတွန်ပေါင်မှာချက်ချင်းအငိုတိတ်သွားတယ်ကျမတို့အဲ့ဒီတောင်ကြားမှာစောင့်နေခဲ့တာနှစ်ပေါင်း900လောက်ကြာခဲ့ပါပြီမင်းကြီးအခုကျမတို့မောင်နှမကိုကို့ပြည်ကိုနန်းကိုပြန်လဲပို့ဆောင်ပေးတော်မူပါတွန်ဆောင်ကအဲ့ဒီလိုပြောလိုက်ပြီးသူတို့ရဲ့အဖြစ်အပျက်တွေကိုမင်းနှုံမင်းကြီးကိုရှောက်တင်လိုက်တော့လေတနာကျူနာကြီးမားတဲ့မင်းနှုံမင်းကြီးဟာအဲ့ဒီအဖြစ်ကိုနားထောင်ပြီးတော့ကြေကွဲဝမ်းနေသွားပုံရတယ်အားလုံးပြောပြီးတော့မင်းနှုံမင်းကြီးကတပ်ပြေးတစ်ချက်ချလိုက်ပြီးမင်းတို့တိုင်းပြည်ကတော့ပျက်စီးခဲ့တာကြားပါပြီကောကွယ်မင်းတို့ရဲ့ခမီးတော်တွေသာမကဆွေစဉ်မျိုးဆက်တွေလည်းတိမ်ငေါသွားခဲ့ပြီလေတွမ်းဆောင်တို့မှာထပ်ပြီးငိုပြန်ကြပါလေဒါဆိုရင်ကျမတို့ဘယ်လိုလုပ်ကြပါမလဲဘာမှမပူပါနဲ့မင်းတို့ဟာအစွဲတစ်ခုကြောင့်တိတ်ပြီးတဲ့အခါမှာပိတ်တာကြီးတွေဖြစ်နေကြတယ်မဟုတ်လားမင်းတို့ငိုလို့ရတဲ့ငွေကြေးတွေနဲ့ငါအလူဒါနပြုလုပ်ပေးမယ်ကွယ်မင်းတို့မောင်နှမကသာရုနုမောနနာခေါ်ဆိုပြီးတော့ဒီထက်မြင့်မြတ်တဲ့ဘဝတွေကိုရောက်နိုင်ကြပါသည်ကွယ်တွမ်းမောင်နှမအငိုတိတ်ပြီးပြုံးသွားကြတယ်သို့တော်အတွင်းဝင်မင်းကြီးကမှန်ပါရှင်ဖေရသူတို့ကိုငိုခိုင်းညှိခိုင်းပြီးတော့ရွှေတွေငွေတွေဖြစ်အောင်လုပ်ပြီးဒိုင်းပြည်ရဲ့ဗန္နာငွေတွေကိုဖြည့်တင်းမှုတင့်ပါတယ်ဖေရကနောင်မင်းသားကြီးကလည်းမှန်ပါမင်းကြီးအတွင်းဝင်ပြောတာကိုအလေးနဲ့ထားစီလို့ပါတယ်အခုကကျွန်တော်မျိုးတို့တိုင်းနိုင်ငံဟာစစ်မှန်ဖြစ်ပွားပြီးကစလက်အောက်ခံနေမီတွေလည်းလက်လွတ်လိုက်ရတာမဟုတ်တနအင်အားအားနည်းနေလေရှိပါလေဒီမောင်နှမဟာကျွန်တော်မျိုးတို့အတွက်ရွှေရင်းငွေရင်းကြီးဖြစ်လို့ကောင်းကောင်းအတုံးချစီလိုပါလေခင်ဗျာတခါမှအတွေးခေါ်ယူဆမတူတဲ့အတွင်းဝင်တဲ့ကနောင်မင်းသားကြီးတို့မှဒီတခါတော့အတွေးတူသွားတယ်သို့တော်မင်းတို့မင်းကြီးကအဲ့ဒီစကားကိုကြားပြီးဒေါသထွက်သွားပုံရတယ်တဲမောင်မင်းတို့ကသူများရဲ့မျက်ရည်ကိုခံပြီးသုံးဆွဲဖို့စိတ်ဖြောင့်ကြသေးတယ်ဟလာငါကိုတော်ကတော့မောင်မင်းတို့ရဲ့ပြောကိုလက်မခံနိုင်ဘူးဒီမောင်နှမကနှစ်ပေါင်းများစွာပိတ်တာဘွားနဲ့ဖြစ်နေခဲ့ရတာကိုသိလျက်နဲ့ဆက်ပြီးတော့ကိုအကျိုးအတွက်သူတို့ကိုမျက်ရည်မကျစေချင်ဘူးမောင်မင်းတို့ရဲ့ဒီတခါတော့ငါမိန်ကိုမဖယ်ရှားနဲ့အတွင်းဝင်တဲ့ကရောင်မင်းသားကြီးတို့ဆက်မပြောရဲတော့ဘူးမင်းတို့မင်းကဂျမ်းမြေပေါ်မှာငွေတုံးများကိုကောက်ယူလိုက်စီတယ်အတွင်းဝင်မင်းမနှက်ပြန်တဲ့နန်းရှိလူမှန်းတတ်ပါတန်ဃာတော်တွေကိုစိုးနဲ့လူဝေရာတွေဆက်ကလူတန်းပြီးဒီမောင်နှမကိုအမျှတန်းပေးဝေလိုက်ကြပါမောင်မင်းတို့မဟုတ်တာလုပ်ရင်တော့ငါကိုတော်နဲ့တွေ့မယ်ငွေတော်ကြီးကိုအတွင်းဝင်မင်းရှိကိုပြစ်ချလိုက်ပြီးမင်းတို့မင်းကြီးကခန်းထဲမှာထွက်သွားလေတော့လေအတွင်းဝင်မင်းကြီးကကနောင်မင်းသားကိုကြည့်လိုက်ပြီး
ဘယ်နဲ့လဲကိုတော်ကြီးရဲ့ကျုပ်တို့မိစ္ဆာတွေစွန့်ရဲ့လားကနောင်မင်းသားကြီးကတပ်ပြင်းချလိုက်တယ်ကျုပ်ကတော့ဘာမှမပြောလို့တော့ပါဘူးအကိုတော်ရဲ့တနာကြီးဥနာနဲ့မော်မြတ်ပုံကိုပဲလေးစားချီးမွမ်းကျင်တော့တယ်မင်းတော်မင်းကြီးနဲ့ကနောင်မင်းသားတို့သူတို့နောက်လိုက်တွေနဲ့တူပြန်လဲထွက်ခွာသွားလိမ့်တယ်အတွင်းမင်းကတော့ခန္ဓာအတွင်းကြံနေခဲ့တယ်သူ့လူယုံတယောက်ကိုခေါ်လိုက်ပြီးမနှက်ဖြတ်မနှက်ရွှေကျင်တိုက်ကဆရာတော်တွေပင့်ဖိတ်ပြီးတော့အလူဒါနပြုကိုပြင်ဆင်လိုက်ပါလက်ထဲမှာငွေတုံကြီးကိုလည်းပေးလိုက်လေတယ်။အဲဒီနောက်စီသူတို့အနာကိုကတ်လာပြီးမင်းတို့ကမနှက်ပြန်သူတို့နှစ်ယောက်ကိုအလူမန်းတာကိုခေါ်ဆောင်သွားကြ။လူမသိအောင်တေချာဂယုဆိုင်သွားကြ။ဟုတ်ပြီလား။နန်းရှိမှာလူမန်းတာကြီးတခုရှိနေတယ်။အဲဒီမန်းတာကြီးမှာဘရင်နဲ့မင်းဆွေမင်းမျိုးများနန်းတွင်သူနန်းတွင်သားများကအလူတန်းများပြုလုပ်လို့တဲ့ခါအသုံးပြုတဲ့မန်းတာကြီးဖြစ်တယ်။စီသူနဲ့ဆိုင်းကွန်ခန်းမှာမနှက်မိုးမလင်းခင်ကပင်တွန်ဆောင်တို့မောင်နှမကိုခေါ်ဆောင်ပြီးမန်းအတွင်းကိုရောက်နေကြပြီဖြစ်တယ်။တွမ်ပေါင်ကိုထုံးစံတိုင်းအဝင်းနဲ့ထုတ်ပိုးထားပေမဲ့လဲတွမ်ဆောင်ကတော့မိန်းကလေးတယောက်အတွင်ဖြစ်လိုက်ပါလာလေတဲ့။တေချာကြည့်လိုက်တဲ့အခါအလွန်လှပချောမောတဲ့မိန်းကလေးတယောက်ဖြစ်တယ်။ဆရာတော်များကိုအာယုံစွန်းခဲပွဲများလှူဒန်းလေတဲ့။တွမ်ဆောင်မှာဆရာတော်တွေကိုလက်အုပ်ကြီးလျက်ကတော့နေပြီးအလွန်ပျော်ရွှင်နေပုံရတယ်။ပိုင်လူမျိုးများမှာဗုဒ္ဓဘာသာကိုကန်ဆိုင်ကိုးကွယ်ကြသူများဖြစ်တဲ့အတွက်တွန်ဆောင်တို့မှလည်းဘာသာတရားနဲ့နှိစက်ခဲချင်းဖြစ်နေတယ်။နောက်တော့ဆရာတော်တူကတရားဟောကြားပြီးအမြတမ်းပေးဝေလေတယ်။ကျမတို့သွားရတော့မယ်။ရှင်ကိုနှုတ်ဆက်ခဲ့ပါတယ်။တွန်ဆောင်ကဆိုင်းကွန်ခန်းကိုပြောလိုက်တယ်။အေးကောင်းပါလေ။ငါလည်းမင်းတို့နဂူတွေကဖမ်းဆီးခြင်းနဲ့စိတ်မရှိခဲ့ပါဘူးကွာ။တွန်ဆောင်မှပြုံးဤလိုက်ပြီးသူ့မြတ်ဝိုးမှမျက်ရည်စားလေးများကျဆင်းလာတယ်။မျက်ရည်စားကလေးများမှာရွှေလုံးကလေးများဖြစ်ကိုပြောင်းလဲသွားလေတယ်။အဲ့ဒီရွှေတုံးကလေးများကိုတွန်ဆောင်ကဆိုင်းကွန်ခန်းလက်ထဲကိုထည့်ပေးလိုက်တယ်။အဲ့ဒီနောက်မှာအလုံးနှစ်လိုပဲကောင်းအောင်ပြုံးနေရင်းမြူမုံများကဲ့သို့တပြေးပြေးလွင်ပါကပျောက်ကွယ်သွားတော့တယ်။စီသူကင်ထားတဲ့ဝိထုပ်ကြီးမှလည်းအထဲမှာဘာမှမရှိတော့တဲ့အတွက်ပြည့်ရော့ကျသွားတယ်။ဆိုင်းကွန်ခန်းလည်းလက်ထဲမှာရွှေတုံးကလေးများကိုငေးကြည့်နေရင်းစိတ်ထဲတမျိုးကြီးခံစားနေရတယ်။ကဲပြန်အောင်ခန်းငါတို့တောင်းဝန်ပြီးဆုံးပြီ။သူတို့လည်းမြင်းမော်ခုံတက်လိုက်ပြီးဒုံဆိုင်စီးနေလာခဲ့ကြတယ်။နေတော်ဆောင်တော်မှအတွင်းဝင်မင်းကခန္ဓာအတွင်းကိုရောက်လာတယ်။သူမျက်နှာကပြုံးရွှင်နေတာကိုကြည်ချင်းအဖြစ်တခုခုထူးခြားလာပုံရတယ်။ဘယင်းမင်းကြီးကတော့သူကုသိုလ်ထူးတဲ့နှစ်ပေါင်းများစွာပိတ်တာဖြစ်နေကြတဲ့သူတွေကိုသူကယ်တင်နိုင်ခဲ့တယ်ဆိုပြီးတော့သဘောကျနေလေရဲ့။ထို့နောက်အတွင်းဝင်မင်းကရဲမတ်တွေအားလုံးကိုစူးစီးခိုင်းလိုက်တယ်။နောက်6လကြာတဲ့အခါမှာပြုလို့ရိုးဖြစ်တဲ့သူရဲ့ရွေးချယ်ပွဲကျင်းပါမယ်။အောင်မြင်သူများကိုဘွယ်သူရာသူများချီးမြှင့်ပေးသနာတော်မူမယ်။စစ်သည်ရဲမှတ်များမှတက်ကြွသွားကြပြီးအားရဝမ်းသာအော်ဟစ်လိုက်ကြတယ်။စီသူကတော့ပြုံးလျက်ဆိုင်းကွန်ခန်းကိုကြည့်လိုက်တယ်။ငါခန်းအဲ့ဒါမင်းတို့အခွင့်ရေးပဲကွာ။အဲ့ဒီပြိုင်ပွဲမှာမင်းအနိုင်ရအောင်လုပ်ကွာ။ဆိုင်းကွန်ကလည်းခေါင်းငိတ်လိုက်မိတယ်။ခန္ဓာအုပ်ရိုးပေါ်တို့မြစ်ပြင်မှတိုက်ခတ်လာတဲ့လေများဟာအေးမြနေလိမ့်တယ်။ဆိုင်ကွန်ခန်းလဲမြေပြင်ကြီးနဲ့ရေလဲအင်းကြီးကိုငေးကြည့်လျက်ရင်ထဲလွမ်းဆွတ်တန်းတနေပြီးတော့လေရှမ်းဆိုင်မင်းဘာတွေများဖြစ်နေပြီလဲဟုတ်ကဲ့ပါဒီနေ့ကျွန်တော်ရဲ့တင်ဆက်မှုကတော့ဒီလောက်ပါပဲဆိုတော့ဒီနေ့မြန်မာ Ghost Story Channel တင်ဆက်မှုကိုအားလုံးကြည့်နိုင်မယ်ထင်ပါတယ်ခင်ဗျနောက်နေ့မှလည်းလာပြီးတော့အားပေးကြပါဦးဒီနေ့မှအစားကနေအဆုံးထိနားဆင်အားပေးကြတဲ့ပရိသတ်များတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျကျွန်တော်အန်ခင်မူပါ